အားလုံးပဲမင်္ဂလာပါရှင်။တိုင်းဆောင်လေးများဖတ်ကြမယ့် channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာပရိသတ်ကြီးနားဆင်ရမယ့်ဇာတ်လမ်းကတော့စာရေးဆရာဝဏ္ဏအောင်ရေးသားထားတဲ့ဗရာဏဘလူတန်ရှင်ဆိုတဲ့ဇာတ်လမ်းလေးကိုနားဆင်ရမှာဖြစ်ပါတယ်။ဒီတော့ပရိသတ်ကြီးထုံးစံတိုင်းမှာပဲကျွန်တော်ရဲ့ channel လေးကို subscribe လေးမလုပ်ရသေးဘူးဆိုရင်တော့လုပ်ပေးထားအောင်လေ။နောက်ထပ်လည်းဇလန်းအစ်စ်တွေတင်တိုင်းသိရှိစေဖို့အတွက်ဘေးနားအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုအပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နေကြစ်ကြစ်တောက်ပူလောင်နေတယ်။တောင်ချာလမ်းမကြီးဟာဆိုရင်နေရောင်ကြီးအောက်မှာမွေးတကောင်အလားကွက်ကွက်ကောက်ကောက်တည်ရှိနေတယ်။ပူပြင်းလို့နဲ့နေရောင်ကြောင်လမ်းမကြီးပေါ်မှာခရီးသွားများမရှိသလောက်ပင်ဖြစ်နေတယ်။လမ်းမကြီးဟာဆိုရင်အရေးအဝါသားမရှိတဲ့အတွက်တန်လျက်လိုင်းတွေတရရိပ်ထားလျက်ရှိနေတယ်။အစိမ်းရဝတ်ဆောင်တဲ့လူရဲ့တူအားဆိုရင်အစူပါလမ်းမကြီးပေါ်မှာတပြည့်ရွေရှောက်လျက်ရှိနေတယ်။သူနဲ့မလန်းမကန့်မှာတော့ရတေကြီးတပါလေတပြည့်ရွေရှောက်လန်းလာတယ်။လမ်းမကြီးတခြားသူတို့နှစ်ဦးသာရှေ့စင်နောက်စင်သွားလာနေကြခြင်းပင်မကြမီအကိုင်းအခက်ဝေဝေဆာဆာနဲ့ကြီးမားလာတဲ့ညောင်ပင်ကြီးတပင်အနီးသို့ရောက်ရှိလာတယ်။အဲဒီခါအစိမ်းရဝတ်ဆောင်တဲ့လူရဲ့ကညောင်ပင်အောက်သို့ဝင်ရောက်အနားယူလိုက်တယ်။တို့လူရဲ့ကတိုင်းလောကမှာရှန်ရှန်တောက်ကြွားကြခဲ့တဲ့ရွှေသားရဲတရဲ့သခင်လေးထုံမင်းပင်ဖြစ်ပေတော့တယ်။ရွှေသားရဲတရာဆိုရင်တစ်ချိန်ကရှန်ရှန်တောက်ကြွားကြခဲ့ဒီမှာမှန်တော့လေယခုအခါမှာတော့အုပ်ပုံအပြုအပြန့်နဲ့မီးလောင်ငုတ်တူအဖြစ်သာရှိနေတော့တယ်။သူဤချစ်လာစွာသောဇနီးတဲ့ကိုလည်းဆုံးရှုံးခဲ့ရပြီးဖြစ်လေတယ်။ထိုအချိန်လေးကိုရအောင်ပို့ဆောင်ခဲ့သူမှာကျုံးဟုဆိုသူဖြစ်တယ်။ဒါကြောင့်သူဟာဆိုရင်ကျောင်းဟုတ်ကိုမေလန်ရှာဖွေနေခြင်းဖြစ်တယ်။တမီးဖြစ်သူပင်ရှစ်နှစ်အရွယ်ရောက်နေခဲ့ပြီ။ကျောင်းဟုတ်ကိုရှာမတွေ့သေးပြီ။ထို့စဉ်ညောင်ပင်အောက်သို့ရသေးကြီးဝင်ရောက်လာတဲ့အတွက်ရသေးကြီးဘာသဘောနဲ့ကျောင်းနောက်ကိုတကောက်ကောက်လိုက်နေရတာလဲဗျ။ရသေးကြီးကလည်းသူ့ရဲ့စကားကိုမကြောက်ဟန်ဖြစ်မျက်နှာကိုချေတုပ်လိုက်ရင်း"လောကကြီးမှာဗျ။ရေဆက်ဆုံတင်တော့လေဘလို့မှရှောင်လွှဲလို့မရပါလား။ရသေးကြီးခမရနည်းနည်းလုံလာပြီထင်တယ်။ဟေးမင်းဘသူ့ကိုပြောနေရလဲ"အဲ့ဒီချိန်ထုံမင်းကခင်ဗျဘာသဘောနဲ့ကျောင်းတော်ကိုလိုက်နေရလဲအလိုဖရားကြီးဒီလဲကမင်းပိုင်တာမှမဟုတ်ပဲကျုပ်သွားနိုင်တယ်လို့ကျုပ်လဲသွားပိုင်ခွင့်ရှိတာပဲဒါကြောင့်မင်းတော်ကိုလိုက်တယ်လို့ပြောတာတရားမျှတမှုမရှိဘူးဟဲ့ဟဲ့ကျုပ်မမားဘူးဆိုရင်မင်းဟာရွှေသားရဲတိုက်ကဖြစ်ရမယ်ထုံမင်းကဘာမျှပြန်မပြောပဲထိုင်ရမထားကထိုနေရာမှာထွက်ခွာသွားလိုက်တော့တယ်ရသေးကြီးကလည်းသူ့ရဲ့နောက်ကျောပြင်ကိုကြည်ကတပြင်းတစ်ချက်ချလိုက်တယ်အဲ့ဒီနောက်သူလည်းခြေလန်းကြကြဖြင့်လှန့်ထွက်သွားလေတယ်။ထုံမင်းကဆိုရင်ခြေလန်းတတ်တော့ဖြင့်ရှောင်နေတယ်။သို့တော်လည်းသူ့ရဲ့ခြေလန်းတွေမှာဥတီယာကင်းမဲ့လို့နေတယ်။သူ့ရဲ့တခုတည်းသောဆန္ဒမှာကျန်းဟုတ်ကိုတွေးအောင်ရှာဖွေရန်ဖြစ်တယ်။သို့တော်လည်းခုနှစ်နှစ်ဟူသောအချိန်ကာလသာကြာရှည်ခဲ့တယ်။ကျန်းဟုတ်ကိုအရေးရောမြပြီးမတွေ့ခဲ့ရပါချေ။သို့တော်လေသူလက်မလျှော့ပါသူ့ရဲ့ဇနီးဖြစ်သူအပေါ်လူမှုကျင့်ဝတ်ပြပြခဲ့သည့်ကျန်းဟုတ်ကိုရေမြေဆုံးမတွေ့တွေ့အောင်မေးလံရှာရမည်ဟုတန်ဋိဌံချထားခဲ့သည်မဟုတ်ပါလားမေးလံရဲ့ဝဲဘက်ဝါတရိုက်ခန့်ခွာမှာခီးတဲ့တွေနားခုဖို့အောက်ချုံမှုကာယံထားသည့်အဆောင်တစ်ခုကိုမြင်တွေ့လိုက်ရတယ်သူရေငက်လာတဲ့အတွက်ကြောင့်ထိုခီးတဲ့တွေနားခုဖို့အဆောင်စီသို့လမ်းဝင်လိုက်တယ်အဆောင်ဤသို့ရောက်ရှိတဲ့အခါသူ့ရဲ့ခြေလံတွေရုတ်တရက်ရပ်တန့်သွားတယ်မျက်လုံးစုံမှလည်းပြူးကျဲသွားရတယ်။အကြောင်းကတော့လူလေးယောက်သည်အဆောင်ထဲမှသွေးတန်ရရဲ့ဖြင့်လဲကျသေးဆုံးသည်ကိုတွေ့မြင်လိုက်ရတဲ့အတွက်ကြောင့်ပင်ထို့ချိန်မှပင်ရသေးကြီးကိုတွေ့မြင်လိုက်ရ။ဟင်ရသေးကြီးပါလားဒီလူတွေကိုခမရတက်ဟာကြံကြံဖန်ဖန်ကွာကျုပ်ကဖျားတရားနဲ့နေတဲ့လူပါဒါဖြစ်ကျုပ်ရောက်တော့လူသက်သမားကထွက်ပြေးသွားပြီလေလူသက်သမားရဲ့မျက်နှာကိုမြင်လိုက်ရသည်လားမမြင်မိလိုက်ဘူးသူတို့ကဘယ်သူတွေလဲဗျသူတို့ရဲ့အင်ဂျီမှာအမတ်သားတွေရှိနေတာပဲမင်းသူတို့ကိုမသိဘူးလားယခုမှထုံမင်းကတေဆုံးနေသူတွေရဲ့အင်ဂျီရင်ဘတ်ပေါ်မှာချင်းသေးရုပ်တရုပ်စီထိုးထားသည်ကိုတွေ့မြင်လာရတယ်သူတို့ရဲ့အင်ဂျီရင်ဘတ်ပေါ်မှာချင်းသေးရုပ်ကိုတွေ့မြင်လာရသည်နဲ့ထုံမင်းရဲ့မျက်နှာပေါ်မှာနာကြည်ခြင်းခံမြင်ခြင်းစသည့်အရေးအောင်တွေပေါ်လွင်လာနေတယ်သူတို့ကချင်းသေးရဲတိုက်ကလူတွေပဲဟုတ်တယ်သူတို့ကချင်းသေးရဲတိုက်ကလူတွေပဲချင်းသေးရဲတိုက်ကမူလာရဲတိုက်ပိုင်ရှင်ကွယ်လွန်ပြီးတဲ့နောက်ပိုင်းမှာမိုက်ကြီးခွေလူသက်ပြန်ပြီးဆွဲဒူးစိုက်မှန်တယ်များအကောင်လောက်တော့လာပဲဟုတ်တယ်ကွာချင်းသေးရဲတိုက်ရဲ့ရက်ဆက်ရုပ်မာမှုတွေကိုလူအများလဲစိမ့်ခံနေရတော့တာပဲဒီလိုအခြေအနေဇိုးရီနဲ့ကြုံရတော့ရွှေသားရဲတိုက်ရဲ့တခင်ကြီးထုံကျူးကိုတတိယလိုက်တာကွာ
သူသာရှိခဲ့ရင်ချင်းတေရဲတိုက်ရဲ့ရန်ကားမှုတွေကိုလက်ပိုက်ကြည့်နေမှာမဟုတ်ဘူးထောင်မင်းရှင်ထဲမှာနှိမ့်ကနေဖြစ်သွားတယ်သူ့ရဲ့ဖခင်ကြီးထုံကျူးမှာလူတိုင်းရဲ့ကြည်ညိုလေးစားမှုကိုခံခဲ့ရတော့လေသူ့လက်ထဲမှာဖခင်ကြီးတူထောင်ခဲ့သောရွှေကြားရဲတိုက်မှာအစိတ်စိတ်အမော်မွားပြုတ်ကွေးပျက်စီးခဲ့ရပြီမဟုတ်ပါလားသူရတေကြီးကိုမကြည့်ကုန်တော့ပါကျွန်တော်သွားကင်းပြုပါအောင်ဒီလောင်းတွေကိုတော့ရတေကြီးပဲတာဝန်ယူပေးပါဗျာအဲ့လိုပြောကထုံမင်းသည်ခြေလန်းကျကျဖြင့်ထိုနေရာမှထွက်ခွာသွားလျော်တယ်။ထုံမင်းအားဆိုရင်ခြေလန်းကျကျဖြင့်ရှောက်လာခဲ့ရာရုတ်တရက်လူလေး၅ယောက်ကမောကြီးပန်းကြီးဖြင့်ပြေးလွှားနေကြသည်ကိုမြင်တွေ့ရတယ်။သူတို့ရဲ့မျက်နှာပေါ်မှာလည်းကြောက်ရွံ့တောင့်လုံးနေတဲ့အရေးကြောင်တွေလွှမ်းမိုနေတဲ့အတွက်ဟဲ့လူတွေဘာတွေဖြစ်ကြတာလဲဗျ။ထုံမင်းစိတ်ဝင်စားစွာလမ်းမိလိုက်တယ်။ပြေးလာသောလူတွေကအရေးထောင်ထောင်မောင်မောင်ရှိတဲ့လူကမိတ်ဆွေအလက်ကားတသက်မသိချင်းရှေ့ဆက်ပြီးမတော်ပါနဲ့တော့သူဟာဆိုရင်ပို့ပြီးတော့စိတ်ဝင်စားလာတဲ့အတွက်ခက်သွက်သွက်ဆက်ရှောင်မိတယ်အတန်ကြာရှောင်မိတဲ့အခါကြီးမားသောသိပ်ပင်ကြီးတစ်ပင်ရှိသူရောက်လာတယ်ရောက်တရအဝေးစီမှာပလွေတန်တန်လွင့်ပြန်လာတယ်ပလွေတန်စင်မှာအလွန်ခက်ထန်ကြမ်းတမ်းပြီးနီးလာလိုက်ဝေးသွားလိုက်နေဖြစ်နေတယ်ဟင်မရဏပလွေတန်မလားလှုပ်ခနဲ့ရေရွတ်လိုက်တယ်ပလွေတန်ထွက်ပေါ်လာရစီကိုလမ်းကြည့်လိုက်တဲ့အခါမှာတဲ့ပင်တပင်ပေါ်မှာဇာပဝါနဲ့တကုလေတဲကိုတလူလူလွင်ဝဲနေတဲ့ကိုတွေ့မြင်လိုက်ရတယ်။ဤဇာပဝါနဲ့ဟာဆိုရင်လှုပ်ဝဲ၍ကြောက်မက်ဖွယ်ရာကောင်းသည့်မရဏတမန်ဟုရှန်ရှန်တောက်ကြော်ကြနေသည့်တိုင်းတိုင်းသမားတယောက်ရဲ့အမတ်သားပင်ဖြစ်တယ်။ထိုလူများအဘဲကြောင့်ထိတ်လန့်တုန်လှုပ်စွာထွက်ပြေးနေကြရသည့်ကိုယခုမှပင်သူကောင်းစွာနားလေသဘောပေါက်သွားလျော်တယ်။လွန်ခဲ့သောသုံးနှစ်ခန့်မှစ၍တိုင်းလောကမှာမရဏပလီတန်ရှင်အမည်ရှိတိုင်းသမားတဦးရှန့်ရှန့်တောက်ပေါ်ထွန်းလာခဲ့တယ်။သူဟာဆိုရင်တိုင်းလောကတစ်ခုလုံးကိုတုံလုံးခြောက်ခြားသွားအောင်လှုပ်ရှားခဲ့တဲ့တိုင်းသူအားယောက်ျားလောမိန်းမလောဟူ၍မိသူတဦးတယောက်ကမျှတိရှိခြင်းမရှိချင်။သူဟာဆိုရင်ပလီတလက်နဲ့တိုင်းလောကကိုမှုန်နှောက်ခဲ့သူဖြစ်တယ်။အကယ်၍သူ့ရဲ့ပလီတန်စင်ကိုကြားလိုက်ရမည်ဆိုရင်ထိုသူသည်နာမျက်စိနှာခေါင်းများမှာသွေးတွေရှန်ကတိတ်ဆုံသွားရမိတာဖြစ်တယ်။ဒါကြောင့်မရဏခေါ်တန်၏အမတ်သင်္ကေတာဖြစ်တဲ့ဇာပဝါနှက်ကိုတွေ့မြင်ရသူဟာဆိုရင်ထိုနေရာမှာအမြန်ဆုံးလှည့်ပြန်သွားမှသာအသက်ချမ်းသာရရနိုင်မည်လည်းဖြစ်တယ်။ယခုဆိုထောင်မင်းဇာပဝါနှက်ကိုမြင်တွေ့လိုက်ရပြီလည်းဖြစ်တယ်။သူ့အနေနဲ့ရှေ့ဆက်သွားရမည်လော။သို့မဟုတ်နောက်ပြန်လှည့်ရမည်လော။ငါတစ်ချိန်ကတိုင်းလောကမှာရှန်ရှန်တောက်ကြော်ကြခဲ့တဲ့ဓာမင်းသားလေးတယောက်ပဲမရဏခေါ်တန်းဆိုတဲ့တိုင်းသမားကိုငါရှောင်ဖယ်ထွက်ပြေးနေရမှာလား။အိုးဘာပဲဖြစ်ဖြစ်ငါကျန်းဟိုကိုရှာဖို့ထွက်လာခဲ့တာပဲ။ရန်ရှောင်တာအကောင်းဆုံးပါပဲလေ။တယောက်တည်းကြိတ်၍စဉ်းစားရင်နောက်သို့ပြန်လဲဖို့ခြေလမ်းပြန်လိုက်စင်။သို့တော်လေခြေလမ်းသုံးလမ်းခန့်ရှောက်မိတဲ့အခါရုတ်တရက်တစုံတစ်ခုကိုစဉ်းစားမိကခြေလမ်းရက်တလိုက်ပြန်နေ။ထောင်မင်းရဲ့ဘဝဆိုရင်ဂုံတိတ်ကမရှိခဲ့ဒီမှာအလွန်ကြာမြင့်ခဲ့ပြီလေဖြစ်တယ်။တချိန်ကတိုင်းလောကမှာရှန်ရှန်တောက်ကြောကြခဲ့သည့်ရွှေကြားရဲတိုင်မှလည်းယခုကပြာပုံဘဝသို့ရောက်ရှိခဲ့ရလိမ့်ပြီ။ဒါကြောင့်သူ့အနေဖြင့်အသက်ရှင်နေသည့်တိုင်တည်ဆုံးနေသည်နှင့်မချပါချေ။ဂုံဆိုသောကြောကြားမှုကိုမမတ်မောသည့်တိုင်ရွှေကြားရဲတိုင်သခင်လေးတယောက်ကတည်ဆုံးရမည်ကိုကြောက်၍ထွက်ပြေးသွားသည်ဟုသောအဖြစ်မျိုးကိုတော့သူအယောင်မခံနိုင်ပါ။အဲလိုတွေ့တော်စဉ်းစားနေစဉ်မိခိုးရံတစ်ခုရုတ်တရက်သူ့ရှေ့မှာဖြတ်ကျော်ကဇာပဝါချိတ်ဆွဲထားသည့်တစ်ပင်ကိုကြော့ဖြတ်ပြေးဝင်သွားသည်ကိုတွေ့မြင်လိုက်ရတယ်။အပါဒီလူရဲ့ကိုဖော့ပညာကောင်းလာချီလားငါတောင်ယောက်ျားလားမိန်းမလားဝေခွဲမရအောင်ဖြစ်သွားတယ်။တဆက်ထဲမှာပင်ထိုလူနဲ့မရဏခေါ်တန်တို့ထိတ်တိုက်တွေ့ဆုံပါကမိသူကအသာစီးရမည်ကိုစိတ်ဝင်စားလာမိတယ်။ဒါကြောင့်သူခြာခနဲ့လှည့်ဖို့ဟန်ပြင်လိုက်စဉ်အဝေးစီမှာမင်းနှကောင်အရှိန်ပြင်းစွာပြေးလွားပြီးသူ့အနီးကိုရောက်တဲ့အခါရုတ်တရက်ရက်တန်သွားသည်ကိုတွေ့မြင်လိုက်ရတယ်။မြေဝါမှောက်နေရဆိုရင်ထုံမင်းရဲ့ခန္ဓာကိုယ်တစ်ခုလုံးကိုလွှတ်ချောင်သွားတယ်။အကယ်၍လွန်ခဲ့သောရှစ်နှစ်ခန့်ကဆိုရင်သူဟာဓာတ်ကိုဆွဲထုတ်ရင်ဆိုင်မိသားဖြစ်တယ်။သို့တော်လည်းယခုအချိန်မှာစိတ်တက်ကြနေပြီဖြစ်တဲ့အတွက်ကြောင့်ကျန်းဟိုမှာလွယ်၍မိသူနှစ်မြရန်စားမပွားလိုပါချေ။ဒါကြောင့်ထိုနေရာမှာထွက်ခွာသွားဖို့ခြေလမ်းပြင်လိုက်စင်ပါပဲ။ဟေးရက်လိုက်စမ်းဒီမှာမိကိုရံဝတ်ဆောင်ထားတဲ့လူတယောက်ဒီလဲကနေဖြစ်လာတာမတွေ့မိဘူးလားမတွေ့မိပါဘူးဗျာသူဟာဆိုရင်မိကိုရံအင်ဂျင်နီယာလူကိုဖော့ပညာအသုံးပြုပြီးလွားသွားသည်ကိုမြင်တွေ့လိုက်ရတော့လေမြင်းပေါ်မှာလူတွေကိုမျက်နှာထားဟန်မှုရကလူကောင်းများမဖြစ်နိုင်ဘူးဟုခံမှန်းသိရှိကယခုကဲ့သို့ပြောလိုက်ခြင်းပဲ
ပိန်ပိန်ပါပါနဲ့လူကသူ့ရဲ့ဖြေကိုမကြည်မနှက်ဟန်ဖြစ်မင်းကဘာတူလဲခရီးတဲ့တယောက်ပါမင်းရဲ့နာမည်ကိုမင်းနေတာကွာခရီးတဲ့တယောက်ဆိုရင်ပြီးတာပါပဲဗျာနာမည်ပြောစရာလိုသေးလို့လားအောင်မင်းမင်းကခေါင်းမလာကြည့်လားကျုပ်တို့ဘာသူဆိုတာမင်းမသိဘူးလားသိစရာလည်းမလိုပါဘူးလူကိုလူတယ်ကွာလူတယ်ဆိုရင်လည်းပြောပေါ့ဝါဆန်းတန်ကတယင်းညီနောင်ဆိုတာကျုပ်တို့ပဲတယင်းညီနောင်လေလားကျုပ်တို့တခါမှမကြားဘူးပါဘူးပိန်ပိန်ပါပါနဲ့လူရဲ့မျက်နှာမှောင်မဲသွားပြီရုတ်တရက်ဓာတ်ကိုဆွဲထုတ်ကဖာလေမင်းကကျုပ်တို့ကိုအထင်သေးတဲ့သဘောလားခင်ဗျားတို့ကဘယ်လိုထင်နေလို့လဲပူပူဝဝရှိတော်သူစိတ်မရှိတော့ပါသူဟာဆိုရင်လက်ထဲမှာမင်းနဲ့နန်းဖြစ်ထောင်မင်းရဲ့ခန္ဓာကိုယ်ပေါ်သို့ရိုက်ချလိုက်တယ်ထောင်မင်းလည်းအသာရင်ရွေးရှောင်လိုက်ရလေထဲသူသာရိုက်မိတော့တယ်အော်မင်းကဘယ်ဆိုးလို့လဲဟေ့မင်းမတူလဲဆိုတာပြောစမ်းထောင်မင်းကခမကိုဖြင်းညင်းစွာဆွဲထုတ်လိုက်တယ်အဲ့ဒီနောက်ကြောပေါ်ချိန်ထားသည့်ဓာတ်ကိုဆွဲထုတ်လိုက်တယ်ဓာတ်ရုပ်ပေါ်မှာဆိုရင်ပလဲခုနှစ်လုံးစီချဲထားတယ်။ထော်မင်းကဓာတ်ကိုလက်နှစ်ဖက်ဖြင့်ကန်၍ဆွဲလှုပ်လိုက်တဲ့အခါမှာတော့ရုတ်တရက်ဓာတ်နှစ်လက်အသွင်ကူးပြောင်းသွားလျော်တယ်။ဝါဆန်းတောင်မှတရေညီနောင်တို့ရဲ့မျက်လုံးလေးပြူးကျဲသွားလျော်တယ်။ဟင်ခင်ဗျာရွှေကြားရတဲ့ကဓာတ်မင်းသားလေးထော်မင်းမေဟုတ်တယ်။အချင်းချင်းတွေမားတော့မလို့ဗျာစိတ်မရှိပါနဲ့။အဲ့လိုပြောပြီးပိန်ပိန်ပါပါရှိသောလူပိုက်ကိုလှည့်လိုက်ပြီးကဲညီလေးသွားကြစို့။သူတို့နှစ်ယောက်ဟာဆိုရင်မင်းကိုလက်ကမေဝါလန်းတဲ့သူချိုးကွေ့ဝင်၍မောင်းနေသွားကြလေရောတယ်။ထောင်မင်းကဓာတ်ကိုတအိမ်တဲ့သူပြန်လေထိုးသွင်းပြီးထိုးနေရာမှထွက်ခွာဖို့ခြေလမ်းပြင်လိုက်စင်ပါပြီ။စူးရှသည့်အော်တန်နှစ်တန်ထွက်ပေါ်လာပြီးမြေပြင်ပေါ်သို့အရာဝတ္ထုတစ်ခုပြောက်ကြတန်းကိုပါတဆက်ထဲကြားလိုက်ရတယ်။သူလမ်းကြည့်လိုက်တဲ့အခါမှာဝါဆန်းတောင်ပေါ်မှာတရေညီနောင်နှစ်ယောက်မှာမြေပြင်ပေါ်သို့ပြုတ်ချသွားပြီးမြင်းများမှာအထင်အကွမဲ့စွာပြေးလွှားသွားသည်ကိုတွေ့မြင်ရလေတယ်။သူပဝင်းချင်းကိုအကဲခတ်ကြည့်ရှုလိုက်တော့လေလူရိပ်လူရံဟု၍လုံးဝမတွေ့ရပါချေ။မြေပြင်ပေါ်လဲကျသွားတဲ့တရေညီနောင်တို့ရဲ့အဖြစ်ကိုသိလို့တဲ့အတွက်ရှောက်သွားကငုံကြည့်လိုက်တယ်။သူ့ရဲ့မျက်လုံးတွေပြူးကျဲသွားတယ်။တရေညီနောင်တို့မှာတည်ဆုံသွားပြီမဟုတ်ပါတော့။ယခုမှတရေညီနောင်တို့ရဲ့အင်ကြီးပေါ်မှာရွှေချင်းသေးရုပ်ပုံတစ်ခုရေးဆွဲထားသည်ကိုတွေ့မြင်လာရတယ်။ဤသို့ဆိုရင်တရေညီနောင်မှာချင်းသေးရဲတိုင်မှာသစ္စာခင်များဖြစ်ရမည်ဟုနားလည်မိတယ်။သူမျက်မှောင်ကောက်လိုက်ပြီးလမ်းမှာတွေ့ခဲ့ရတဲ့ပြေးလွားသွားတဲ့လူတွေကိုပြန်လည်မြင်အောင်လာမိတယ်။ထိုလူတွေဟာဆိုရင်ချင်းသေးရဲတိုင်မှာလူများဖြစ်ကြောင်းယခုမှသတိပြုမိတယ်။ဤသို့ဆိုရင်မရဏပရိသတ်ဟုရှန်ရှန်တောက်ကြော်ကြားနေသည့်တိုင်းသမားဟာဆိုရင်အဖဲ့ကြောင့်ချင်းသေးရဲတိုင်မှလူတွေကိုလိုက်၍တိုက်ခိုက်နေရပါသည်။သူစဉ်းစားတွေ့ဝင်နေစဉ်ရုတ်တရက်ဒေါအောင်ကြမှာရှီမောတန်တန်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။အလွန်ချိုတာသောရှီမောတန်ကဒေါအောင်တွင်မှထွက်ပေါ်လာတယ်။ထောင်မင်းအတန်ထွက်ပေါ်လာရာကိုလမ်းကြည့်လိုက်တယ်။ရွှေကြားရဲတိုက်ကဓာမင်းသားလေးထောင်မင်းကအတော့ကိုတက်တည်နေတာပဲကိုအတန်မှာမင်းကလေးတယောက်ရဲ့အတန်ဖြစ်ပြီးဆွဲဆောင်မှုရှိပေတယ်။ဟေးမင်းကဘာတူလဲကွာ။ကျမဘာတူလဲဆိုတာအမတ်သားကိုမတွေ့လို့မင်းနေရလား။ထုံမင်းအလုံအမင်းအံ့အားတင်သွားရတယ်။ဟင်ဒါဆိုရင်မင်းကမရဏခေါ်တန်းလို့တိုင်းလောကမှာနာမည်ကြီး။သူ့ရဲ့စကားမဆုံးမီမင်းကလေးရဲ့အတန်ထွက်ပေါ်လာတယ်။ဟုတ်ပါတယ်။ဘာလဲခင်ဗျားကြောက်ကိုတတ်မလို့လား။ကျမရှစ်ကိုမတတ်ပါဘူးရှင့်။ဘလို့ခင်ဗျားနဲ့တွေ့ရလူမှန်တဲ့မြတ်ဒိတ်ဆုံးရတယ်လို့တိုင်းလောကမှာကြားနေရတာပဲအခုကြောက်ကိုတွေ့ပါလေခင်ဗျားဘာဖြစ်လို့မတက်တာလဲ။အိုးဒါကတော့ရှင်ကသူများနဲ့မှမတူတာပဲရှင်။ဗာလေရှင်ကအသက်ရှင်မနေချင်တော့ဘူးလား။ကြောက်ကတော့တေးရမှာကိုကြောက်တဲ့လူစားမဟုတ်ပါဘူး။ကြောက်ကိုခင်ဗျားတက်တာနဲ့ကြောက်ကလည်းတေးရမှာလေလား။ရှင်ကိုကျမမတက်ချင်လို့ပါရှင်။တကယ်လို့ရှင်ကသာကျမတက်ချင်နေဆိုရင်ရှင်တေးတာကြာလာပါပြီ။ကြောက်ကိုမတက်ချင်ဘူးဟုတ်လား။ဟုတ်တယ်။ဘာဖြစ်လို့လဲ။ရှင်သိချင်လို့လား။သိကျင်နေရှင်တလောက်သိကျင်တော့လေကျမပြောပြရမှာပေါ့ရှင်ရှင့်ကိုလူလောကမှာအသက်ရှင်နေတာကိုတွေးကျင်လို့ပါပဲကျုံနားမလဲဘူးခင်ဗျားကဘာဖြစ်လို့ကျုပ်ကိုအသက်ရှင်စေချင်ရတာလဲဒါကတော့ရှင်းပါတယ်အသက်ရှင်စေချင်နေဆိုတာအသက်မသေးစေချင်လို့ပဲပေါ့ဒီမှာခင်ဗျားစကားကိုဝေးလက်ချောင်းပဲလုံးမနေပါနဲ့ခင်ဗျားကကျုပ်ပြောပြပြီပဲကျုပ်ဟာတရားမှာကိုမကြောက်ဘူးတရားမှာမကြောက်ဘူးဆိုတာအသက်ရှင်နေရတာကိုကြောက်တယ်ဆိုတဲ့သဘောလားအသက်တရားမှာကိုကြောက်တဲ့လူဆိုတာအသက်ရှင်တန်ခြင်းရဲ့စီးစိမ်ကိုခံစားနေရဖို့မဟုတ်လားအခုရှင်ကတေးရမှာကိုမကြောက်ဘူးဆိုတော့အသက်ရှင်နေပြီမဲ့စိတ်ထဲမှာပျော်ရွှင်မှုမရှိဘူးဆိုတာထင်ရှားနေတယ်လို့ပဲကျွန်မပြောတာမှန်ရဲ့လားထုံမင်းမှာသူမရဲ့စကားကြောင့်
ရှင်းထိတ်မိသွားတယ်။အကြောင်းမှာထိုစကားတွေအရဆိုရင်အခုသူခံစားနေရသည့်ခံစားချက်တွေနဲ့တထက်ထဲထပ်တူနေခြင်းကြောင့်မဟုတ်ပါလား။ကျွန်မပြောတဲ့စကားနဲ့ရှင်းရဲ့ခံစားချက်တွေဟာတထက်ထဲတူညီနေတာကြောင့်ရှင်းအတော်အံ့ဩနေမှာပဲနော်။ထောင်မင်းဘာမှပြန်မပြောနိုင်ပါ။မအံ့ဩပါနဲ့ရှင်။ကျွန်မလည်းဒီလိုပွားမျိုးကြုံတွေ့ခဲ့ရပူပါလေ။ကျမလည်းတစ်ချိန်တော့ကရှင့်လူခံစားချက်မျိုးခံစားခဲ့ပူပါတယ်။ဒါပေမဲ့အမှန်တရားကိုဖြေရှင်းခြင်းနဲ့မျှော်လင့်ချက်တစ်ခုနဲ့အသက်ရှင်တန်နေခဲ့ရတာပါ။ဒါကြောင့်ကျမဘောဟာအင်မတန်စိတ်ထိခိုက်ကြေကွဲနေရပါတယ်။ဘာလဲ။ကျောက်ကစိတ်ထိခိုက်ကြေကွဲနေတယ်လို့ဆိုလိုတာလား။ဟုတ်တယ်လေ။ရှန်ရှန်တောက်ကြော်ကြခဲ့တဲ့ရွှေကြားရဲတိုင်းရဲ့အရှင်သခင်တယောက်ကိုဒီလိုအခြေအနေမျိုးနဲ့မြင်တွေ့နေရတာစိတ်ထိခိုက်ကြေကွဲစရာလိုအပ်ချက်တစ်ခုချာမဟုတ်ဘူးလို့ရှင်ငင်းဆုံးဝန်လို့လား။ကြည့်ခွေးစရာလိုအပ်ချက်တခုဆိုပါလား။ကဲရှင်ဒီကနေအမြန်ဆုံးပြန်ထွက်သွားပါ။နှုတ်မဟုတ်ရင်တော့ရှင်ဟာကျမရဲ့ဝင်ပလွေတန်ကြောင့်ဒုက္ခရောက်သွားနိုင်တယ်။အဲလိုပြောပေးတင်တဲ့ပလွေတန်ဆိုင်ကစတင်ပေါ်ထွက်လာတယ်။ပလွေမှုတ်တန်ဟာဆိုရင်တာယာငိန်ညောင်း၍ချစ်သူနှစ်ဦးပျော်မြူးနေသည့်အတန်မျိုးသူ့ရဲ့ပလွေမှုတ်တန်ကိုကြားရတဲ့အခါမှာထုံမင်းရဲ့ရှင်နဲ့ထိတ်ခနဲ့ဖြစ်သွားတယ်။အကြောင်းမှာအဲ့ဒီပလွေမှုတ်တန်ရဲ့အတန်စင်မှာသူနဲ့ဟူလီယန်တို့ချစ်ကျင်နုခဲ့စဉ်ကမိမိကိုယ်တိုင်ဇနီးတဲ့ဟူလီယန်ကိုမှုတ်ပြခဲ့ဖို့ဒီမဟုတ်ပါလား။သူတွေ့ဝေငင်းငိုင်၍နားထောင်နေစမှာပင်ပလွေတန်စင်မှာကြည်ကွေးလွမ်းဆုပ်ဖွေရသူကူပြောင်းသွားခဲ့လေတယ်။ထောင်မင်းရဲ့မြုံအိမ်ထဲမှာမျက်ရည်ကြီးတွေရှည်ဝဲလာတယ်။သူဟာဆိုရင်ပလွေတန်ထွက်ပေါ်လာရသူရှောက်သွားဖို့ခြေလမ်းပြင်လိုက်မိတယ်။ထို့စင်မှာပင်ရှင့်မပြန်နိုင်သေးဘူးလား။ကျုပ်မပြန်နိုင်သေးဘူး။ဘာဖြစ်လို့လဲ။ကျုပ်ရဲ့လှုပ်ဝက်ချက်ကိုသိနေတဲ့ခမရကိုမြင်ချင်တယ်။ရှင့်ရဲ့လှုပ်ဝက်ချက်ဟုတ်လား။ဘာလှုပ်ဝက်ချက်များလဲရှင်။ကျုပ်ကကျုပ်စနီးဟူလီယန်ကိုတစ်ချိန်တုန်းကပလီမှုတ်ပြခဲ့ဘူးတယ်။အဲ့ဒီတန်စင်ကိုဆက်စောကခမရကျုပ်ကိုမှုတ်ပြခဲ့တယ်မဟုတ်လား။ရှင်ဟာအတော့ကိုယူသေးတာပဲကို။ကျမလူတက်တော့မယ်ဆိုရင်ဒီလိုပျော်မြူးစရာတန်စင်ကိုအရင်တီးမှုတ်ပြီးမှလွမ်းဆေးစရာတန်စင်ကိုမှုတ်တယ်ရှင်။အဲနောက်ဆုံးတော့ကျမရဲ့ပလီတန်စင်ဟာရက်ဆက်ကြမ်းကြုတ်လာပြီးလူတွေရဲ့ဝိညာဉ်ကိုနှုတ်ယူလိုက်တော့တာပဲအခုလေရှင်ဒီနီယာနဲ့အမြန်ဆုံးထွက်သွားထွက်မသွားရင်တော့တည်ရလိမ့်မယ်ကောင်းပါပြီကျောက်ကလေကျောက်တို့အကြောင်းကိုသိနေတဲ့ခမရကိုသိမြင်မှုကျင်နေရကြောင်းအသေးခံပြီးတော့ကိုကြည့်ရပါလိမ့်မယ်သူဟာဆိုရင်စကားဆောင်တင်နဲ့မရဏပရိတန်ရှင်ရဲ့စကားတန်ထွက်ပေါ်လာရာတောင်းအုပ်စီတို့မှန်းစာကပြည်ဝင်သွားတယ်သူရဲ့ခန္ဓာကိုတောင်းအုပ်ထဲသို့ရောက်ရှိလာတဲ့အခါအဖြူရောင်လူရိပ်တစ်ခုအဝေးသို့ဝေးလွင့်ကွဲပြောက်သွားသည်ကိုမြင်တွေ့လိုက်ရလေတယ်ထုံမင်းရဆိုရင်အဖြူရောင်လူရိတ်နောက်ပြေးလိုက်ဖို့ဟန်ပြင်လိုက်စင်ပါပြီအဖြူရောင်လူရိတ်ကတစထက်တစလွင်ပါပျောက်ကွယ်သွားလိမ့်ပြီတိုင်းလောကမှာရှမ်းရှမ်းတောက်ကြော်ကြားနေတဲ့မရဏခေါ်တံမှာအဘဲကြောင့်လူမြင်မခံရသောမိန်းကလေးတစ်ယောက်ဖြစ်နေရပါသည်သူတက်ပြင်းတစ်ချက်ကိုခြားကတောင်းအုပ်စီမှာလန့်ထွက်လာခဲ့တယ်တောင်းအုပ်ကိုကြော်ဖြတ်ပြီးတဲ့အခါမှာမြင်ကွင်းကကျေပြန့်လာလိမ့်တယ်ရှေ့တက်တဲ့သုံးပိုင်ခံအကွာမှာမျိုးလေးတစ်မျိုးရှိနေသည်ကိုဟိုတဝါမြင်နေရတယ်။ဒါကြောင့်ခိတဝင်ရောက်နားခုရင်ထမင်းစားလိုက်မျိုးကိုစဉ်းစားမိပြီးခြေလန်းတွတ်တွတ်နဲ့ဆက်လျှောက်လာခဲ့တယ်။အဲ့ဒီချိန်မှာပင်အမလီကဲကြပါအောင်အတန်ကြားလိုက်ရတယ်။ထုံမင်းမှာအဲ့ဒီအော်တန်ကြောင့်ခြေလန်းတုတ်နဲ့ရက်တန်သွားတယ်။ဝါးသုံးရိုက်ခံအကွာမှာလူတစုရုပ်ရုပ်တဲတဲဖြစ်နေကြတာကိုတွေ့မြင်လိုက်ရတယ်။သူထိုလူစုထံသို့ခြေလန်းလှမ်းသွားစဉ်ရုတ်တရက်သူ့ရဲ့အုံနောက်ထက်ကအတွေ့တစ်ခုဝင်ရောက်လာတယ်။အိုးငါကိစ္စမှမဟုတ်ဘဲသူများတကကိစ္စကိုဝင်မလျှောက်တာကောင်းပါလေလေ။ကဲချပါအောင်ဗျာကဲတော်မူပါအောင်။အတန်ကစူးရှစွာထက်မှန်ထွက်ပေါ်လာပြန်တယ်။လူသားဆိုဒီမှာလူလူချင်းစာနာထောက်ထားစိတ်ရှိရမည်မဟုတ်ပါလား။သူမနေနိုင်တော့ပါ။ထိုလူစုထံသို့ပြေးလွားသွားလေတယ်။အနက်ရဝစ်ဆင်ထားသောလူသုံးယောက်ကမိခိုးရောင်အင်ကြီးဝစ်ဆင်ထားသည့်လူရွယ်တယောက်ကိုဝိုင်းရံထားသည်ကိုတွေ့မြင်လိုက်ရတယ်။လူသုံးယောက်ရဲ့အင်ကြီးရှင်ဘတ်ပေါ်မှာချွေချီဖြင့်ချင်းသေးပုံတစ်ခုရေးဆွဲထားသည်ကိုတွေ့မြင်ရတဲ့အတွက်ချင်းသေးရဲတိုက်မှလူများဖြစ်ကြောင်းသိရှိလိုက်ရတယ်။မိခိုးရောင်ဝစ်ဆင်ထားသူလူရွယ်မှာအသက်20ကျော်ခန့်မြသာရှိအောင်မည်ဖြစ်တယ်။သူ့ရဲ့မျက်နှာမှာအလွန်ချောမောနှုတ်ဖန်နေတယ်။ထိုလူကိုမြင်လိုက်တဲ့နဲ့ဝါဆန်းတောင်မှတရေညီနောင်တို့လိုက်လံရှာဖွေနေတော်သူဟုသိရှိလိုက်တယ်။ထိုချိန်မှာပင်မိခိုးရောင်အင်ကြီးဝစ်ဆင်ထားသောလူရဲကလက်နှစ်ဖက်ဆုပ်ကာရဝါပြုပြီးကျုပ်ကိုဘာဖြစ်လို့လိုက်ပြီးရံမူနေရတာလဲဗျာ။ဟေးစကားမရှင်နဲ့အသာတကြီးလိုက်ခက်စမ်းတေသွားစင်တာလား။ကျုပ်သက်ကိုချမ်းသာပြီးပါဗျာ။ခေါင်းဆောင်ဖြစ်ရန်တူတော်လူကစကားမပြောတော့ပါတိုက်ခိုက်ဖို့ဟန်ပြင်လိုက်စင်ထုံမင်းမနေနိုင်တော့ချေရှေ့ကိုပြေးလွှားသွားပြီးရက်လိုက်ချင်းသေးရဲတိုက်မှလို့ဒီ
အတန်လာရကိုခြာကနဲ့လှည့်ကြည့်လိုက်တယ်။ခေါင်းဆောင်ဖျက်ရန်တူတူကထော်မင်းကိုတစ်ချက်ကြည့်လိုက်ပြီ။ခမရမတူလဲ။မိခိုးရောင်ဝတ်ဆင်ထားသူကထော်မင်းကိုတွေ့တဲ့နဲ့မျက်နှာတစ်ခုလုံးဝန်းလံတောက်ပါသွားတယ်။ထော်မင်းကလည်းစာပေသမားကိုတစ်ချက်ဝှေ့ကြည့်လိုက်တယ်။သူဟာဆိုရင်ဤလူရဲ့ကိုမြင်တွေ့ခဲ့ဖူးသည်ဟုစိတ်ထဲမှာထင်မိတယ်။သို့တော်လည်းမိသူမိဘဖြစ်ကြောင်းသူတွေးမရပါ။ခမရကြောက်တော့ကိစ္စနဲ့ဝင်းရှုံမလို့လား။ခင်ဗျားတို့ကရွှေချင်းသေးရဲတိုက်ကလူတွေလားကျောက်တူအင်ဂျီမှာချွေရှီနဲ့ထိုးထားတဲ့ချင်းသေးရောက်ပါနေတာကမတွေ့ဘူးလားထားပါတော့လေဒီလူမှာဘာပြစ်ရှိလို့ခင်ဗျားတို့ကလိုက်ပြီးတော့ရန်ရှာနေရလဲကျောက်တူချင်းသေးရဲတိုက်ရဲ့ကိစ္စကိုဝင်စွတ်ဖတ်တဲ့လူမှန်သမျှတည်တံပေးလို့ရှိတယ်ဗျဟုတ်လားနေပါဦးကျောက်ကခင်ဗျားတို့ရဲ့ကိစ္စကိုဝင်ရှုပ်နေလို့လားခင်ဗျားရဲ့တက်တီကိုတော့စိုက်သွားပြီကဲသူရဲ့ခေါင်းကြီးရဲ့နာမည်ကိုပြောဆမ်းပါအောင်သူကောင်းဆောင်ဖြစ်သူရဲ့အမိကိုအဖြစ်မပေးဘဲမိခိုးရောင်ဝတ်ဆင်ထားတဲ့လူရဲ့ဘက်ကိုလှည့်ကြည့်လိုက်ပြီးမိတ်ဆွေကသူတို့နဲ့ဘာဖြစ်တာလဲကျွန်တော်လည်းမပြောတတ်ပါဘူးဗျကျွန်တော်ကိုတွေ့ရနဲ့သူတို့ကအတင်းလိုက်ဖမ်းနေတာပါဒါဆိုရင်မိတ်ဆွေကသူတို့ကိုမသိဘူးပေါ့မသိပါဘူးသူတို့နှစ်ယောက်စကားအချီချာပြောနေစဉ်ချင်းသေးရဲတိုက်မှာကောင်းဆောင်ဖြစ်သူစိတ်မရှိနိုင်တယ်လို့ဖြစ်ပုံလာတယ်ဒါကြောင့်ဟေ့ဘာလုပ်နေကြလဲသူတို့ကိုရှင်းပြလိုက်ကြစမ်းနေပါဦးခင်ဗျဘာပြောမလို့လဲကျုပ်ကလူမတက်ချင်ဘူးဒါကြောင့်မိတ်ဆွေတို့ဒီနေရာကနေအေးစေးစေးပြန်လှည့်သွားရင်ကောင်းလိမ့်မယ်ခင်ဗျလေတန်းကတဲပြင်းတာကိုကဲကျုပ်သားကိုကြီးကြည့်လိုက်စမ်းပါဦးအဲလိုပြောရင်ဒါဖြင့်ထောင်မင်းရဲ့ရှင်ဝါတို့ထိုးသွင်းလိုက်တယ်ထောင်မင်းကလည်းဓာတ်ကိုဆွဲထုတ်ခြင်းမပြုဘဲခန္ဓာကိုယ်ကိုရင်ရွေတင်းရှောင်လိုက်တယ်ချင်းသေးရဲတိုင်းမှလူတွေဟာဆိုရင်သူ့ကိုမျက်မှောင်ကောက်ရေးကြည့်လိုက်တယ်မိမိတို့အနေဖြင့်တိုင်းပညာအစိမ့်မြင့်သည့်တိုင်းသမားတယောက်နဲ့ရင်ဆိုင်နေရပြီဖြစ်ကြောင်းနားလေသဘောပေါက်လိုက်တယ်ဒါကြောင့်သူတို့၃ယောက်ကဆိုရင်အန်ကိုတင်းတင်းကျိတ်ပြီးဓာတ်ကိုစီဖြင့်ထုံမင်းကိုဝိုင်း၍တိုက်လိုက်ကြတယ်။တရွှမ်းရွှမ်းမိတံတွေထွက်ပေါ်လာပြီးထိုလူ၃ယောက်ရဲ့လက်ထဲမှာဓာတ်သုံးလက်မှာအပိုင်ပိုင်ကျိုးသွားလိမ့်တယ်။မမျော်လင့်ပထင်မှတ်သည့်ဖြစ်ရကြောင်းထိုလူ၃ယောက်တို့မှာဓာတ်ကျိုးတွေကိုကန်ပြီးပစက်ဟောင်းသာဖြစ်သွားကြလိမ့်တယ်။အတော်အသုံးမကျတဲ့ကောင်တွေပဲထွက်သွားကြစမ်း။စူးရှောက်အကွဲသောအတန်တတန်ရုတ်တရက်ထွက်ပေါ်လာတယ်။ထိုအတန်ကြောင့်ထောင်မင်းမိခိုးရောင်ဝတ်ဆောင်ဝတ်ဆင်ထားတဲ့လူတွေနဲ့ချင်းသေးရဲတိုက်မှလူတွေအတန်ထွက်ပေါ်လာရသူခြာကနဲ့လက်ချီမိလိုက်တယ်။အတန်40ချောခန့်ရှိအမျိုးသမီးကြီးတယောက်ကတစ်ပင်တစ်ပင်အောင်မှရက်ပြီးစူးရှသောမျက်လုံးအဆောင်ဖြင့်ချင်းသေးရဲတိုက်မှလူတွေကိုလိုက်ကျင့်နေသည်ကိုတွေ့မြင်လိုက်ရတယ်။သူမရဲ့သွေးမြင်ကိုမြင်တွေ့လိုက်ရသည်နဲ့သူမဟာဆိုရင်တာမန်လူတယောက်မဟုတ်ဘဲအစင်မြင့်တိုင်းသမားတယောက်ဖြစ်ကြောင်းသိရှိလိုက်တယ်။သူမရဲ့အင်ကြီးပေါ်မှာလေခြွေချီဖြင့်ထိုးထားသောချင်းသေးရဲတစ်ခုရှိတယ်။ထိုချိန်မှာပင်လူ၃ယောက်ကအမျိုးသမီးကိုဥညွံ့၍အယုဒ္ဓေပြုကထိုနေရာမှာတုတ်တီးတုတ်ပြာပြေးလွှားထွက်ခွာသွားကြလေတော့တယ်။အမျိုးသမီးကထောင်မင်းကိုကြည့်ပြီးမင်းကဘာတူလဲ။ဘာကိစ္စနဲ့ကျုပ်တို့ကိစ္စတွေကိုဝင်ရှုပ်ရှင်ရတာလဲ။ကျုပ်ကခီးတဲ့တယောက်ပါ။နေပါမင်းရဲ့နာမည်ကိုအရင်ပြောပါ။ထောင်မင်းပါ။ထောင်မင်းဟုတ်လား။ဒီနာမည်ကိုကျုပ်ကြားဘူးတလို့ပဲ။ဟုတ်ပါပြီလေ။ရွှေသားရဲတိုက်ကလား။မဟုတ်ပါဘူး။ကျုံနဲ့ရွှေသားရဲတိုက်ဘာမှမပတ်သက်ပါဘူးတခြားစီပါဒါပေမဲ့ရွှေသားရဲတိုက်မှာဒီနာမည်မျိုးရှိသလားလို့ရှိရင်တော့နာမည်တူလို့ဖြစ်ပါလိမ့်မယ်ကျုပ်ကမင်းသိသလားမသိဘူးမှတ်ထားကျုပ်ကချင်းသေးရဲတိုက်ရဲ့သခင်မလေးမင်းလူပါဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ကဲမင်းအခုကျုံနဲ့လိုက်ခဲ့ရမယ်ဘာဖြစ်လို့လဲဘာဖြစ်လို့လုံမနေနဲ့မင်းအသက်မသေးချင်တော့လိုက်ခဲ့ရမယ်ကျုပ်ကမလိုက်ဘူးဆိုရင်ကောအေးမလိုက်ဘူးဆိုရင်တော့တေဖို့သာပြန်ပေါ့မင်းလူကအဲ့လိုပြောပြီးဓာတ်ကိုဆွဲထုတ်လိုက်တယ်။မိကိုရောင်အင်ဂျီဝစ်ဆင်ထားသောလူရဲကမင်းလူကဓာတ်ကိုဆွဲထုတ်လိုက်တဲ့နဲ့အမလီဓာတ်ကြီးထုတ်လာပြီးမလွယ်တော့ဘူးလက်မှာပဲ။အထိတ်တလန့်ဟန်မူရာနဲ့ပြောပြီးတကြိုးတည်းပြေးထွက်သွားလိုက်တော့တယ်။ထုံမင်းဟာဆိုရင်ထိုလူရဲရဲ့တတိကြောင်ပုံနဲ့တကူကောင်းဆံပုံကိုကြည့်ပြီးမိမိဝင်ရောက်ကူညီမိသည်မှာမှားပြီဟုနောင်တကြီးစွာရလိုက်တယ်။မင်းလူကသူ့ကိုစိုက်ကြည့်ရင်"ကဲမင်းဓာတ်ပါလာလည်းမဟုတ်လားဆွဲထုတ်လိုက်စမ်း"တန်တန်ချင်းထိတန်တွေကြဲလောင်စွာထပ်ပေါ်လာလေတော့တယ်။မင်းလူကမဲပြုံးပြုံးပြီးမင်းမစိုးပါဘူးနောက်တစ်ခွက်လာပြီဟဲ့။သူမအဲ့လိုပြောပြီးရှေ့သူခြေတလန်းတို့ကသူမရဲ့ဓာတ်ကိုဝဲဘက်ထောင်မှာလွှဲပြီးခေါက်လိုက်တယ်။ထောင်မင်းကလည်းသူမရဲ့ဓာတ်ကိုပင့်ခံပေးလိုက်တယ်။သို့တော်လေမင်းလူရဲ့ဓာတ်ကအယောင်မြတာဖြစ်တယ်။သူ့ရဲ့ဓာတ်မှာတဝက်ခံရောက်တဲ့အခါတိုက်မိလမ်းကြောင်းပြောင်းသွားတယ်။ထောင်မင်းမှာဓာမင်းသားဖွင့်ရထားသည့်ရှမ်းရှမ်းတောင်ကြော်ကြသည့်တိုင်းသမားတယောက်ဖြစ်သည့်အာရုံစွာမင်းလူရဲ့တိုက်ခိုက်မှုကိုချက်ချင်းပင်နောက်ဆုံး၍ရှောင်တဲ့ရင်ဓာကိုစက်ဝိုင်းတံတန်ဝှေ့ရန်လိုက်တယ်။မင်းလူရင်ထိတ်သွားတယ်။
သူဟာဆိုရင်မျက်လုံးပြူသွားပြီးကမန်းကတန်းနောက်သို့တပတ်ကျုံးပြစ်ကရှောင်တိန်လိုက်တယ်။သူမရဲ့လှုပ်ရှားမှုကလျှက်စည်းလက်တွေလားလျင်မြန်လာတယ်။သို့တော်လေသူမရဲ့အင်ကြီးလက်စာမှာထုံမင်းရဲ့ဓာပြားနဲ့ထိမိပြီးဆုပ်ပြဲသွားတယ်။ဟင်မင်းမဆိုးဘူး။မဲလူကပြောရင်တိုက်ခိုက်မှုအားရှိန်မြင့်တင်လိုက်တယ်။သူကလည်းပြန်လဲတိုက်လိုက်တယ်။သူတို့ရဲ့တိုက်ပွဲကတစားထက်တစားပြင်းထန်လာလေတော့တယ်။တန်တန်ချင်းထိတန်တွေထွက်ပေါ်လာတယ်။ဒါပြင်လေထဲမှာဓာရီတိုးဝေးတန်ကလည်းကြောက်ခမန်းလေးလေးထွက်ပေါ်နေတယ်။သူတို့နှစ်ယောက်မှာလက်ရည်ချင်းညီနေတဲ့အတွက်ဟာခွဲရှိတော်လူကရှုံးနေရမိတာဖြစ်တယ်။ဒါကြောင့်သူတို့ဟာဆိုရင်တယောက်နဲ့တယောက်အလစ်မပေးဘဲပြင်းထန်စွာတိုက်ခိုက်နေကြတယ်။ထို့အချိန်မှာပင်သူတို့ရဲ့အနီးသို့လူတစ်ယောက်ချင်းကပ်လာတယ်။ထို့လူကအနီးကိုရောက်တည်နေ။ဖျားဖျား။ကျေလံသောတန်ဖြစ်ရေရွလိုက်တယ်။မဲလူထိုတန်ကိုကြားတည်နေ။ထိတ်လန့်တကြဖြစ်ကနောက်ကိုခေါင်းဆွလိုက်တယ်။ထော်မင်းကလည်းနောက်ကိုခေါင်းဆွလိုက်တယ်။အဲဒီနောက်သူတို့ဟာဆိုရင်အတန်လာရပြိုင်တူလမ်းကြည့်မိလိုက်တယ်။ထိုလူကရဲသေးကြီးတစ်ပါးဖြစ်တယ်။ထော်မင်းအခုမှစိတ်သက်သာရာရသွားတယ်။မင်းလူကတော့ဒေါသကြီးစွာဖြစ်။ရဲသေးကြီးဘာလာရှုတ်တာလဲ။အိုးဒီကမာကြီးကအတော်ဒေါသကြီးတာပဲကို။အမှန်တော့ကျုပ်ဒီနေရာကိုအမတ်မတင်ရောက်လာရကဒီကမာလေးကိုတိုက်ခိုက်နေရကိုတွေ့တော့ဖျားတက်လိုက်မိတာပါ။အဲဒီလိုပြောရင်ထောင်မင်းကိုမျက်ရည်ပြလိုက်တယ်။ထောင်မင်းကလည်းကြောင်အံ့အံ့ဖြစ်သွားပြီးနောက်မှမိမိအားရတေကြီးကဤနေရာမှာရှောင်းတိန်ပြေးလွှားရန်မျက်ရည်ပြနေခြင်းဖြစ်ကြောင်းသဘောပေါက်လိုက်တယ်။သူဟာဆိုရင်တစ်ချက်ပြုံးပြီးခြာခနဲ့လှဲကထိုနေရာမှာထွက်ခွာသွားလျော်တယ်။မင်းလူပို့ပြီးဒေါသထွက်လာတယ်။ရတေကြီးကဘာကိစ္စနဲ့ဝင်ရှုပ်ရတာလဲ။ရတေကြီးမို့ကျမအသိခံနေရနော်။ကျုပ်ကတမင်ဝင်ရှုပ်တာမဟုတ်ပါဘူး။မင်းတို့နှစ်ယောက်အကြောင်းမဲ့တိုက်ခိုက်နေရတွေ့လို့ဝင်တိုင်းရတာပါ။ရတေကြီးအခုချက်ချင်းလမ်းဖက်ပြီးပါနှုတ်မဆိုရင်တော့ကျမဒေါသကိုထဲနိုင်မှာမဟုတ်တော့ဘူးရတေကြီးကလည်းတပြင်းတစ်ချက်ကိုခြာရင်နောက်သူမတိမတာလှည့်ကြည့်လိုက်တယ်ထောင်မင်းရဲ့အရေးရောင်ကိုပင်မတွေ့ရတော့ပါချေကောင်းပါပြီဒါဆိုလေကြောက်သွားပါတော့မယ်ဒီကမာလေးသူမရဲ့မျက်နှာတစ်ခုလုံးရှုံ့မဲ့သွားတယ်အเจ้าမသူမကထောင်မင်းရဲ့အရေးရောင်ကိုပင်မမြင်တွေ့ရတော့ခြင်းကြောင့်ဖြစ်တယ်ထောင်မင်းကဆိုရင်မင်းလူတို့ထံမှထွက်ပြေးလာခဲ့ပြီးတဲ့နောက်အတန်ကြာအောင်ဆက်လက်ပြေးလွှားသွားတယ်။တကနာကြာမှာတော့မြို့ကလေးတစ်မြို့သူရောက်ရှိလာတယ်။မြို့ကလေးမှာဒိငယ်တော်လေးစီကားလာပေးတယ်။မြို့ကလေးရဲ့မင်းလမ်းမပေါ်မှာဆိုရင်ဖုံကြားထမင်းဆိုင်ဟုဆိုင်းပုတ်ချိတ်ထားတယ်။ဆိုင်းပုတ်ကိုချိတ်ဆွဲထားဒီမှာနှစ်ကာလကြာရှည်ပြီးဖြစ်တဲ့အတွက်ကြောင့်ဟောင်းနှံနေပြီလေဖြစ်တယ်။ထောင်မင်းဆိုင်ထဲသို့လမ်းဝင်လိုက်တယ်။ဆိုင်ထဲကိုရောက်တဲ့နေ့စပင်းတွေတကောင်းလုံးဖြူဖွေးနေသည့်ဆိုင်ရှင်အဖွားအုပ်ကသူ့ကိုစီးချူနှုတ်ဆက်လိုက်တယ်။ဟာတခင်လေးပါလား။သူမရဲ့ပုံတံမှာကွဲကွာနေသောဆွေမျိုးရင်းချာတယောက်နဲ့မမျော်လင့်မဲပြန်လဲဆုံတွေ့လိုက်ရတယ်လို့ရှိနေတယ်။မိမိကြီးနေကောင်းတယ်မဟုတ်လား။အေးကွယ်နေကောင်းပါတယ်။ဒါနဲ့တခင်လေးကအိမ်ပြန်ပါလားခီးဆက်ပါလား။ခီးဆက်ပါပါမိမိကြီး။မိမိကြီးဘာများကူညီရမလဲကွယ်။မလိုပါဘူး။ထမင်းဆိုင်မိမိကြီးနဲ့လည်းတွေ့ချင်တာကြောင့်ဝင်လာခဲ့တာပါ။အေးကွယ်မင်းနဲ့တွေ့ရတာဝမ်းသာပါတယ်။ဒါပေမဲ့ရွှေကြားရဲတိုက်ကြီးပျက်စီးသွားတယ်ဆိုတဲ့တဲ့င်ကဆိုင်ရှင်အဖွားကိုထုံမင်းမျက်နှာခွက်ခနဲ့ပြတ်သွားသည်ကိုတွေ့မြင်လိုက်ရတဲ့အတွက်ပြောလက်ဆစကားကိုရက်တန်းပြီးစကားလန့်ချောင်းပြောင်းလိုက်တယ်။ကဲကဲတခင်လေးလေးဘိုက်စားလာရောပေါ့ထိုင်ထိုင်မိမိကြီးသွားပြီးတော့စားစရာယူလိုက်အောင်မေး။ထုံမင်းရဲ့ခန္ဓာကိုယ်ကကလထိုင်တလုံးပေါ်မှာထိုင်ချခြင်းရုတ်တရက်အနဲ့ရောင်မျက်နှာပေါ်တက်ဆင်ထားသူလူတယောက်ဆိုင်ထဲကိုရောက်ရှိလာပြီးသူဟာဆိုရင်ထုံမင်းထံသို့ရှောက်လာပြီးမျက်နှာချင်းဆိုင်ရက်တန်လိုက်တယ်။ထုံမင်းဟုံးကနေထားရပြီ။မင်းမတူလေ။မေးလိုက်တော့လေထို့လူစကားမပြောပါ။ပစ္စည်းတစ်ခုကိုထုံမင်းထံပစ်ပေးပြီးခြာကနဲ့လှဲ့ကထွက်ပြေးသွားတယ်။ထုံမင်းကသူ့ပစ်ပေးလာသည့်ပစ္စည်းကိုဖမ်းယူလိုက်တယ်။အဲ့ဒီနောက်မျက်နှာဖုံးတက်ဆင်ထားသည့်လူနောက်ကိုပြေးလိုက်ပါသွားတယ်။သို့တော်လည်းပျောက်ကွယ်သွားပြီလေဖြစ်တယ်။ထောင်မင်းစပွဲရှိရာသို့ပြန်လည်လျှောက်လာပြီးမျက်နှာဖုံးစွန်းနဲ့လူပစ်ပေးခဲ့တဲ့ဖြစ်စီကိုလက်ဝါးပေါ်မှာဖြည့်ကြည့်လိုက်တယ်။ကြီးပြားတပြားဖြစ်တယ်။ထိုကြီးပြားပေါ်မှာဆိုချင်းသေးတကောင်မန်ဖီနေသောဥကောင်းပုံပါရှိတယ်။ဤကြီးပြားမှာချင်းသေးရဲတိုင်မှဖြစ်စီဖြစ်ကြောင်းမြင်ယုံဖြစ်သိလိုက်တယ်။သူ့ရဲ့ရင်ထဲထိတ်ခနဲဖြစ်သွားတယ်။အเจ้าမှာသူဤနေရာသို့ရောက်ရှိနေသည်ကိုအဘဲကြောင့်ချင်းသေးရဲတိုင်မှလူတွေကမြန်ဆန်စွာခြေရာခံမိသွားပါသည်နိ။ထိုစဉ်ဆိုင်ရှင်အဖွားအုပ်ကထမင်းဟင်းလျာတွေကိုစပွဲပေါ်သို့လာရောက်ချပေးတယ်။သူမကစကားပြောရန်ပါဇက်ပြင်လိုက်စဉ်ရုတ်တရက်ထုံမင်းရဲ့လက်ဝါးပေါ်မှာကြီးပြားကလေးကိုမြင်တွေ့လိုက်တော့မျက်နှာခွက်ခနဲပြတ်သွားတယ်။ဟင်ဒါဒါဘယ်ရရလဲသခင်လေး။ခုနလူတယောက်လာပေးသွားတာပါ။ဒီပစ္စည်းကပေါ့ပေါ့တေးတေးမဟုတ်ဘူး။ချင်းတေးရဲတိုက်ကတေးတိုင်ခက်တဲ့ကြီးပြားပဲကွယ်။
ပြကျွန်တော်နားမလဲဘူးဒီကြီးပြချင်းတေးရဲတိုင်ရဲ့တေးတံပေးတဲ့ကြီးပြလို့ခေါ်တယ်ကွတီကြီးပြရထားတဲ့သူဟာတေးရမင်းရက်ကိုစောင့်နေတယ်ဆိုတဲ့သဘောပေါက်ကွထားနေတခင်လေးကသူတို့နဲ့ဘလို့များရန်စာများရှိခဲ့လို့လဲထောင်မင်းကလမ်းမှာကျုံတွေ့ခဲ့ရတဲ့အဖြစ်အပျက်တွေကိုပြန်လဲပြောပြလိုက်တယ်အဖွားအုပ်ကသူ့ရဲ့စကားကိုဆုံးအောင်နားထောင်နေထောင်မင်းစကားဆုံးသွားတဲ့အခါအဖွားအုပ်တပြင်းတစ်ချက်
န်တဲ့လူမှန်တည်ရတာပဲသူတို့စီကဒီလိုတည်တံပေးတဲ့ခြေဖျားကိုရပြီးပြီဆိုရင်ဒီလူဟာဘလို့ပဲရှောင်ပုံးနေပါစေလွတ်မှာမဟုတ်ဘူးသူတို့ကမတုတ္တိအောင်ရှာပြီးတက်ပြစ်လေးရှိတယ်ကွယ်ဒါဆိုကျွန်တော်ကိုခရီးဆက်ခွင့်ပြုပါအောင်ခဏနေပါသခင်လေးရေမိမိကြီးကဘာပြောချင်လို့လဲသခင်လေးအခုထွက်သွားရင်အချိန်တွေတိတ်နောက်ကျနေပါပြီသူတို့ကသခင်လေးထွက်သွားတာနဲ့လိုက်တက်ကြမှာပဲဒီတော့လေရင်ဆိုင်ရုံပေါ့ဗျာမဟုတ်သေးဘူးလေတည်တံပေးတဲ့ခြေဖျားကိုရထားတဲ့လူဟာဘယ်တော့မှသူတို့ရဲ့စကွင်ကမလွတ်ဘူးဒါဆိုရင်တော့ဒီနေရာကကျွန်တော်အမြန်ဆုံးထွက်သွားမှာဖြစ်မယ်ဘာဖြစ်လို့လဲတော်ကြကျွန်တော်အတွက်နဲ့မိမိကြီးတို့ကိုပါဒုက္ခရောက်မှာစိုးရိမ်လို့ပါအိုးဒီလူမပြောပါနဲ့ကွယ်သခင်ကြီးရဲ့ကျေးဇူးတွေမိမိကြီးတို့ပေါ်မှာအများကြီးရှိပါတယ်ဒါကြောင့်သခင်လေးကိုစောင့်ရှောက်ရမယ့်တာဝန်မိမိကြီးမှာရှိနေပါတယ်ကဲပါသခင်လေးရဲ့စားစရာရှိတာမြန်မြန်စားပါပြီးမှမိမိကြီးအကြံပေးမယ်ထောင်မင်းကလည်းမထူးတော့ပြီမို့စားပြီးမှမီးစိမ်ကြည်ကားတော့မြည်ဟုဆုံးဖြတ်လိုက်တယ်။အဖေါ်ကစိုင်းပြင်းတို့ထွက်ကအခြေအနေကိုအကဲခတ်ကြည့်လိုက်တယ်။စိုင်းအပြင်ဘက်မနီးမဝေးမှာချင်းသေးရဲတိုင်မာလူတွေနှစ်ယောက်တစ်တွဲရှိနေကြပြီးဖုံကြားထမင်းဆိုင်တို့အကဲခတ်ကြည့်နေသည်ကိုတွေ့ရတယ်။သူမှစိုင်းထဲကိုကြပြကြာပြောင်းဝင်လာပြီ။တခင်လေးအပြင်မှာချင်းသေးရဲတိုင်ကလူတွေအတော်များများမိမိကြီးတို့ထမင်းဆိုင်ကိုအကဲခတ်ကြည့်နေတာတွေ့ရတယ်။ဒီတော့ကဲပါမိမိကြီးရဲ့နောက်ကိုလိုက်ခဲ့ပါထောင်မင်းလဲသူမရဲ့နောက်မှာလိုက်ပါတော့ရလေတော့တယ်အဖွားကိုအိတ်ခန်းတစ်ခုတို့လမ်းဝင်သွားတယ်ထောင်မင်းကလည်းအဖွားကိုရဲ့နောက်မှာလိုက်ဝင်သွားတယ်အခန်းထဲကိုရောက်တဲ့နေ့အဖွားကအခန်းတကားကိုပိတ်လိုက်ပြီးနှယံမှခလုတ်တစ်ခုကိုလက်ဖြင့်နှိပ်လိုက်ရာကဒင်ထားတော့နေရာမှာအပေါက်သေးတစ်ခုဖြစ်ပေါ်လာသည်ကိုတွေ့လိုက်ရတယ်ကဲတကယ်လေးဒီအပေါက်ကနေအမြန်ဆုံးသာဆင်းသွားပါတော့ကျွန်တော်မဆင်းနိုင်ဘူးဘာဖြစ်လို့လဲကျွန်တော်ဒီဆိုင်ထဲမှာရှိနေတဲ့ဆိုတော့ချင်းတေရဲလိုက်ကလူတွေအကောင်လုံးသိနေကြတယ်။နောက်ပြီးမိမိကြီးအပြင်ထွက်ပြီးအကဲခတ်တာကိုလည်းသူတို့ကသိနေကြမှာပဲ။ဒါကြောင့်ကျွန်တော်အချိန်ကြာကြာဆိုင်ထဲကထွက်မလာဘူးဆိုရင်သူတို့ကဝင်လာပြီးမိမိကြီးကိုမေးမြန်းကြမှာပဲ။အဲ့ဒီအချိန်မှာကျွန်တော်မတွေ့မိမိကြီးကိုဒုက္ခပေးကြမှာပေါ့။ဒါတွေကိုမိမိကြီးကကြိုတင်သိရှိထားပါလေကွယ်။ဒါပေမဲ့တစ်ချိန်တုန်းကမိမိကြီးအစိတ်တင့်ပြီးရန်သူတွေလက်ထဲကြောက်ဆက်ဆက်မှာတခင်ကြီးကကဲထားလို့ဒီချိန်ထိမိမိကြီးအသက်ရှင်နေတာပါ။ဒါကြောင့်တခင်ကြီးရဲ့သားအတွက်မိမိကြီးကအသက်ဆော့ခြင်းဆော့ရပါစေ။ဂျေဇုဆက်ခွင့်ရှိတော့ဆက်ပြရစီကွယ်။ကျွန်တော်ဒီလိုဂျေဇုဆက်တာမျိုးလက်မခံနိုင်ဘူး။ဒါကြောင့်သူ့ရဲ့စကားတပိုင်းတစားဖြစ်ရတန်သွားတယ်။အကြောင်းမှာထမင်းဆိုင်အပြင်ဘက်စီမှာလူတယောက်ရဲ့ဆူဆူဝါဝါအော်တန်ကိုကြားလိုက်ရတဲ့အတွက်ကြောင့်ပဲ။ဟေးဒီထမင်းဆိုင်ပိုင်ရှင်ဘယ်ရောက်သွားပြီလဲ။တခင်လေးရဲ့မိမိကြီးကိုတနာရဲဆိုရင်အမြန်ဆုံးဒီမြောက်ခန်းကိုဆင်းသွားပါတော့။တော်ကြာမိမိကြီးတို့နှစ်ယောက်ဆိုတော့ဒုက္ခရောက်နေပါအောင်မေး။ကျွန်တော်တောင်ဘသူ့ကိုမှဒုက္ခရောက်တာမလို့ချင်ပါဘူးကျွန်တော်ပြဿနာကျွန်တော်ဘာသာရှင်းပြရစေတခင်လေးစကားမမြပါနဲ့တခင်လေးမစင်းမှုဆိုရင်မိမိစီကိုကိုကိုတတ်သိလိုက်မယ်အဖေါ့ရဲ့တမ်းမှာဆုံးဖြတ်ချက်ချတာပြီးဖြစ်ရန်ဖြစ်အိဆန်မာကြောနေတယ်ထောင်မင်းမတက်တာတော့ပါချေမိမိကြီးရဲ့ကျေးဇူးကိုကျွန်တော်ဒီနေ့ဆက်နိုင်ပါစေလို့ဆုတောင်းရင်ကတော်ဝပြုခဲ့ပါတယ်အဲ့လိုပြောပြီးကြောက်လေကားတဲ့အတိုင်းဆင်းဖို့ဟန်ပြင်လိုက်တယ်ထို့စဉ်အဖေါ့ကဒီကနေတက်တက်ထွက်သွားလမ်းခွဲသုံးခုတွေ့လိုက်မယ်ရှာဘက်ကလမ်းခွဲကိုဆက်ထွက်သွားမှအသက်ရှင်ခွင့်ရမယ်။ကဲ၊သွားပြီတော့။ထုံမင်းမြေအောက်ကိုရောက်ရှိသွားတဲ့အဖွားအုပ်ကနေရံမှခလုတ်ကိုတစ်ချက်ပြန်နှိပ်လိုက်ရအောင်ကြောက်တကားကြီးပြန်လဲပိတ်သွားတယ်။အဖွားအုပ်ကကတင်ကိုနှကိုနေရံမှပြန်လဲချထားစဉ်တကားထုတန်တုံထွက်ပေါ်လာတယ်။ဘယ်ဘသူတွေလဲ။ကျမတကားဖွင့်ပေးပါမယ်။တကားဖွင့်သွားတဲ့အဖွားအုပ်ကတုံဖိတ်ကလူ၅ယောက်အခန်းထဲသို့ကတော်မျိုးပါဝင်ရောက်လာကြတယ်။ထိုလူတွေတူးလာလိုက်တဲ့အချိန်ကြောင့်အဖအုံမှာပတင်းပေါအနေတို့လွင့်စင်လဲကျသွားတယ်။ချင်းတဲ့ရဲတိုက်မလူတွေကအခန်းတွင်းကိုလက်ပတ်ရှာဖွေလိုက်တယ်။သူတို့ဟာဆိုရင်ထုံမင်းကိုမမြင်တွေ့ရတဲ့အခါဒေါသချောင်းချောင်းထွက်ကမျက်နှာကြီးများနေရဲလာကြတော့တယ်။တတိယအချိန်လေးမှာပဲအဖအုံကရုတ်တရက်နောက်ဆုံးဖြစ်ကပတင်းပေါမှာခုန်ထွက်ပြေးလွှာသွားလိမ့်တော့တယ်။ထို့ကမှချင်းတဲ့ရဲတိုက်မလူတွေကပြန်လဲတတိဝင်လာကအဖွားအုံရဲ့နောက်သို့ပြေးလာရန်ဟန်ပြင်လိုက်တယ်။သို့တော်လည်းအဖွားအုံမှာမိโกတန်းပမာလှည့်မြန်စွာပြေးထွက်သွားပြီးသူတို့ရဲ့မြင်ကွင်းမှကွဲပြောက်သွားပြီလေဖြစ်တယ်။အဖွားအုံပြေးထွက်ပြောက်ကွယ်သွားခြင်းကြောင့်မျက်လုံးပြူးပြူးနေလူကဒေါသကြီးစွာဖြင့်တောက်ခေါက်လိုက်တယ်။ဒီဖွားကြီးကလက်သေးဝတ်ထားတဲ့ကြောင်စုံးမကြီးကွာ
သူဟာလွန်ခဲ့တဲ့နှစ်20ကျော်လုံးကတိုင်းလောကမှာရှန်ရှန်တောက်ကြော်ကြခဲ့တဲ့မေရက်ခါဆိုတဲ့အမျိုးသမီးတိုင်းသမားကြီးပဲ။"အိုးဘာပဲဖြစ်ဖြစ်ထောင်မင်းဆိုတဲ့ကောင်ကဒီဆိုင်ရဲ့တနေရာရာမှာပုံအောင်နေမှာတည်ကြတယ်။"ဟုတ်တယ်ကွာ။ဒါဆိုရင်ကျုပ်တို့ဒီဆိုင်ကိုမိတင်ရှုကြတာပေါ့။ကောင်းတယ်။သူတို့ကဆိုရင်အဲ့လိုပြောဆိုပြီးကြတဲ့နောက်ဆိုင်ပြင်သို့ထွက်ကထမင်းဆိုင်တစ်ခုလုံးမိတင်ရှုလိုက်ကြလိမ့်တော့တယ်။ဝင်းကျင်တစ်ခုလုံးမောင်မဲရွေးနေတယ်။ထုံမင်းကမြေရောက်ခမ်းမဥမင်တွင်မှစံတဝဝဖြင့်တနာရီခန့်အချိန်ကြာအောင်ရှောက်လာခဲ့တော့လေအဖွားကိုပြောတော့လမ်းသုံးခွကိုမမြင်တွေ့ရသေးချေဟင်အခုထိမိမိကြီးပြောလိုက်တဲ့လမ်းသုံးခွဆိုတာကိုမမြင်ရသေးပါလားမိမိကြီးဟာချင်းတီရဲတိုက်ကလူတွေနဲ့ပေါင်းပြီးငါ့ကိုမြင်ညာပြောလိုက်တာများလားအိုးမဖြစ်နိုင်ပါဘူးမိမိကြီးဟာငါဖိဖိနဲ့အင်တန်ရင်းနေတဲ့မျိုးသမီးကြီးတယောက်ပါသူဟာငါ့အတွက်အသက်နဲ့ရှင်ပြီးကူညီခဲ့တာပဲအမှန်ဆိုရင်ငါသူ့ပေါ်တန်တရားမဝင်သိမ့်ဘူးအမှန်တော့သူဟာချင်းတီရဲတိုက်ရဲ့ဩဇာအာဏာကြီးထွားနေချိန်မှာတော့တောင်ယုံစိမ့်မရှိပဲငါပေါ်ကူညီခဲ့တာပဲငါသူ့ကိုဒီလိုပြစ်မှတ်ထားခဲ့တယ်မို့သူအဲ့လိုစဉ်းစားမိလိုက်တဲ့နေ့ခြာကနဲ့လှည့်ကလမ်းအတိုင်းပြန်လည်လာခဲ့တယ်သူအပေါ်ကိုပြန်ရောက်တဲ့အခါမှာမျက်လုံးအစုံဝိုင်းဆက်ပြူကျဲသွားရလေတယ်မြင်ကွင်းတစ်ခုလုံးကကြည့်ရစရာပဲမရှိတော့ပါချေထမင်းဆိုင်တစ်ဆိုင်လုံးနီးလောင်ကျွမ်းသွားပြီလေဖြစ်တယ်လမ်းမပေါ်မှာလူတွေကခက်လန်းလန်းမှနေပြီးဝိုင်းအောင်ကြည့်ရှုနေကြတယ်။ထုံမင်းပဝင်းချင်းကိုမျက်လုံးတစ်ချက်ဝှေ့ကြည့်လိုက်တယ်။အခြားစားတော့ဆိုင်များမှာခါတိုင်းကဲ့သို့ပင်ရောင်းချနေကြသည်။ဤထမင်းဆိုင်သားလည်းပြပုံပေါ်ကရောက်ရှိနေတယ်။အဖေကြောင့်မနေဆိုင်ရှင်အဖွားကိုတယောက်ကမိသည့်နေရာရောက်ရှိသွားပါသည်နည်း။ဤထမင်းဆိုင်ဟာဖြက်စီးသွားသူများသည့်မိသူများဖြစ်ကြပါသည်နည်း။ထိုချိန်မှာပင်ဝိုင်းအောင်ကြည့်ရှုနေကြတဲ့လူများဟာဆိုရင်ဝဲရံနှစ်ဖက်ရှဲသွားကြပြီးမြင်းငါးကောင်ချင်းနေဝင်ရောက်လာသည်ကိုတွေ့မြင်လာရတယ်။ထိုမြင်းတွေပေါ်မှာချင်းတီရဲတိုက်မှလူများပါရှိလာသည်ကိုတွေ့မြင်လာရတဲ့အတွက်ကြောင့်ထမင်းဆိုင်ကိုမိရှို့ဖြက်စီးနေသူများမှာချင်းတီရဲတိုက်မှလူများဖြစ်ကြောင်းထုံမင်းနားလည်သဘောပေါက်သွားတယ်။ဒါကြောင့်သူဟာဆိုရင်အန်ကိုတင်းတင်းကျိတ်ကရှေ့သူလန့်တက်ရဟန်ပြင်လိုက်စဉ်သူ့ရဲ့ပခုံးပေါ်သူလက်တစ်ဖက်ကရုတ်တရက်လာရောက်ဆုပ်ကန်လိုက်တဲ့အတွက်သူထိတ်ခနဲဖြစ်သွားတယ်။ဖြက်ခနဲ့လှည့်ကြည့်လိုက်တယ်။အင်ဂျီများစုပ်ပြက်နေတဲ့လူတယောက်ကိုတွေ့လိုက်ရတယ်။ထိုလူကဘာမှမပြောဘဲသူ့ကိုကြောင်လီကားတတွေ့အတိုင်းပြန်လဲဆွဲခေါ်ကဆင်းသွားလေတယ်။ထုံမင်းကလည်းကြောင်အန်းအန်းဖြင့်ထိုလူဆွဲခေါ်ရနောက်သို့ပါသွားလေတယ်။လီကားတိတ်အောက်ဆုံးကိုရောက်သည့်အခါထုံမင်းမျက်မှောင်ကုပ်ပြီး"ခင်ဗျဘာသဘောလဲဗျ"ကျုပ်ကလေလွင်ခိုင်းတာတယောက်ပါကျုပ်နောက်ကိုလိုက်ခဲ့ပါ။လေလွင်ခိုင်းတာကကောင်းပင်တစ်ချက်လှည့်မကြည့်ပဲရှေ့သူသာရှောက်သွားတယ်။အတန်ကြာအောင်သွားမိတဲ့ခါမှာလမ်းသုံးခွနေရာသို့ရောက်ရှိလာတယ်။လေလွင်ခိုင်းတာကရာအစုံမှလမ်းချင်းကလေးရဲ့သို့လွန်ဝင်သွားတယ်။မကြမီအရှိတ်ဆီမှအလင်းရောင်တန်းတွေတိုးဝင်နေသည့်လူတယောက်တွားတွားဝင်နိုင်သည့်အပေါက်တစ်ခုကိုမြင်တွေ့ရတယ်။ထုံမင်းဆိုင်ရှင်အဖွားကိုတတိယလာတယ်။သူကောရင်ဗာလေဆိုင်ရှင်ကိုမေးရလား။ဟုတ်ပါတယ်။မေရက်ခကတော့ဘာမှမဖြစ်ပါဘူး။သူကချင်းတီရဲတိုက်ကလူတယောက်ကိုတော့ဓာတ်နဲ့ထိုးသက်ပြီးထွက်ပြေးသွားတယ်လေ။ဒီကြောင့်ဦးကဘယ်လိုသိရလဲ။အမှန်တော့မေရက်ခကမင်းသူ့ဆိုင်နဲ့ကိုမရောက်လာခင်ကလေးကမင်းရဲ့တဲ့တင်တွေကိုကြားပေးတာပါ။သူကမင်းအတွက်ထမင်းဟင်းပြင်ဆင်ဖို့ဝင်လာတဲ့ချိန်ကလေးကကျုပ်ကိုဟောဒီမင်းရောက်ခန်းစီကိုရအောင်သွားပြီးမင်းကိုကယ်ပါဆိုပြီးမြေပုံဆိုင်ရာပေးခဲ့တာ။မေမေကြီးကတော့အတော့ကိုစိတ်ဆက်သေးကြတာပဲနော်။ဒါနဲ့ဦးလေးကိုကျွန်တော်တကူတောင်းမဲ့ရအောင်မေ။ပါများလေကျွန်တော်ဆဆောကဦးလေးပေါ်တန်တရားစိတ်ဖြစ်ခဲ့မိတယ်အဲ့ဒီအတွက်တောင်းပန်ပါရစေဒါကတော့အချိန်နဲ့ရမင်းအဆဆရာတတိထားနေရတော့မင်းမှဖြစ်မရှိပါဘူးကွာထောင်မင်းကဆိုရင်လေလွင်ခိုင်းသားကြီးရဲ့သဘောထားကြည့်မှုကိုလွန်စွာအလွန်လေးစားတော်တယ်အခုလိုသဘောထားကြည့်တဲ့အတွက်ကျေးဇူးတင်ပါတယ်ဦးရဲ့ဒါနဲ့ဦးလေးကကျွန်တော်ကိုသိနေလို့လားသိရပါကွာမင်းအဖေကိုသိမှတော့မင်းကိုလည်းသိရတာပေါ့အဲ့ဒီစကားကြောင့်ဤလေလွင့်ခိုင်းသားကြီးဟာဆိုရင်မိမိရဲ့ဖခင်ချင်းနဲ့ရင်းနှီးသူဖြစ်ကြောင်းထုံမင်းနားလေသိရှိသွားလေတယ်။ယခုကဲ့သို့သူနဲ့ချင်းသေးရဲတိုက်မှလူများရန်ညိုးရန်စာဖြစ်လာရခြင်းမှာမိကိုယောင်အင်ကြီးဝစ်စင်ထားသောလူငယ်ကြောင့်ပင်ဖြစ်တယ်။ဒါကြောင့်မိကိုယောင်ဝင်လူငယ်ကိုကြိတ်၍အပြစ်တင်မိတယ်။လေလွင့်ခိုင်းသားကြီးကသူ့ကိုတီကြီးလေးနဲ့သောမျက်လုံးအဆောင်ဖြင့်စိုက်ကြည့်ပြီးမင်းအခုဆိုရင်ချင်းသေးရဲတိုက်နဲ့ရန်ညိုးရန်စာဖြစ်လာခဲ့ပြီးမင်းဘာဆက်လုပ်မလဲ။ကျွန်တော်ဘာဆက်လုပ်ရမှန်းမသိတော့ပါဘူးဗျာ။ကျောင်းမင်းကိုအကြံတစ်ခုပေးခြင်းနဲ့ပြောပါအောင်ဦးလေးမင်းမှာရွေးချယ်စရာလမ်းတစ်ခုပဲရှိတယ်တလန်းကတော့အခုချိန်အားစားပြီးမင်းနာမည်ပြောင်းပြီးစက်မြောက်လိုက်ပါဒါတော့မဖြစ်နိုင်ဘူးဗျာနောက်ထပ်နီးလန်းတစ်ခုကိုကျေးဇူးပြုပြီးပြောပါအောင်ဘာဖြစ်လို့မဖြစ်နိုင်တာလဲကွာကျွန်တော်မှရှင်းရမယ့်ကိစ္စတော့ရှိနေသေးလို့ပါ
ဒါဆိုမင်းကထိတ်တန်းတိုင်းသမားတယောက်ပဲချင်းသေးရဲတိုက်ကိုထိတ်တန်းရင်ဆိုင်လိုက်ပေါ့ကျွန်တော်တိုင်းလောကကိုစိတ်ကုန်နေပါပြီဗျာတိုင်းပညာကိုလည်းထပ်ပြီးတော့မကြိုးစားချင်တော့ဘူးဒီမှာမင်းကအသက်ငယ်ငယ်ပဲရှိသေးတာပဲအခြေခံလည်းကောင်းတယ်စဉ်းစားပါဦးဦးရဲ့စင်နာကိုလေးစားပါတယ်ဒါပေမဲ့ကျွန်တော်မှအရေးတကြီးကိစ္စတွေရှိနေတယ်လို့ခွင့်ပြုပါအောင်ဗျာထုံမင်းအဲလိုပြောပြီးခြာကနဲ့လက်ကခြေလန်းကြကြဖြစ်ထွက်ခွာသွားလိမ့်တယ်လေလွင်ကိုင်းသားကလည်းခေါင်းကိုဖြင်းညစွာခါရန်ရမတက်ပြင်းတစ်ချက်ကိုချလိုက်ပြီး"ဒီတငယ်ကအခုချိန်ထိခေါင်းမာနေတော့မှာပဲလား"အဝေးစီမှာအုံမောင်းခောက်တန်တစ်ချက်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။ထုံမင်းကဆိုရင်ချင်းသေးရဲတိုင်နဲ့ရံမီးပွားခဲ့ပြီဖြစ်တဲ့အတွက်ကြောင့်ခရီးဆက်ရန်မတင်တော့ချေ။ဒါကြောင့်ရွှေကြားရဲတိုင်တို့ပြန်လာခဲ့တယ်။မြင်းလေသုံးစီပြိုင်တူဝင်ရောက်နိုင်သည့်ခြံဝင်းတစ်ခုလုံးမှလည်းယခုကနွေပင်တွေတစ်ပင်တွေမျက်ပင်ရှင်များဖြင့်ပိတ်ဖုံးနေပြီလည်းဖြစ်တယ်။ညနေတကောင်အချိန်မှာရွှေချားရဲတိုက်ရဲ့မြင်ကွင်းမှာပူ၍ကြောက်မက်ဖွယ်ရာကောင်းနေပြီတော့တယ်။ထုံမင်းခြံဝင်းရဲ့အဝါမှာရက်နေတယ်။သူ့ရဲ့မျက်ဝန်းအစုံမှာလည်းမျက်ရည်တွေပြည့်နေနေတယ်။သူဟာဆိုရင်ပိတ်ဖုံးနေသောမျက်ပင်ရှင်တွေကိုဖြတ်ကျော်လာရင်ရင်ထဲမှာဟူးလျံကိုလွမ်းဆုပ်တတိယလာမိတယ်။ဒါကြောင့်သူအောက်ကူရှိရာသို့လျှောက်လာခဲ့တယ်။ဤနေရာတွင်မကြကနာတရေတစီများကိုယောင်ပြတ်တတ်သည်ဟုပြောကြတယ်။သို့တော်လည်းသူမယုံပါ။လောကပေါ်မှာတရေတစီမရှိဘူးဟုသာသူတတိချာယုံကြည်ထားတယ်။သူခြေတံမကြအောင်ပင်လျှောက်လာခဲ့တယ်။ဟူးလျံရဲ့အောက်ကူနဲ့မနီးမွေးသူရောက်တဲ့အခါရုတ်တရက်ခြေလမ်းတွေရပ်တန့်သွားတယ်။အကြောင်းမှာဂူရှိမှာလူတယောက်ရက်နေသည်ကိုမြင်တွေ့လိုက်ရတဲ့အတွက်ကြောင့်ပင်ထုံမင်းရင်ထိတ်သွားပြီ။ထိုလူမှာတရေတစီပင်လို့မဖြစ်နိုင်ပါဤသို့ဆိုရင်လူတယောက်လောသူစဉ်းစားရင်ခြေရောက်ကိုဖော်နေကဆက်လျှောက်လာခဲ့တယ်။ဂူရှိမှလူဟာဆိုရင်သူရောက်ရှိလာသည်ကိုလုံးဝယိမ်မိခြင်းမရှိပါချင်။ထိုလူထံမှတီတူရေရွတ်တံတွေကိုမပီမတကြားနေရတယ်။အဲဒီနောက်ထိုလူကဒူးကိုထောက်ကမြေပေါ်မှာရွှေဆက်ကူငွေဆက်ကူတွေကိုမီးရှို့လေတယ်။မီးရောင်ထင်ဟမှုကြောင့်ထုံမင်းကထိုလူမှမီးတူမီးဝါဖြစ်ကြောင်းသိရှိလိုက်ရလျော်တယ်။ထိုလူကိုမြင်တွေ့သိရှိလိုက်ရတဲ့နဲ့ခန္ဓာကိုယ်တစ်ခုလုံးရှိသေးတွေစူပွက်လာပြီးတုံတုံရင်ရင်ဖြစ်လာတော့တယ်။သူဟာဆိုရင်ရှေ့ကခြေတလန်တို့ကပို၍သေးကြအောင်ထက်ကြည့်လိုက်တယ်။အဲဒီကမှအောက်ကရှေ့မှလူကလည်းသူ့ရဲ့နာမှာတစုံတယောက်ရောက်ရှိနေပြီဟုသိရှိကခြာကနဲ့လှည့်၍ကြည့်လိုက်တယ်။ဤတွင်သူ့ရဲ့မျက်လုံးတွေဝိုင်းဆက်ပြူးကျဲသွားတယ်။ယခုကသူနဲ့ထုံမင်းတို့ဟာဆိုရင်တယောက်မျက်နှာတယောက်ကြည့်ကမလုံမရှက်ရက်လျက်ရှိနေတယ်အတန်ကြာမှထုံမင်းကတောင်းရင်တော့လေတန်ဖြစ်မင်းကျောင်းဟိုကျောင်းမင်းကိုတွေးကျင်လို့လိုက်ရှာခဲ့တာခုနှစ်နှစ်တောင်ကြော်ခဲ့ပြီတွေးမဲ့တွေးတော့လေမင်းကဒီမှာလာပြီးအလွမ်းတိုက်နေတာကိုကွာအကိုကြီးမင်းငါ့ကိုအကိုကြီးလို့မခေါ်နဲ့မင်းကလူမဟုတ်ဘူးကွာတရိတ်ဆန်ကောင်တရိတ်ဆန်ကောင်ပဲအကိုကြီးကအခုချိန်ထိကျောက်ဘက်ကိုရန်ညိုးကြည့်နေသေးတာပဲကိုဟုတ်တယ်ကွာဟုတ်တယ်မင်းလူကောင်မျိုးပေါ့ကျောက်ရဲ့ရန်ညိုကဘယ်တော့မှပြေးမှာမဟုတ်ဘူးသိရလားအကိုကြီးရဲ့ကျောက်ရှင်းပြပြစီ哦အကိုကြီးရဲ့မစင်ကြဲမှုကြောင့်အပြစ်မရှိတဲ့မိန်းကလေးတယောက်ကိုဆုံးရှုံးခဲ့ရပြီဒါအကိုကြီးသိရလားအဲလိုပြောလိုက်တော့ထုံမင်းအပါတရာရှီမောလိုက်တယ်သူ့ရဲ့ရှီမောတမ်းမှာနာကြည်ခြင်းကြေကွဲခြင်းခံမြင်ခြင်းစသည့်အရေးရောင်တွေပေါ်လွင်နေတယ်သူဟာဆိုရင်အတန်ကြာအောင်ရှီမောပြီးမှကျန်းဟိုကိုစိုက်ကြည့်ကဒီမှာကျန်းဟိုမင်းမျက်နှာပြောင်တိုက်လာကြည့်လားကွာမင်းဟာသစ္စာပေါက်သူမြိုင်အိမ်တော်ကြီးကိုဖျက်ဆီးပစ်တဲ့လူရောက်မှာကျန်းဟိုရဲ့မျက်နှာပေါ်မှာဆိုဝမ်းနဲ့ကြေခွဲခြင်းစသည့်ဝေဒနာတွေပေါ်လွင်လာတယ်။အကိုကြီးရဲ့စကားတိတ်လွန်နေပါပြီဗျာ။မကြေနဲ့ကြောက်ကိုတက်လိုက်ပါ။ဒီလိုတော့မတရားမဆွဆွဲပါနဲ့။ငါကမတရားဆွဆွဲနေတာမဟုတ်ဘူးကွာ။မင်းကြောင့်ငါရဲ့အိမ်တော်ကြီးဖယိုဖျက်ဖြစ်ခဲ့ရတယ်လို့ရွှေကြားရဲလိုက်တစ်ခုလုံးလဲပြုတ်ခွဲပျက်စီးခဲ့ရပြီ။ငါလည်းလူရောမတိုးရအောင်ဖြစ်ခဲ့ရတယ်လေ။ဒါကြောင့်ငါကမင်းကိုအကျွေးဆက်ချင်လို့လိုက်ရှာနေတာခုနှစ်နှစ်တောင်ကြော်သွားပြီကွာ။အကိုကြီးကအခုချိန်ထိကျုပ်ကိုအထင်လွင်နေတော့မယ်ကိုမင်းဘက်ကမှန်နေဆိုရင်ဘာဖြစ်လို့ရင်မဆိုင်ပဲထွက်ပြေးတော့ရတာလဲအကိုကြီးကိုဘယ်လိုပဲရှင်းပြရှင်းပြအကိုကြီးကလက်မှမခံနိုင်ပဲကိုကျောက်ကျောက်ကျုပ်ကတော့မင်းကိုညီကိုရင်းလို့ယုံကြည်အားကိုးခဲ့တယ်ယုံကြည်လို့လေရွေးရကြီးတစ်ခုလုံးတော့မင်းရဲ့လက်ထက်ကိုအနံထားခဲ့တယ်ဒါပေမဲ့မင်းကငါ့ရဲ့ယုံကြည်မှုကိုအလွဲသုံးစားလုပ်ခဲ့တယ်တရိတ်ဆန်ထက်တောင်မိုက်မဲခဲ့တယ်တော်ပြအကိုကြီးခင်ဗျမဟုတ်တာတွေရှောက်ပြောမနေနဲ့မဟုတ်တာတွေဟုတ်လားညနေတကောင်ချိန်မှာငါမိမရဲ့အိတ်ခမ်းထဲမှာတွေ့ခဲ့တာမင်းတို့ဖောက်ပြန်တာမဟုတ်လို့ဗာလေမဟုတ်ဘူးလုံးဝမဟုတ်ဘူးကျောက်လူတယောက်ကိုတည်းလို့လိုက်သွားတာပါလို့ပြောခဲ့ပြီပဲကောင်းပြီလေဒါဆိုမင်းနဲ့တွေ့ခဲ့လူကဘာတူလဲပြောစမ်းပါဦးကျောက်သူ့ကိုမျက်ခြေပြတ်သွားလို့အခုလိုဒုက္ခရောက်ကုန်တာပေါ့ကျောက်ကြိမ်တွေပြောရပါလေဗျာခင်ဗျားထင်တာ
Tua kwa, mien pa pia pia ngam jaa chen na mo. Kini nga phu ro, mien nga lao ka ji ma, di yao tebe chen ka ma, di kai sa ito ma. Pia pia su su, thao mien, daa gu sui to lai de. Thao mien a su yin, tu ye le sui to daa gu sui to lai bi pia de. Jian hu, naa gu, chit lan, so lai de. Chau kim ya neem shen zhe mu, shen zhe a zang leem shi bu. Chau ma, ama ji hu li an gu, dou ka bi toare diya kan gu, pao to fu dao ni miya ji chen ni de de. Dei se, mien ya yao jaa diya pia pi, pali pala han lao piyo mani sa ma ne, tati shi shi yin san lai sa ma gua. Tommy, eh, lo bjoy, take her like day. Jaho, lick ne shanty like day dread. Tommy and her, Liguda, call me dory. Kimya, mammino. Kimya, pee, tea town get a shed at you, young lady Sawyami. Ta, Kimya, my darling shide. Kimya, nine, tea down when you go, my pimini, turns on Mulu. Now be, Kimya, the me, Tong Yesu. 3 years ago, I'm song de me. Mimbus a pectalisa. Tong Yesu, mean a yard a calisra, not the gua. Tommy, eh, lo, on our ye, pientansa, take her like day. Jiangwu ga le, kemang gitan nao gu kou so ga shang ting lai de, du do le, a neng e nao za dwa de dwe, wei pei xin hong nai, da ten yang de che ya shi dwa de. A gu zi, kemang lo mi no? Mi yao za bi da le su, da wu sui to lai san. Jiangwu, ma da da ro ba, du a le, ma lue ma shang da, da gu sui to lai ya li ro de. Dai bui ma, da sa ta da sa, bien tan la de. Tan tan tin, ti de a tan rui ne, da gu hui yan ya ma, tra bo la do, li du tan rui ha su yin, They say nito, winzin to kulongo, betin tassi de. Tell me ne, zongo ruma, luce bianito, a jubama, de de meme, dekai nitare. Adan zanareka, drunia salo, me do mia, matata taba, na usalo, tenyari guzi, shakong tare. Drua sui, deyang nitio, a shoma birobe, do de guti, a swanko, dekai nita tempin, pipirore. Luniyama, Three a lane, pizza nidi dial, dion nidi out, now so attainty, dekai nao, josa nidari. Dodoli, Nayal Saloma, Armadan, Mansho su di cigar a die, Mahana jarobe, Mipimbo letari, the dilitwa gonzarore. Tell me nid donhuru, Mipimbo leta the dilitwa dema, show dear, ludi out the rotangu yashi lari. Toluma, Tominga, a goony big budo, Migo young angie, wisdom tado, lunge bim pide. Shakuka, do ye cana guboma, sabi the ma wisdango wisdom tari. Do hasuin, do ye a lay limpy, the dilly lay down it all, Zahone, Tomina gojiga, same account swapi, gongo kaya like day. Tokabe, diluda talaino, drunia salon, do trolumi, de gonzamabe. Eh now, duha, eh tema, see long along go to you be, through near ye beset tedu, the lonesy tabby like day. Be ye now, don't ho ye, diarigo, see tabby like be, to mingo mu, bacombo tanga, to niyama, traqua dolly or eh. Don't ho, the dilly niyama, mimigo, the zondiaga, see tabby nidigo, who do wada, the chatty like day, eh now, bianle, the dilly dolly. Atay mimia, dadwa mamadiba, do the diana leka, do ye canagua, no tea, no name anyway, and nangi kun abila dehu, di she canzala yali day, do are you re, gong tala day, eddy now, hulia ye, ogushia si do, shadore, amadi, de gero, amadia, momyabi, a piakine, mute the media bar, do to buy it, madia, so swimuja, amadi, de zongiarago, so same a gamabu. So a dash in the mia, gala bello, di gaysa ne patabi, a mandia bobola, potto biba milu, kitty biba ribia. A lobbing, say tika, di gwenny and she day. Do asuin, miau asoma, zala re mei rigo, lepamuni dolai day. Eddie now, tuniama, traqua dolai ore. Tell me, the diliniama, bianle the diala vile pite, do asuin, the diali yatempe, but when jingo the chat, witty like day. Erika. Nayan de chan, bule nidi, a kantaku a drain, yashi nita, di lai day. Dia yau gang o, dinia kola rapsiami. Elo dui, shodia, tu yam yellow asonga, nayan de kaba wasigo, yashi dore. De kaba ma, a biayan wisentati, sabi the madiaga, tugu, jong yi gini di go, dula yare. Kimya? Kimya zogo, de chen guni kerili, di de te, zoga biambi, guni yara bo. Mia papilu, zoga sa, winsho yarale. Hobia. Holu pay out of the Biosa. Toka, come out, can you sign the arrow? Do pay out of the letter, the dimatami like Babu Pia. Tigang, Lashani, Nebamanero, Titigan Lodora, not like that. Gay, come out, let gong the diana be sure. Tell Dimasan is a damn shido, talking to you bow. Oh, canani bow. Me or tell me mutalubi, Namego Piao. Denonamia, be away, ma. Be away, and me she sabi the maasui. Elo Piobi, Tonya ma, Troqua, Dolly or eh. Tigao, Nagura Matayamachi, Uramachi, who qua.
Tao Ming, she ne ma jay wi zong wai yin. Min le ma jay dan, sa shao la gire, tu te ma, yo diya, da zong diya yi kota, tra po la li. A ko zi, a ko zi. Sa bi tama, bi yu wing pini di gu, dwi mi la ya le dwa. O, min gu. A ko zi, bi do mlu le piya. Zog dwa siya shi lu. Ha, a to bi, a ko zi ne zano, dwi rong zong rong li, yi tak jaya ao. Zog te mi ya bu. A ko zi ya le piya, a chen day ma koma bu, la ba piya. Tommy ne, biyo weno, sa tao sa ne, yao shi ni ta bi le pide, duru wa suin, sa bwe da wai ma wen tang ga, sa tao pwe ya re ne, a yet u, ma za sa tao lai de. Ta ne, a go ji ya, shui za yere de keng le su la, jano di ya re, hao ba de la. E, hao de. Tu e lo pyo lai to le, shui za yere hu do, sa ka ba la di duwe, tu ye a ten na long de ma, a kli miya ne, tu sa ken lai di la, na jen toa mi de. Miu, jau sa ka tku ma ta ya ome. Hao ke pyo ba ka miya. Min jau gu mei sui pi bong den jine sui, nao dika, shui jia yi rai a zhao ne bata bi, zi ga ni ma te ma dong mi bu a dhuti di cha zi jine. Pia, pa pshin lu le. Di shui jia yi rai ne bata bi, zhao yi ne ma, bim bim tante kan za ta ya li kan za jen na gu shi ni lu ba. Palu kan za za le gu ji. Bata ma kan za za ga ro, zhao nyan pshin ge lu, zhao pi, anin ni a la la teng teng ge li a mui nidui gu song shong ge ya li. Di dwe, zhao yi ne ma, ji gui na ji lu ma song a pshin ni ya li. Ta su, dhuti ya kan za za ga go. Mei ma diya ko, atan ne thadu temya chikhe bhi me. Eri mei ma ga, zau bo tisa phao toa gire. Di dwe, zau yin ne ma, shesai ne du, khe miin ji gwen ni ya ro me. E lo pyo bhi, thao mei ga, aya gu, mo chao ta lai de. O, ako ji ya le, saite za yang ko bhiya. Palu a chini miu ma bhi phi phi, a kao song phi ya, yin saan phi shiya ma po, yao za bhi phi ya, ju saan phi ba re. Zau ga, atan shen ta ni ya bhi me, bwa ti ni ya ilu ba kwa. Ako ji ya, bwa u, ato say na ni ya ko. Tane, a go jie tisa pao doare sure, mei ma, patu miya le yin. Tu zango, mei ma mei yin gao li mei. Chano a go jie o, shi ni ye mei sui diyao ni ne mei mi la ba. Nao bi, chano ne a go jie a, bwa du di ba bia. Bwa du, hao la, balu bwa du le gua. Chano ye bwa, a go jie ne zang hu lu ba bia. Chao mei, tu ye si ka cha, miya lo miya piu jie doare. Pa, pa piu ni, chao ne zang hu zango, miya ti ni, hao la. Chano ni ma ye bwa ha. Aku pula sekarang ni, lebih terasa ni lupa apa. Minyak mah papsin ni lule. Jono minyak mah yang cak, tapi betul pada tadi ni. Tuah masih macam ni, lu dia ni jono minyak mah papian ni lu sesuai lagi. Jono minyak mah sesian ni, kuku kuku tadi tua lagi. Taja, jono air lu tak boleh sian ni apa. Tu yang sekarang, tau minyak kena kau terkulo, dalam lu tua lagi. Hei, taja, minyak kulo cula kita, tu semua lu suara. Hei, pade, aku cik aku, aku lu kiri cula lah, bayu aja si lule. Chao mei, basa bai ta li. Tu, a tan zhao ao nyay da ni bi ma. Chao khi sa o mei. Chao tiye, dong di di nao sa ka, saing bian tu, lan trai toa li. Tu ye abju mu zhao, bie yu wei ma, zhao an an pi, zhan yi ke li yo li. Ni yang ji, biao gui toa bi li pi di. Chao mei ni pi, chi lan ru ya suin, u di ya mei ni di. Tu, sa yi da zhao ni di. Tu si ma bi, chao tiye, lu di yao ye, Tak biasa dah, cakap orang tadi ko jalan yari, Thailand tadi, tu tadi, cecah susut lupa, Wanda tadi, ni tu susah, itu tu acan kamu mah, mesu dia, siapa suka ka, tu tu, alam pun kan kamu itu sunai di mahal balang. Eh lo, tu bi, tak biasa dah, cakap orang yang situ, xiao tadi, tu tak biasa dah asui, nui bi nui, si kui ni tu, cakap orang di tu kui nama, cakap orang cai bi. Tu tadi jisua pih, cakap orang cie ni ko, xiao tua bi cila ya, cakap kuku kuku tu mian ayah ni. Ayah sengka, cakap kuku ni tu cila de. Tu ka, tu ye mian lau ni, wajah tua de. Acau ma, tu cakap kuku ni yang bawa, mido tu saya tu tadi ko, tu lai ayah dia mahal bala. Mido si le, lusi ame, tu alam wanda tua ka, cakap kuku ni tu jua xiao tua de. Cakap kuku tu, nasi mian cukup lai de ne. Nui bi miya pi pilo taare eya po ma lu di yao pelle lenga le liyao ni di gu dwi mi na ya de. Tu lu gu mi du lai mi di ne, tau mi miya loong piu doa de. He? Ya di ji ma la? Man ba de, tu di chay nunga dwi mi ke yang to ya di ji bian pi de. Tu si nga ya di ji ga, tu na gu da kao kao lai ni de dwe se in nao shepin pi ke ya di di ma ho ba la. Ya di ji ga le, tu gu dwi mi lai di ne. Mi mi ni to miya loong li dao ba doa de. Si sa ba bi li. Tu utang asuin, apa ni ni? Syaiti, papsin lu dini aku yang lain lagi. Syaiti, tu ye amigo mesti be. Tu orang tato atau kuda nyombian ni deh. Tahu minga, kang orang tadi atau kuda tahu bilai ye. Syaiti, aku yukai dah balak mnya.
ရတဲ့ကြီးခေါင်းခါလိုက်တယ်။အဲ့ဒီနောက်သူဟာအထုပ်ကိုညှပြပြီးနောက်တစ်ပံထောက်မင်းကိုညှပြလိုက်တယ်။ဗျာဒါကျွန်တော်ကိုပေးတာလား။ရတဲ့ကြီးဘာမှအပြန်မပြောတော့ပါ။သူကြေနက်စွာပြုံးလျက်ပြန်လွန်တော်မူသွားလိမ့်ပြီ။ရတဲ့ကြီးပြန်လွန်သွားသည့်အတွက်ထောက်မင်းစိတ်မကောင်းဖြစ်မိတယ်။သူဟာဆိုရင်ရတေကြီးကိုကောင်းမွန်စွာတချို့ပြီးတဲ့နောက်ရတေကြီးပြီးခဲ့သောအထုပ်ကိုဖွင့်ကြည့်လိုက်တယ်။ဟောင်းနွမ်းသောစာအုပ်တအုပ်ပင်စာရွက်များမှာနှစ်လကြာမြင့်ပြီဖြစ်တဲ့အတွက်ကြောင့်ဝါကျင်ကျင်ဖြစ်နေပြီးထောင်မင်းကစာအုပ်ကိုမီးတုပ်ရဲ့အလင်းရောင်ဖြင့်ဖတ်ကြည့်လိုက်တယ်။စာအုပ်ထဲမှာဆိုရင်တိုင်းပညာရပ်တွေရေးသားထားတဲ့ကိုတွေ့မြင်ရတယ်။သူစာအုပ်ကိုလှန်လွန်ဖတ်လိုက်မိတဲ့နေ့သူ့ရဲ့အာရုံတစ်ခုလုံးစာထဲစူးစိုက်နေမြောသွားတယ်။ပဝင်းချိန်ကိုပင်တတိမရတော့ပါစာထဲမှာဖော်ပြထားသည့်တိုင်းပညာရဟဆိုရင်သူ့ကိုညှို့ယူဖန်ဆာထားတယ်တိုင်းပညာရက်တွေရဲ့ထူဆန်းအံ့ဩဖွယ်ကောင်းမှုကိုလည်းစိတ်ထဲမှာချီးကျူးနေမိတယ်ယခင်ကသူ့ဟာဆိုရင်ဖခင်ဖြစ်သူတီထွင်ခဲ့သောဓာပညာကိုလေးလာလိုက်စားခဲ့တယ်ဒါပြင်တိုင်းပညာတော်တော်များများကိုလည်းလေးလာခဲ့ရတယ်တိုင်းပညာနဲ့ပတ်သက်တဲ့တိုင်းချမ်းအမျိုးမျိုးကိုလည်းလေးလာလိုက်စားခဲ့ပူတယ်သို့တော်လေယခုသူဖတ်နေသောတိုင်းချမ်းလောက်အဆင့်မြင့်မားမှုမရှိကြောင်းသိရှိလာလေတယ်။ဒါကြောင့်အဆိုပါစာအုပ်ကိုလက်မမချနိုင်တော့ပဲစိတ်ဝင်စားကြည့်စွာဖြင့်ဆက်လက်ဖတ်ရှုနေလျော်တယ်။နေထွက်တယ်၊နေဝင်တယ်၊လာထွက်တယ်၊လာချမ်းမှလာဝန်းသူ။အဲ့ဒီနောက်လာဝန်းကွယ်ပြောက်ကနေရောင်ကြီးအသွင်ကူးပြောင်းသွားတယ်။ဤသို့ဖြင့်နေရဲ့မိမြကုံလွန်သွားသည်မသိပါထုံမင်းသည်ဤအမိမဲ့တိုင်းချမ်းစာအုပ်ကိုသာတဆူဆိုင်ဆိုင်လ ీల နေမိတယ်ဝင်းကျင်လောကတစ်ခုလုံးအဖော်ပြုစရာဟူ၍ဤတိုင်းချမ်းတစ်ခုရဲ့သာရှိတော်သည်ဟုထင်မှတ်ထားသလိုပင်နေနေညညဤတိုင်းချမ်းနှင့်သာအချိန်ကုန်နေလေတော့တယ်ဤကြောက်ကူတွင်နေထိုင်ခဲ့သည်မှာ6လလုံးတစ်နေ့ဟူ၍လောသူမသိတော့ပါချေတည်ရန်လေမကြိုးစားတော့ပါသူ့ရဲ့မျက်နှာပေါ်မှာဆိုရင်ချင်းတေရဲတိုက်မှာလူတွေရဲ့တိုက်ခိုက်မှုကြောင့်အမာရုပ်တစ်ခုရှိခဲ့ပြီးမုတ်ဆိတ်ကျင်ဆွေများထူလဖြစ်ရှိလို့နေပြီလဲဖြစ်တယ်။သူဟာဆိုရင်ယခုအခါအမိမဲ့တိုင်းချမ်းကိုကုံစင်အောင်ဖတ်ရှုလေ့လာခဲ့ပြီ။ဒါကြောင့်သူ့ရဲ့တိုင်းပညာအစင်မှာလည်းထိတ်တန့်အဆင့်သို့ပင်ရောက်ရှိနေပြီ။တိတ်ဆိတ်သောတောင်ကြားလမ်းကလေးတစ်နေရာမှာလူတစ်ယောက်လမ်းလျှောက်လာတယ်။ထိုလူမှာအသက်အဖြစ်25နှစ်ဝင်းကျင်ခန့်ရှီအောင်မီဟုခံမှန်းရပြီးမိကိုရံဝစ်ဆောင်ကိုဝစ်ဆင်ထားတယ်။သူ့ရဲ့မျက်နှာပေါ်မှာဆိုရင်အမာရွတ်တွေဖြစ်ပြည့်နေကလွန်စွာအယုတ်စုအကြည်တန်းလာပေးတယ်။ထိုလူကထုံမင်းပင်ဖြစ်တယ်။သူအခုလိုရှောင်းလန်းသွားနေခြင်းမှာကျုံးဟုတ်ကိုစုံးမရံနဲ့ရွှေကြားရဲတိုက်ကိုဖျက်ဆီးသွားသောတရားခံကိုဖောက်ထုတ်ရံသားဖြစ်တယ်။သူတရွေ့ရွေ့ရှောင်းလန်းရမှာတောင်ပေါ်တနေရာအရောက်မှာအပြာရောင်ဝစ်ဆံဝစ်ဆင်ထားသောလူငယ်တယောက်ကိုမထင်မှတ်ပဲတွေ့မြင်လိုက်ရတယ်။ထိုလူမှာစာပေသမားပိယုဝင်ပင်ဖြစ်တယ်။ပိယုဝင်ကနောက်မှခြေတံကျလိုက်ရတဲ့အတွက်ကြောင့်ခြာကနဲ့လှည့်ကြည့်လိုက်တော့လဲဆက်လက်လျှောက်သွားတယ်။ထုံမင်းကမိမိကိုမမမိရဲ့အတွက်ကြောင့်ပိယုဝင်ကနှုတ်မဆက်ပဲဆက်လက်လျှောက်သွားခြင်းဖြစ်တယ်ဟုနားလည်လိုက်တယ်။ဒါကြောင့်သူကပဲစတင်ပြီးမိတ်ဆွေကြီးဘယ်သွားမလို့လဲ။ခမရဘသူလဲ။ကျောက်ကရုပ်စုပါသူပါဇက်ထဲမှာတွေ့ရမည်ကိုပြောလိုက်တယ်။ဘလို့ရုပ်စုဟုတ်လား။ဒါခမရနာမည်မှမဟုတ်ပဲ။ကျုပ်ကခမရနာမည်ကိုမေးတာ။ကျုပ်နာမည်ကမခေါ်တာကြလို့မေးတော့မေးနေပါပြီဗျာ။ခမရနာမည်ကပေးဝင်မဟုတ်လား။ခမရကျုပ်ကိုသိတယ်ဟုတ်လား။သိတာပေါ့ဗျာ။ခမရဘလို့လို့သိတာလဲ။ဘလို့ပဲသိတည်ပေါ့။သိရဆိုရင်ပြီးတာပဲမဟုတ်လား။ပေးရွေးမကြည်မနဲ့ဖြစ်သွားတယ်။ထုံမင်းကိုခြေစုံကောင်းစုံအကဲခတ်ကြည့်လိုက်တယ်။ဤတို့ကြည့်ရင်ထုံမင်းရဲ့ခါမာတာကိုတွေးမြင်သွားသည့်အခါသူ့ရဲ့မျက်လုံးလေးဝိုင်းဆက်ပြူကျဲသွားတယ်။ခင်ဗျာဘာတူလဲဒီဒါကိုခင်ဗျာဘယ်ရရလာလဲ။ဒီဒါဘာဖြစ်လို့လဲ။ဒီဒါရွှေသားရဲတိုက်ကတခင်လေးထုံမင်းရဲ့တာဖြောက်။ဒီဒါကိုခင်ဗျာဘယ်ရရလာလဲဆိုတာမှန်မှန်ပြောစမ်း။ဟုတ်ပါလေဒီဒါကထုံမင်းရဲ့တာပါ။သူ့ဒါဘာဖြစ်လို့ခင်ဗျာလက်ထဲကိုရောက်နေရတာလဲ။သူချင်းတေရဲတိုက်ကလူတွေနဲ့တိုက်ခိုက်ရင်ဇောက်ကဘာတွေကိုကျသွားပါပြီ။ဗျာသူဇောက်ကဘာတွေကိုကျသွားတယ်ဟုတ်လား။ဟုတ်ပါလေသူကသူ့ရဲ့ရှန်သူဖြစ်တဲ့ကျောင်းဟုတ်ကိုတိုက်ခိုက်ပေးပါဆိုပြီးကျောက်ကိုဒီသားကိုပေးသွားတာပဲပြီးရွေစကားမပြောနိုင်တော့ပါချေသူကောင်းငိုက်ဆိုင်ကြသွားတယ်ထုံမင်းကသူ့ရဲ့ဟန်မူရကိုကြည့်ကအလွန်ပင်အံ့ဩသွားမိတယ်ပြီးရွေကမိမိအပေါ်အဖဲ့ကြောင့်အိမြဂယုဆိုင်နေရပါတဲ့သူစဉ်းစားမရနိုင်ပဲဖြစ်နေတယ်ဒါနဲ့ခမထုံမင်းနဲ့ဘယ်လိုများပတ်သက်နေရလဲဗျသူဟာကျောက်ရဲ့အရင်းအနှီးဆုံးမိတ်ဆွေပါဗျာဘလို့သူကခမရဲ့မိတ်ဆွေဟုတ်လားဟုတ်ပါတယ်ကျောက်မယုံဘူးခင်ဗျမယုံဘူးဟုတ်လားဘာဖြစ်လို့လဲ
အမှန်တော့ကျုံနဲ့သူဟာအရင်နေ့ဆုံးမိတ်ဆွေတွေပဲ။သူဟာကျုပ်ကိုခင်ဗျားကြောင့်တခါမှမပြောဘူးပါဘူး။သူဟာအကြောင်းမရှိပဲဘာဖြစ်လို့ခင်ဗျားကိုပြောပြမာတယ်လဲ။ထောင်မင်းနဲ့ပေးရုံဝင်တို့မှာအတန်ကြာအောင်အတွေးကိုစီဖြစ်ငြိမ်သက်နေကြတယ်။အတန်ကြာမှပေးရုံဝင်ကဒါနဲ့သူကဘယ်ကြောင့်ကဘာတွေကိုကြားသွားတာလဲဗျ။ဝါဆန်းတောင်ပေါ်ပြုတ်ကျသွားတာပါ။သူ့ရဲ့စကားဆုံးသွားတဲ့နေ့ခြာကနဲ့လက်ကထွက်ခွာသွားလေရောတယ်။ထောင်မင်းရှေ့သူခိုင်းဆက်ခဲ့တယ်။ဤသို့ဖြင့်သူဟာဆိုရင်တေဝဝင်တေဝထွက်ခိဆက်ခေရာမြို့ကြီးတစ်မြို့သို့ရောက်ရှိလာခဲ့တယ်။သူရုတ်တရက်ရှေ့မှာသွားနေသောလူတစ်ယောက်ကိုတွေ့မြင်လိုက်ရတယ်။ရှင်ထဲမှာထိတ်ခနဲဖြစ်သွားတယ်။ဟင်ဟိုရှိကသွားနေတဲ့လူဟာဇုံးဝင်နဲ့တူလိုက်တာ။မကြမီသူထိုလူနဲ့လက်တကန်းအကွာသို့ရောက်ရှိသွားတယ်။ဟေးရက်လိုက်စမ်း။မှန်ပါတယ်ထိုလူမှာထုံမင်းတွေးထားသည့်အတိုင်းကျုံးဟုပင်ဖြစ်တယ်သို့တော်လေကျုံးဟုကထုံမင်းကိုမှတ်မိပုံမရပါသူ့ရဲ့မျက်နှာမှာဆိုတန်ရပရပွားနဲ့ရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့အတွက်မိသူမိဝါမန်းမခွဲခြားပဲခင်ဗျဘာသူလဲအော်ကျုပ်ကရုပ်ဆူပါဗျာခင်ဗျနဲ့မရုပ်ဆူဟုတ်လားဟုတ်ပါတယ်ဘာကိစ္စနဲ့ကျုပ်ကိုခေါ်တာလဲခင်ဗျကျုံးမိတ်ဆွေထုံမင်းရဲ့အပေါ်မှာတစ္ဆာဖောက်ခဲ့တဲ့ကိစ္စကိုစိတ်ရှိမလို့ပါထုံမင်းကအဲ့လိုပြောရင်ခေါင်းမထားကိုဆွဲထုတ်လိုက်တယ်ကျောင်းဟိုကသူ့ရဲ့တားကိုတွေ့မြင်လိုက်ရသည့်အခါမျက်လုံးများပြည့်ကျဲသွားမိတယ်။ခင်ဗျလက်ထက်တာအကိုကြီးထုံမင်းရဲ့တားပဲ။အခု तू ကဘယ်မှာလဲ။ဒါရီကိုခင်ဗျမေးမနေစမ်းပါနဲ့။ तू ကဒီတားကိုပြီးပြီးခင်ဗျကိုကလေးစားချစ်ပြီးမှာခဲ့တယ်။နေပေါင်းခင်ဗျရဲ့စကားကိုရှင်းရှင်းပြောစမ်းပါ။အခု तू ဘယ်မှာလဲ။အေးလီခင်ဗျတိတ်တိတ်ကျနေတော့လေ။ပြောပြရမှာပေါ့။ तू ကြောက်ကဘာတွေကိုကြာပြီးတည်သွားပြီ။ဟင်ဒါဆို तू တည်သွားပြီပေါ့။ဒါတော့ကျွန်မပြောတတ်ဘူး။ဒါဆိုရင်ခင်ဗျဒီတားကိုဘယ်ရောက်ရလာလဲ။သူကချင်းတီရဲတိုက်ကလူတွေနဲ့မတိုက်ခိုက်မိကြတဲ့ကျုပ်ကိုဒီသားကိုပေးခဲ့ပြီးခင်မကိုကလေးစားချေပေးပါလို့ပြောခဲ့တယ်။ကျုံးဟိုရဲ့မျက်ဝန်းအိမ်ထဲမှာမျက်ရည်စာများရှည်ဝဲလာတယ်။အမှန်တော့သူကကျုပ်ကိုအထင်လွဲတော့တာပါဗျာ။ကျုပ်ဟာသူထင်တယ်လို့တစ္ဆာမဲ့လူတယောက်မဟုတ်ပါဘူး။ဘာလဲခင်မကိုသူကဆွဆွဲလို့ပြောချင်တာလား။ဒီလူလည်းမဟုတ်ပါဘူးဗျာ။အမှန်တော့အခြေအနေကအထင်လွဲစရာဖြစ်တော့တာပါ။ကျုပ်ကဒီကိစ္စကိုအမှန်တိုင်းဖော်ထုတ်နိုင်ဖို့စုံစမ်းနေတာပါ။ဒါပေမဲ့ကျောက်ကျိုးစားဆုံဆန်းခဲ့တဲ့မြနောက်ကျတော့ပါပြီဗျာ။ဘာဖြစ်လို့လဲ။ကျောက်အဖြစ်မှန်ကိုတီးခဲ့တဲ့အချိန်ကျမှသူကတည်ဆုံးသွားခဲ့ရတယ်လေ။ခင်မဘလို့ဖြစ်မှန်ကိုရှာတွေ့ခဲ့တာလဲ။ဒီလိုဗျာ။အဲ့လိုအစချီကကျောင်းဟိုကသူ့ဆုံဆန်းသိရှိခဲ့ရပုံတွေကိုပြန်လေပြောပြလိုက်လေရောတယ်။လွန်ခဲ့သောရှင်းနှစ်ကျော်ကာလစီကရွှေကြားရဲတရဆိုရင်တိုင်းလောကတစ်ခုလုံးသာမကပြည်သူလူထုရဲ့အာကူအာထာပြုရာနေရာဌာနတစ်ခုဖြစ်ခဲ့တယ်။မိမြကြီးမသောကိစ္စဖြစ်ပါစေရွှေကြားရဲတိုင်မှဆောင်ရွက်ပြီးပါကအောင်မြင်ပြီးမြောက်သွားရသည်သာဖြစ်တယ်ရဲတိုင်ကြီးရဲ့တခင်ဖြစ်သူတုံကျူးမှာထိတ်တန်းတိုင်းပညာရှင်တယောက်ဖြစ်ခဲ့လေတယ်ဒါပြင်အဖြူရောင်တိုင်းသမားများ၏အကြီးအကဲတဦးလည်းဖြစ်တယ်ထို့ချိန်ကရွှေကြားရဲတိုင်ကဲ့သို့အခြားရဲတိုင်တတိုင်လည်းရှိနေတယ်ထို့ရဲတိုင်မှာချင်းတိရဲတိုင်ဖြစ်တယ်ချင်းတိရဲတိုင်မှာလူတွေဟာဆိုရင်ရွှေကြားရဲတိုင်၏ထင်ပေါ်ကျော်ကြားမှုကိုမနာလိုမရှုစိမ်ဖြစ်နေတယ်မနာလိုမုန်းတီးမှုဖြင့်ရွှေကြားရဲတိုင်ကိုဖျက်ဆီးရန်အစဉ်အမြဲကြံစည်တယ်ဤသို့ဖြင့်ရွှေကြားရဲတိုင်၏သခင်ကြီးထုံကျူတည်ဆုံသွားတဲ့အခါတားဖြစ်သူထုံမင်းမှာဖခင်ဖြစ်သူကိုစားရဲတိုက်ကိုအုပ်ချုပ်ရလေတယ်ထို့ချိန်မှာချင်းတီရဲတိုက်မှလူများကဤအမျိုးမျိုးဖြင့်ရွှေကြားရဲတိုက်ကိုဖျက်ဆီးရန်ကြံစည်နေလေတယ်ရွှေကြားရဲတိုက်မှနှစ်ပေါင်းများစွာအကြံပေးနေရမှာတာဝန်ထမ်းဆောင်ခဲ့သောကျုံးဟိုကြောင့်အောင်မြင်မှုမရပဲဖြစ်နေခဲ့တယ်ဒါကြောင့်ချင်းတီရဲတိုက်မှလူတွေကကျုံးဟိုနဲ့ထုံမင်းတို့ကိုတွေးခွဲရန်ကြံစည်ကြတော့တယ်ထုံမင်းမှကိစ္စအရရက်ကိုဆောင်ရွက်ရတဲ့အတွက်ကြောင့်မကြခဏခရီးထွက်ရလေရှိတယ်။အဲဒီကရွှေကြားရဲတိုက်ကြီးတစ်ခုလုံးကိုကျုံးဟိုကအဆဆအယယတာဝန်ယူရတယ်။ဤကိစ္စကိုချင်းတီရဲတိုက်ကအသိရှိသွားတဲ့အခါအကွက်စင်ရန်ကြက်စီလေတော့တယ်။ဒီနေ့မှာတိုင်းလောကမှာနာမည်အလွန်ကြီးသောဂိုင်းနှကိုင်းအချင်းများတဲ့အတွက်ထုံမင်းကအကြီးအကဲတယောက်အနေဖြင့်သွားရောက်ဖြစ်ရှင်ရတယ်။ထုံးစံတိုင်းကျုံးဟိုကရဲတိုက်ကတာဝန်ယူဆောင်ရှောက်ရတယ်။ရှယ်များမကြမီထုံမင်းကကိစ္စပြီး၍အိမ်ပြန်လာခဲ့တယ်အိမ်ပြန်ခီးမှာအချိန်မရတဲ့အတွက်တဲကူကန်တစ်ခုမှာတညတာဝင်ရောက်တဲကူအိတ်ဆက်ရတယ်မနက်မိုးလင်းချိန်အဲ့ကျူလူလင်ကသူ့ကိုစာတစ်စောင်လာရောက်ပေးအပ်တယ်သူဟာဆိုရင်ဆိုင်လူလင်လာရောက်ပေးအပ်တော့စာကို EECC ပင်ဖြန့်၍ဖတ်ကြည့်လိုက်တယ်စာရွက်ပေါ်ရှိစာရီကိုဖတ်ရှုပြီးတဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးသွေးတွေစုပွက်ကတုန်တုန်ရင်ရင်ဖြစ်လာလေရောတယ်စာထဲမှာရွှေသားရဲတိုင်းမှာတခင်လေးခင်ဗျလေးစားစွာဇာရေးလိုက်ပါလေ။က
ခင်ဗျားကတော့အများကောင်းကျိုးအတွက်အပြင်ပန်းခံပြီးဆောင်ရွက်နေတယ်။ဒါပေမဲ့ခင်ဗျားရဲ့ဇနီးဖြစ်သူဟာခင်ဗျားမရှိခိုင်ကျုံးဟိုနဲ့ဖောက်ပြန်နေပါတယ်။တကယ်လို့ဒီစကားကိုမယုံကြည်ပါရင်တိတ်တဆိတ်အိမ်ပြန်ပြီးချောင်းကြည့်ပါ။တခင်မလေးအတွက်မခံချင်သူ။ထုံမင်းကထိုစာကိုဖတ်ပြီးတင်နေခန္ဓာကိုယ်ရှိသွေးများစုပ်ပွက်လာတယ်လို့ခံစားလိုက်ရတယ်။သူမနေနိုင်တော့ပါ။ဒါကြောင့်ချက်ချင်းဆိုသလိုပဲချောင်းဖမ်းရန်ဆုံးဖြတ်လိုက်လျော်တယ်။ညနေလာပြီဖြစ်တယ်။သို့တော်လေကျုံးဟိုမှာအိမ်မပျော်နိုင်သေးပြီ။အကြောင်းမှာရွေးလိုက်တစ်ခုလုံးကိုတခင်လေးထုံမင်းကသူ့ကိုယုံကြည်စွာအနံထားခဲ့သည်မဟုတ်ပါလားရွေးတိုင်ချင်းနဲ့ပတ်သက်သည်များအဆအဆအယားယားသူ့မှာတာဝန်ရှိနေတယ်ဒါကြောင့်သူရွေးတိုင်ကြီးလုံချုံရဲ့အတွက်မအိပ်နိုင်သေးပဲရွေးတိုင်ကြီးတစ်ခုလုံးကိုလိုက်လံစစ်ဆေးနေလေတယ်ထို့ချိန်မှာလူရိုက်တရိုက်ကထုံမင်းရဲ့အိတ်ခမ်းဆောင်ဘက်စီသို့လှည့်မြန်စွာပြေးလွှားသွားသည်ကိုတွေ့လိုက်ရတယ်ကျုံးကိုစဉ်းစားခြင်းမပြုဘဲထိုလူရိုက်နောက်ကိုပြေးလိုက်သွားတယ်သူဟာဆိုရင်နောက်မှပြေးလိုက်ရင်ဘသူကများယခုကဲ့သို့ရဲတိုက်တဲ့သို့ရဲဝန်စွာဝင်ရောက်လာရပါတနည်းဟုစဉ်းစားနေမိတယ်။ထိုလူရိတ်ဟာဆိုရင်တွေ့ရွေ့လျှောက်သွားရာနောက်ဆုံးထုံမင်းရဲ့အိတ်ခမ်းတဲ့သို့ပြေးဝင်သွားသည်ကိုတွေ့မြင်လိုက်ရတယ်။ကျုံးဟုံရင်ထိတ်သွားတယ်။အထူးသဖြင့်တခင်လေးထုံမင်းခရီးသွားနေခြင်းဖြစ်တဲ့အတွက်ကြောင့်သူစိုးရိမ်သွားတယ်။ဒါကြောင့်စဉ်းစားဆင်ခြင်ခြင်းပင်မပြုတော့ဘဲဟူလီယန်ရဲ့အခန်းတွင်သို့ပြေးဝင်သွားတယ်။သို့တော်လေအခန်းထဲမှာမိသူကိုများမတွေ့ရပါချေ။ဟူလီယန်ကကတင်းပေါ်မှာထိုင်ကသူ့ကိုမျက်လုံးပြူးကြည့်ဖြစ်ကြည့်နေတယ်။ကျုံးဟိုကအမတီဆော့ဆော့တော့ကလူတယောက်ဝင်လာတွေ့မိလိုက်သလား။ဟုတ်တယ်ကျမလည်းခြေတံကြလို့အိယာကလက်နှုတ်ပြီးကြည့်လိုက်တော့လူတယောက်ပတင်းဘောက်ကထွက်သွားတာကိုတွေ့လိုက်ရတယ်။ကဲအမတီအိပ်ပြောင်းအိပ်ပါကျွန်တော်လိုက်ကြည့်လိုက်အောင်မယ်။ကျုံးဟိုလက်ထွက်သွားရင်ခြေလမ်းပြင်လိုက်စင်။ရုတ်တရက်အခန်းဝါမှာလူတယောက်လမ်းပိတ်ရက်ကသူ့ကိုစိမ့်စိမ့်ကြီးကြည့်နေသည်ကိုတွေ့မြင်လိုက်ရတယ်။ကျုံးဟိုအံ့ဩသွားပြီးဟင်အကိုကြီးဘယ်တော့မှရောက်လာတာလဲ။ထော်မင်းကဟူလီယန်ကိုတလဲကျုံးဟိုကိုတလဲကြည့်ကပြောလိုက်တယ်။နာကြီးဆွေးမြည်သောအပြုံးဖြစ်တယ်။အော်မင်းတို့ကဒီလိုတောင်ဖြစ်နေကြမှာပဲကို။ဟင်အကိုကြီးဘလို့ပြောလိုက်တာလဲကျွန်တော်ကလူတယောက်ဝင်လာလို့လိုက်ရှာရင်ဒီကိုရောက်လာတာပါ။အော်ဟုတ်လားဒါဆိုရင်အဲ့လူကိုပြပါအောင်။ဟောဟိုပတင်းပေါင်းကနေထွက်သွားပါလေ။ဟူလီယန်ကလည်းတုံရင်တော့အတန်ဖြစ်ဟုတ်ပါရဲ့ရှင်ထုံမင်းအန်ကိုကြိုက်ကမင်းတို့ညာဒါအကုန်မင်းလားကျွန်တော်တို့မှာဘာညာမှမရှိပါဘူးဗျာအကိုကြီးကျွန်တော်တို့ဒီလိုမဆွဆွဲပါနဲ့ဆွဆွဲတာမဟုတ်ဘူးကွာလက်စီနဲ့တအဲ့သေးချာတွေ့တာကျွန်တော်ရှင်းပြတာကိုလက်မခံလဲပြီးရပါပဲဗျာကျုံးဟိုခံမြင်ပြီးလက်ထွက်ဖို့ဟန်ပြင်လိုက်တယ်ထုံမင်းဒေါသချောင်းချောင်းထွက်သွားပြီးဓာဖြစ်ခေါက်လိုက်တယ်ကျုံးဟိုကနောက်မှလေတိုးတန်ချောင်းရှင်ထိတ်သွားပြီးခုံရှောင်လိုက်တယ်အကိုကြီးခင်ဗျမှားမယ်နော်ထုံမင်းမှာမုံယူနေသောစင်တိုင်းတကောင်ပေါ်မှာကျုံးဟိုကိုပြင်းပြင်းထန်ထန်တိုက်ခိုက်လာလျော်တယ်။ကျုံးဟိုရှောင်းတင်းလိုက်တော့လေအနှင်းငယ်နောက်ကျသွားတဲ့အတွက်ပခုံးမှာဓာချက်တစ်ချက်ထိသွားတယ်။ဟူလီယန်ကရှင်းပြရန်မဖြစ်နိုင်တော့ကြောင်းနားလည်လိုက်တဲ့အတွက်အကိုကြီးကျုံးဟိုပြီးပြီးတော့ကျုံးဟိုကလည်းအခြေအနေကိုသဘောပေါက်လိုက်တဲ့အတွက်ပတင်းပေါက်မှာလှစ်ကနေခုန်ထွက်ပြေးလွှားသွားလျော်တယ်။ဤအဖြစ်ပြက်ရဲ့နောက်ပိုင်းမှာထုံမင်းရဲ့လုပ်ငန်းတွေအလုံးရပ်တန့်သွားလေတယ်။သူစိတ်တဲ့အကြီးကြီးကြာသွားတယ်။သူ့ရဲ့အချစ်ဆုံးဇနီးနဲ့အချစ်ဆုံးတငယ်ချင်းတို့ကဖောက်ပြန်သွားခဲ့ကြသည်ဟုတယူတန်စိတ်ဆွဲနေလျော်တယ်။သူဟာဆိုရင်တမီးလေးတယောက်ရရှိထားသည့်တိုင်အောင်မိမိရဲ့ရင်သွေးမဟုတ်ဘူးယူဆကဟူလီယန်တို့သားမိကိုဥပစ်ခါပြုထားခဲ့တယ်။ဟူလီယန်ကအမျိုးမျိုးအတနာခံကတောင်းပန်တော့လေနားမဝင်ချေ။ဖခင်ရဲ့အမွေနေ့ဖြစ်တဲ့ရွှေကြားရဲတိုက်ကိုလေလုံးဝဂရုမစိုင်နိုင်တော့ချေ။အချိန်ရှိသမျှသူလောင်းကစားခြင်းနဲ့တောက်စားမိုးရချင်းတို့၌သာအချိန်ကုန်နေလျော်တယ်။အချိန်ကောင်းကိုချောင်းနေသောချင်းတီရဲတိုက်ကတစ္ဆက်ပေါက်ယူလုံကိုငွေပေး၍တဆင့်တို့ကရွှေကြားရဲတိုက်ကိုမြေလံပြည့်ရန်လှုပ်ကြံခိုင်းနေလျော်တယ်။ကျုံးဟိုရဲ့စကားဆုံးသွားပြီလေဖြစ်တယ်။ထော်မင်းတပြင်းတစ်ချက်ကိုချလိုက်တယ်။လွန်ခဲ့သော10နှစ်စီကအကြောင်းတွေကိုသူတရေရေပြန်လည်မြင်အောင်လာတယ်။နေပေါင်းမင်းကလူယုံတော်ယူလုံဟာဒီကိစ္စမှာအဓိကတရားခံဖြစ်တယ်လို့ဘယ်လိုထောက်ထားနိုင်ပြောရတာလဲရှိတာပေါ့ဗျာကျုပ်ချင်းတီရဲတိုက်ကိုအဓိကထားပြီးစုံစမ်းလိုက်တဲ့အခါယူလုံဟာဌာနချုပ်မှုယာလူရထားကိုသိလိုက်ရတယ်လေဒီလိုဆိုရင်ရွှေကြားရဲတိုက်ကိုဖျက်ဆီးပြိုခွဲတဲ့လူဟာချင်းတီရဲတိုက်ကလို့မင်းကတိတိကျကျပြောနိုင်တယ်ပေါ့ဟုတ်လားဟုတ်တယ်ယူလုံကသာအမိရဖမ်းနိုင်ဒီကိစ္စပေါ်ပေါက်လာမှာပါနောက်ပြီးကျုပ်ဟာအကိုကြီးရဲ့ဇနီးကိုစိတ်နဲ့တောင်မပြစ်မှားခဲ့ဘူးဆိုတာချိန်ပြောရတယ်မင်းပြောတယ်လို့ရွှေကြားရဲတိုက်ကိုချင်းတီရဲတိုက်ကဖြိုဖျက်သွားတယ်ပဲထားလိုက်ပါတော့မင်းနဲ့ထောင်မင်းရဲ့ဇနီးမဖောက်ပြန်ဘူးဆိုတာကျုပ်ကဘယ်လိုလုပ်ယုံကြည်ရမှာလဲကျုံးကိုပါးစပ်ပိတ်ထားလိုက်တယ်ထို့အချိန်မှာလူတယောက်ရဲ့အတန်းထွက်ပေါ်လာတယ်
Tu bo, min ba ma tan diam shi ba ne kwa. Chow min, atan a ya si go, le ji lai de ka ma. Atan 60 jo kan shi de, apu o diyao, shao na ne di go, mien la ya de. Jong ho ga, tu apu o go, mien la ya de ne, gipya gaya, du ta bi. Siya, apu, chow min go, si si ji bi. Min jo go, mami di la. Chow min, kong ka bia lai de. Min a, yo si inga, de miu de po, piang toa bi me. Min a, chow min su la, jok di ni de. Min ngang ngay li gri ya. Min phi si o, chow ma cha kana la le bu de sui. Min jo go, mami kao ma ye kwa. Tu ye si ka cha, chow min, apu o go, ti cha soa ji lai de. Ha, jino, mami bi. Phi phi ne, ma cha kana, si tu ye, thu de taing si a ji, kong li ma ho la bia. Chow ho, yaku ma, mien na po ma, dan ya ama yu dui, pi nian ni to, yo su su tu ma, chow min phi chang, ti shi lai ya li ro de. Tu, an o thay lian jing, mayong ji nai jing, ji gui wan na jing, sa ti wu de nari gu, da piang na te, kan sa lai ya li de. Min mami bi sui, chow si ka tkong bio jing ne, min yong ji ba ma lam di bu. Ha, si a ji bio ne si ka sui na, jino yong ji ya ma po. Amman do, shu lo ha, min chow hu a po, a tin lue toang lo lai da ba. Yi ji zong tati u bia ya me sui no. Me ye tenge je, zong hua, taing pia nya ten cha ye, li jie mu lun bi, tau ki ta pike ya re li. Tu ha, di te te, me ma mu yun hai ne, yi jie mu shi ro ba bu. Pia, apu ye si ka chao, tau me ye na re, mu ju pi lai te ke tu, khan sa la ya re. Tu ye, u gang tku lo ma le, cha cha le doa ka, shou ti ye, tati le doa ro re. Tau me ma, ni miya a chen cha ao, tati le ni mi me ti ba. Tu, tati pia wun la re ka ma, Zheng Hu ne xia ji kong li ru ma ma shi cha lo ba. Tu, ma lo ma shi ya dan li ye, lung ge to, a pie pie dwi gu, di yi yi bian li miyong la de. I tu su ba li, zan ni pie tu hu li ya ma, pao bian ji ma shi ba chi, hu li ya pao bian ji ma shi ba ga, tong yin su ma, mi mi ye, xin tui nghe bin, pie mi ma hao ba la. Nan la u to a chi, gong song toa bi le pie de. A chi nga, nyan ni si za a chi pie de. Chow Ming ga, bia bong bua yao shi ni to, shui jia ye dai si tu, bian le yao shi la bi le phit de. I de chen dui, tu, bia bong bua yao shi ni to, shui jia ye dai gu, bian le chu chong yan, yao shi la chen phit bi de. Tu wa sui, chen di ye dai ma lu mia ma ti si yan, dai de se, ju sa ya mi le phit de. Ta chow, bu yi, ti yao le mian sua, lo sang na yan, tu ye mu la yao ting gu, piu bian bian le lai de. Na gu mian na po ma, mian na du de ku gu, da san lai de. Tu ye mien na po ma, ama yu miya, pi niya ni di bong ta dan pi, yo pi lai di. Tu pi ya, tu gu, mi du ka miya, ma mi di shi nan jie, ma shi jo ba bi. Tu a sui, xie lai gu, mi du, piang le tu taong ya mi gu, sen sa ye, hu li ya ye, o gu shi tu, yao shi la li yo di. Xiao di ye, tu ye, chi lan rui ga, hu li ya ye, o gu shi ma, ya dan do di. Hu li ya ye, zau me po, a tin lue ke mi lu, a ku, zau gong gong di do ka xiang ni ba bi, ta mi li, Tong yin su gu le, a ku chen di shan ma dui di bu, zau gu kwen lu ba. Zau ye, da chen nong a, mai ma ke mi ari gu, dang ma ma re. Tu, e lu, di du, dang de bi de nao, in bet du, bian la ke li o re. Si pe, mu gu sa wan si ma, ni tru la re. An na pe, mu gu sa wan si du, ni long ji ga le, ngô shu, gui biao toa bian ne. I du pi, da ni bi da ni, gong song ke re. Chow Ming ga, shui jia ye dai gu, bian le chu chong yan, ni ma a, nya ma a, ju sa ni ke de. De la jo jo, a chen jia la le ka, shui jia ye dai ma, lu hao ri gu, de wa jo kan, bian le su sang ke mi de. Da bian, ye dai ji, bian le chu chong yan ma, lu a do, ngui ji pa na ma gu, Chow Ming ye pa kien po, li sa yu, Chow Ming po, ge yu na ta ke cha le, pa gu a ti ti ma, lu li ti ma shi ang, gu ni bi ke cha de. I tu pi, du tang do, Tong la ta ka la atwin, shui jia ye dai ji gu, bian le chu chong nai ke li de. Shui jia ye dai, bian le chu chong nai ke bi hu do tate ma. Tommy lang di pa ma, tain lo ka tuku long du, li mian sua, bian nan toa li o de. Eri tate gu, jia la ya re ka, tain lo ka ta miya ne du ne ta miya, wan ta a ya, pi gong cha li de. Shui jia ye dai ma, ta ken li tong ming gu le, wan ta a ya, ju su yan, song pia tra ke cha de. Tu to le, shui jia ye dai a, na la ma tu nai ang, jian si lo sang ke cha to, lu ta su a po ma mu, shui jia ye dai, bian le tu chang di ta ten ha suin, tu ru a dwe, a ming la, ta ten ti ku, pi la ke li de. Tu lu su ma, ta cha lu miya, ma hao ba che, chen di ye dai ma, lu miya bin, pi cha li de. Yuan li, ta sen ha suin,
ချမ်းချမ်းမြေစိတ်တစ်ခုတို့စိုက်ကလာတယ်။လူရဲတယောက်ကရွှေလေပေါ်မှာဆင်းလာတယ်။ထိုလူရဲရဲ့မျက်နှာမှာချောင်းမခံကြပြီးတည်ငြိမ်လှပပေးတယ်။ထိုသူကထုံမင်းပင်ဖြစ်တယ်။သူဟာဆိုရင်ရွှေလေပေါ်မှာဆင်းလာပြီးတဲ့နေ့မြို့ထဲသူသွားရလမ်းနီလေးအတိုင်းရှောက်သွားတယ်။အတန်ကြာရှောက်လာတဲ့အခါသူမြို့ကလေးရဲ့အဝင်လမ်းဝစီသို့ရောက်ရှိလာတယ်။ရုတ်တရက်အနက်ရဝစ်စင်ထားကြတဲ့လူတွေကသူ့ရဲ့သွားလမ်းကိုပိတ်ဆို့ရပ်တန့်လိုက်တယ်။ထုံမင်းခြေလံတုတ်ငနဲ့ရက်ကထိုလူတွေကိုမျက်လုံးတစ်ချက်ဝှေ့ကြည့်လိုက်တယ်။ရှင်ထဲမှာထိတ်ခနဲဖြစ်သွားမိတယ်။ချင်းသည့်ရဲတိုက်မှာလူများဖြစ်ကြောင်းသိရှိလိုက်ရလေတယ်။ဒါပါတဘောလေချင်းသေးရဲတိုက်မှာလူများအနက်တယောက်ကရှေ့ကိုတိုးလာတယ်ထို့လူမှာအမတ်စင်တဲ့ဌာနခွဲမှုစုမာဤပင်ဖြစ်တယ်မင်းကထုံမင်းမဟုတ်လားဟုတ်ပါတယ်မင်းတို့ကချင်းသေးရဲတိုက်ကမဟုတ်လားဟုတ်တယ်ဘာတဘောနဲ့ကြောက်ရဲသွားလိုင်းကိုပိတ်ဆို့ထားရတာလဲမင်းရဲ့သွားလိုင်းကိုကြောက်တူကပိတ်ဆို့ထားတာမဟုတ်ပါဘူးကြောက်တူခေါင်းဆောင်ကြီးကမင်းကိုဖိတ်ခေါ်ခိုင်းလိုက်လို့ပါကြောက်မှာကိစ္စလေးတွေအရေးတကြီးဆောင်ရွက်စရာရှိလို့မလိုက်နိုင်သေးဘူးမရဘူးလေချင်းသေးရဲတိုက်ကအမိတ်ဆိုရင်ဘလို့လူမျိုးကမှငင်းဆန်လို့မရပါဘူးကျုပ်တို့နဲ့လိုက်ခဲ့ရမယ်ခင်ဗျားတို့ကဘလို့လူတွေလဲချင်းသေးရဲတိုက်ကအမိန့်ကိုချင်းသေးရဲတိုက်ကလူတွေကပဲလိုက်နိုင်ရမှာပေါ့ကျုပ်ကချင်းသေးရဲတိုက်ကမှမဟုတ်တာဟေးဘာမှစကားရှိမနေနဲ့မင်းမလိုက်ကျုပ်တို့ကလိုက်အောင်ခေါ်ရတော့မှာပဲအဲ့လိုပြောပြီးလက်တချက်ဝေရမ်းလိုက်တယ်သူ့ရဲ့လူတွေဟာဆိုရင်ချက်ချင်းဆွတ်တလို့ပြီးထုံမင်းကိုဝိုင်းရံထားလိုက်ကြလေတော့တယ်လန်းသွားလန်းလာတွေဟာဆိုရင်ချင်းသေးရဲတိုက်မှယခုကဲ့သို့ဥပဒေမဲ့ပြုမှုတက်တဲ့ကိုသိရှိထားကြတဲ့အတွက်ဝေးဝေးမှရှောင်ရှားသွားကြတယ်။တချို့ဆိုင်များဆိုရင်ဘေးကင်းရန်ကင်းဖြစ်အောင်တကားအသီးသီးပိတ်ထားလိုက်ကြလေတော့တယ်။စုမာဤကအဖွဲသားများရဲ့အခြေအနေကိုမြင်တွေ့ရတဲ့အခါအခြေအနေမဟန်ချောင်းနားလေသိရှိလိုက်တယ်။ဒါကြောင့်အင်ဂျီအိတ်ထဲမှမီးရန်တစ်ခုကိုထုတ်ယူကအပေါ်တို့ပြစ်တင်လိုက်တယ်။မီးရန်ဟာဆိုရင်မိုးကောင်းကင်ထက်စီတို့တချိန်တို့ထိုးတက်သွားပြီးအတန်ကြီးတစ်ခုမီးဟီးပေါက်ကွဲပြီးမီးကြီးများထွက်ပေါ်လာလေတော့တယ်။ထုံမင်းရင်ထဲမှာထိတ်ခနဲဖြစ်သွားတယ်။စုမာအီဟာဆိုရင်ရမ်းမီးကြီးပြစ်လွက်ပြီးစစ်ကူတောင်းလိုက်ခြင်းဖြစ်သည်မဟုတ်ပါလား။ဒါကြောင့်သူဟာဆိုရင်စုမာအီတို့လူစုကိုဒရွက်ချမ်းဖိ၍တိုက်ခိုက်လိုက်လေတော့တယ်။သို့တော်လေစုမာဤကသူ့ကိုပြင်းပြင်းထန်ထန်ပိတ်ဆို့တိုက်ခိုက်နေတဲ့အတွက်ထုံမင်းမှာရှောင်းတိန်ဖောက်ထွက်ဖို့မလွယ်ကူပဲဖြစ်နေတယ်။တိုက်ပွဲမှာပုံမှုပြင်းထန်လာတယ်။သို့တော်လေအချိန်အနည်းငယ်ကြာသည့်အခါစုမာဤတို့ဘက်မှဒဏ်ရာရသူများတဖြည်းဖြည်းများပြားလာတယ်။ယခုကလူ14ယောက်အနက်ထုံမင်းကိုတိုက်ခိုက်နိုင်သူမှာစုမာဤနဲ့လူ4ယောက်သာရှိတော့တယ်။ရန်သူတွေအားအင်ရော့ရော့သွားတဲ့အတွက်ထုံမင်းကလည်းအားတက်လာကအစွမ်းကုန်ဖိတိုက်ရင်ဖောက်ထွက်ဖို့ကြိုးစားလိုက်လေတဲ့။အဲ့ဒီချိန်မှာပင်မင်းခွာတန်တွေတဖြောင်းဖြောင်းစူညံစွာထွက်ပေါ်လာတာကိုကြားလိုက်ရတယ်။ကျင်းနဲ့အားရဟန်ဖြစ်စုမာအီရဲ့မျက်နှာတစ်ခုလုံးဝင်းလက်တောက်ပါတော့တယ်။သူဟာဆိုရင်မိမိတို့ဘက်မှစစ်ကူများရောက်ရှိလာပြီဟုသိရှိလိုက်သည်မဟုတ်ပါလား။ထို့ချိန်မှာပင်ပြေးလွှားလာသောမင်းခွာတန်တွေကသူတို့နဲ့ဝါတရိုက်ခန့်ခွာမှာရပ်တန့်သွားတယ်။တဆက်ထဲမှာပင်ချင်းသေးရဲတိုက်မှာအနက်ရဝစ်စင်ထားကြတော့သူတွေဟာဆိုရင်လက်နက်ကိုစီဖြင့်ပြေးလွှားလာကထုံမင်းကိုဝင်ရောက်တိုက်ခိုက်ကြလေတော့တယ်။ထုံမင်းအစွမ်းကုန်တိုက်ခိုက်နေရတယ်။သို့တော်လည်းအချိန်ကြာမြင့်လာသေးတဲ့အမျှခွန်အားတွေတဖြည်းဖြည်းလျော့နေလာကအင်အားကြီးမစွာဝင်ရောက်တိုက်ခိုက်လိုက်တဲ့ရန်သူတွေကိုမရှင်းသာတော့ပေ။သူ့ရဲ့တိုက်ခိုက်မှုနှိတ်ကွေးလာတဲ့နဲ့ချင်းသေးရဲတိုင်းမှလူတယောက်ရဲ့ဓာတ်တလက်ကသူ့ရဲ့ပခုံးပေါ်သို့ကြာရောက်လာတယ်။ထုံမင်းနာကျင်စွာအော်ဟရင်အန်ကိုတင်းတင်းကြိုက်ကကြိုးစား၍တိုက်ခိုက်နေတယ်။သူ့ရမှာချင်းသေးရဲတိုင်းမှဝိုင်းထားသောလူများရဲ့အကြေအဝန်မှာတဖြည်းဖြည်းကျင်းမြောင်လာတယ်။ထုံမင်းရဲ့ပခုံးခြေထောက်နဲ့လက်များစသည့်နေရာများမှာဒဏ်ရာတစ်ခုပြီးတစ်ခုရရှိလာတယ်။သူဟာဆိုရင်ချင်းသေးရဲတိုက်မှာလူများရဲ့လက်ချက်ဖြင့်တိတ်ဆုံးရတော်မည်ဟုစိတ်ထဲမှာအလိုလိုနားလေတယ်။ဤအချိန်မှာပင်အလွန်တာယာငြိမ်ညောင်းသောပလူတန်တန်ရုတ်တရက်ထွက်ပေါ်လာတယ်။တစ်ချိန်တည်းမှာပင်ဇာပဝါနှစ်တခုကသူတို့တိုက်ခိုက်နေသောနေရာသို့လွင့်ပြန်ရောက်ရှိလာလျော်တယ်။ချင်းသေးရဲတိုက်မှာလူတွေဟာဆိုရင်ရုတ်တရက်တိုက်ခိုက်နေရမှာရပ်တန့်သွားကြတယ်။သူတို့ရဲ့မျက်နှာပေါ်မှာမကောင်းဆိုးဝါးတစ်ကောင်ကိုတွေ့မြင်ရသည့်အလားကြောက်ရွံ့တောင်းလို့သွားကြပြီးပလွေတန်ထွက်ပေါ်လာရစီသူလန့်ကြည့်လိုက်တယ်။သို့တော်လေပလွေတန်မှာအရက်လေးမျက်နှာမှထွက်ပေါ်လာနေခြင်းဖြစ်တယ်။စုမာဤဝင်းကျင်တစ်ခုလုံးကိုမျက်လုံးဝှေ့ကြည့်လိုက်တယ်။သို့တော်လေလူရိပ်လူချင်းများမတွေ့ရပါချေ။ဟေးဗရာနာပလွေတန်ရှင်လား။တိတ်ဟုတ်တာပေါ့ရှင်။အတန်မှာစုမာဤရဲ့ဝဲဘက်မှထွက်ပေါ်လာခြင်းပင်စုမာဤရင်ထဲထိတ်ခနဲဖြစ်သွားတယ်။သူဟာဆိုရင်
ထိတ်လန့်တုန်လှုပ်စွာဖြင့်ဝဲပက်ကိုလှည့်ကြည့်ပြီးမရဏပလီတန်ရှင်ကိုလေးစားပါလေဗျာ။ဒါနဲ့ကျောက်တို့ချင်းတီရဲတိုင်းနဲ့ခမဘလို့ရန်ညူးမှမရှိခဲ့ဘူးလို့ထင်ပါတယ်။ဘလို့ကြောင့်များအခုလိုလာပြီးနှောက်ရရတာလေဗျာ။ရှင်တို့ချင်းတီရဲတိုင်းဟာတိုင်းလောကမှာရှယ်ရှန်တောက်ကြော်ကြားနေရတဲ့ရဲတိုက်ကြီးပါရှင်။ဘာဖြစ်လို့လူတစ်ယောက်ကိုအများနဲ့ဝိုင်းပြီးအနိုင်ကျင့်ကြရတာလဲ။သူဝဲဘက်သူလှည့်ထားသောဥကောင်ကိုယာဘက်သူကပြကရလှည့်လိုက်ပြီးခမဘယ်ကနေစကားပြောနေရလဲ။ဒါရီမေးမနေပါနဲ့ရှင်။ကျွန်မမေးတဲ့မေးခွန်းကိုသာအမြန်ဆုံးဖြေပါ။ဒါခမနဲ့မဆိုင်ဘူးထင်တယ်။တိုင်းလောကထဲမှာဖြစ်ပျက်သမျှကိစ္စတွေဟာတိုင်းသမားမှန်သမျှနဲ့သက်ဆိုင်ကြတာပဲ။အဲ့တော့ကျွန်မနဲ့လည်းသက်ဆိုင်တာပေါ့ရှင်။စုမအီမကြောက်ရွံ့တွန်လှုပ်နေတော့လေမစီမဆိုင်ဂျောင်းဝင်လှုပ်ရှားလာတော့ဗရဏပလီတန်ရှင်ပေါ်ဒေါသထွက်လာမိတယ်။အကယ်၍သူသာထုံမင်းကိုဖမ်းဆီးရခဲ့မိပြီဆိုလျှင်ချင်းတီရဲတိုင်မှာယာရူတူးမိအပြင်စုလက်များစွာလည်းရရှိမှလည်းဖြစ်တယ်။အခုထို့ခွင့်ရေးဆုံးရှုံးရတော့မလို့ဖြစ်နေတယ်။ဒါဆိုရင်ခင်ဗျဒီကိစ္စနဲ့မှဝင်ရှုပ်မယ်ဆိုပါတော့ဝင်မရှုပ်ပါဘူး။ကျမအကြံတစ်ခုပေးမလို့ပါ။ခင်ဗျရဲ့အကြံကိုပြောပါအောင်။ဒီလိုလေတိုင်းလောကရဲ့ထုံးစံအရတိုင်းသမားဆိုတာဘယ်ပြဿနာကိုမဆိုတယောက်ချင်းရှင်ပြန်ရမယ်မဟုတ်လား။အော်ခင်ဗျဆိုလိုတဲ့သဘောကသူ့ကိုကျောက်တူကတယောက်ချင်းရှင်ဖို့ပြောနေရလား။တိတ်ဟုတ်တာပေါ့ရှင်။အခုကိစ္စကျောက်နဲ့တယောက်ချင်းရှိတဲ့ပုဂ္ဂလိကခံစားမှုပြဿနာမဟုတ်ဘူးဗျ။ချင်းတေရဲတိုက်သခင်ကြီးရဲ့အမိန့်အရသူ့ကိုအရှင်ရရအသေးရရဖမ်းဆီးတုတ်တင်ရမယ်ကိစ္စပဲ။ဒါကြောင့်ခင်ဗျဝင်မရှုံးသိကောင်းလိမ့်မယ်ဗျ။ရှင်တို့အားလုံးဒီနေရာနဲ့အမြန်ဆုံးထွက်သွားကြရင်ကောင်းမယ်ထင်တယ်။ခင်ဗျကျောက်တူကိုတမင်တက်တက်စိန်ခေါ်လိုက်တာနဲ့တူတယ်။ဒါတော့ရှင်းထင်တယ်လို့ထင်နိုင်ပါတယ်။ဒါဆိုရင်ခင်ဗျဘာဖြစ်လို့ပုံရှုပ်ကွယ်ရှုပ်လုပ်နေရလဲထွက်ခဲ့စမှာ။မရဏပလီတန်ရှင်ရဲ့အာပါတရာရှင်မောတန်ကဝင်းကျင်တစ်ခုလုံးကိုပဲ့တင်ထက်သွားတယ်။ရှင်ကဘာမို့လို့ကျမကိုထွက်ခဲ့ဖို့အမိန်ပေးနေရတာလဲ။ကျမကသာရှင့်ကိုတတ်မယ်ဆိုရင်အပြင်ထွက်เสียမလို့ပဲတက်ပြစ်နိုင်တယ်ဆိုတာနားလည်ထားစမ်းပါစုမိုင်မဲပြုံးပြောလိုက်တယ်သူဟာဆိုရင်မရဏပလီတန်ရှင်ရဲ့အတိုင်းပညာအကြောင်းကိုလည်းကောင်းစွာကြားသိခဲ့ရဘူးတယ်မရဏပလီတန်ရှင်လက်ချက်နဲ့တည်ဆုံသွားကြရတော့တိုင်းသမားများမှာမရဏပလီတန်ရှင်ကယောက်ျားလားမိန်းမလားဟုတ်ရပြီးခွဲခြားသိနိုင်စွဲမရှိဘဲတည်ဆုံကြရသည်သာဖြစ်တယ်ခင်ဗျစကားရှိကြီးပြောမနေစမ်းပါနဲ့ကျုပ်တို့ကိုခင်ဗျတကယ်ပဲတတ်နိုင်နေဆိုရင်တက်ပြစ်လိုက်စမ်းပါမရဏပလီတန်ရှင်ထံမှမိတိစကားတမ်းများအထွက်ပေါ်မလာတော့ပါအတော်ကြာအောင်တိတ်ဆိတ်သွားတယ်။စုမာအီကအတန်ရှင်ရှိမီဟုထင်ရသည့်နေရာကိုတတိပြုကြည့်ရှုလိုက်တယ်။သို့တော်လည်းအရေးရန်ကိုပင်မမြင်တွေ့ရချေ။ကြံလူများကလည်းပဝင်းကျင်တို့ညလုံးတွေဝှေ့ကရှာဖွေကြည့်ကြတယ်။သို့တော်လည်းမိတိထူးခြားချက်ကိုများမတွေ့ရပါ။စုမာအီရဲ့ရှင်ထံမှလေးလံလာတယ်။ဒါကြောင့်စိတ်လုံရှားစွာဖြင့်ဟေးမရဏပလီတန်ရှင်ခင်ဗျလူမမြင်ခံဝန်းနဲ့ကြက်တကောင်ပဲတတိရှင်အပြင်ကိုထွက်လာခဲ့စမ်းသူ့ရဲ့အော်ဟစ်တန်ဆုံးသွားသည်နဲ့ရုတ်တရက်လေတူးတန်တစ်ချမ်းနဲ့အတူအဖြူရောင်အလင်းတန်တစ်ခုကချင်းတီရဲတိုင်မှအနေရဝစ်ဆောင်ဝစ်ဆင်ထားသည့်လူအုပ်ထဲသို့ပြေးဝင်လာသည်ကိုတွေ့မြင်လာရတယ်။တဆက်ထဲမှာပင်အော်တန်နဲ့အတူအနေရဝစ်ဆင်ထားသည့်လူတစ်ယောက်မှဆူးရှစွာအော်ဟစ်ရင်းမိဘတို့ဘိုင်းကနေလဲကျသွားလိမ့်တယ်။သူ့ရဲ့ကိုယ်ပေါ်မှာအလွန်ပါလွာသောဓာတလက်စိုက်ဝင်နေသည်ကိုတွေ့မြင်လာရတယ်။စုမာ၏မျက်လုံးတွင်ပြူးကျယ်သွားတယ်။ထို့အတူကြံ့ရှိသောချင်းတီရဲတိုက်မှလူများမှလည်းထိတ်လန့်ကြောက်ရွံ့သွားတယ်။မျက်စိတမိတ်လျှက်တစ်ပြက်အတွင်မမြင်ရသောရန်သူကမိမိတို့ရဲ့အဖွဲသားတစ်ယောက်ကိုတပ်ပစ်လိုက်နိုင်ခဲ့ပြီမဟုတ်ပါလား။ကဲ၊ကျမရှင်းလူတွေကိုတကယ်ပဲတပ်ပစ်နိုင်တယ်ဆိုတာယုံပြီမဟုတ်လား။ခင်ဗျတကယ်တတိရှင်အပြင်ကိုထွက်လာခဲ့စမှာပုံရှုပ်ကွက်ရှုပ်နဲ့အခုလိုလုပ်တာမကောင်းပါဘူး။ရှင်တို့ကလူတယောက်ကိုအများနဲ့ဝိုင်းပြီးတိုက်တာကောမရှက်ကြဘူးလား။ကဲအခုချိန်ကစပြီးတော့တစ်ကနေ3အထိကျမရေးတွက်မယ်။3လို့ရေးတွက်ပြီလို့မှဒီနေရာကနေရှင်တို့မသွားကြသေးဘူးဆိုရင်တော့ကျမအဆိုးမဆိုးနဲ့။မရဏပလီတန်ရှင်ကအေးဆက်မှကြောက်တော့လေတန်ဖြစ်ပြောလိုက်တယ်။အတန်ကိုသာကြားနေရတယ်။လူကူကရှာမတွေ့ကြပါ။မရဏပလီတန်ရှင်ဟာဆိုရင်မြေတိနေရာမှာပြောဆိုနေပါသည်။ဝင်းကျင်တကူလုံးရုတ်တရက်တိတ်ဆိတ်ငြိမ်သက်သွားတယ်။မကြမီမှပင်မရဏပလီတန်ရှင်ထံမှရေတွက်တံစတင်ထပ်ပေါ်လာတယ်။၁စုမာဤမလုံမရှက်ရက်နေတယ်။၂ထိုချိန်ထိစုမာဤမလုံမရှက်ရက်နေစေ။ကြံလူတွေကမူအနှဲငယ်လှုပ်ရှားစားပြူလာကြပြီလေဖြစ်တယ်။ထိုချိန်မရဏပလီတန်ရှင်ထံမှရေတွက်တံကအေးဆက်ခက်ထန်စွာထပ်ပေါ်လာပြန်တယ်။၃မရဏပလီတန်ရှင်၃အထိရေတွက်ပြီးခဲ့ပြီလေဖြစ်တယ်။
စုမအေကမလုံမရှက်ရက်လျက်ပင်ကြံလူတွေကမူထိတ်ထိတ်ပြပြဖြစ်ကုန်ကြတယ်။အဲဒီချိန်မှာအဖြူရောင်အလင်းတန်တစ်ခုကသူတို့လူစုထံသို့ပြည့်လွတ်လာလေတယ်။တပြိုင်တည်းမှာပင်ညီးတန်ခက်တဲ့တဲ့နဲ့အတူလူတယောက်ရဲ့ရှင်ဝါမှာဓာပါကလေးတစ်လက်စိုက်ဝင်ကလဲကျသွားတယ်။လူအလုံးလှုပ်လှုပ်ရွရွဖြစ်ကုန်ကြတယ်။ထို့ချိန်မှာပင်နောက်ထပ်အလင်းတန်းတစ်ခုထပ်မံပြည့်လွင်လာတယ်။ထိုအလင်းတန်းဟာဆိုရင်စုမာဤထံဥတီပြေးဝင်သွားလေခြင်းပင်စုမာဤထိတ်လန့်သွားပြီးခန္ဓာကိုယ်တစ်ပတ်ကိုလှည့်ကခမန်ကတန်းရှောင်တိန်လိုက်ရတယ်။သို့တော်လည်းသူ့ရဲ့ရှောင်တိန်မှုကအချင်းအနီးသာတည်းဓာပါကလေးကသူ့ရဲ့ပခုံးသို့စိုက်ဝင်သွားတယ်။ထိုဖြစ်ပျက်ကိုမြင်တွေ့လိုက်ကြရတဲ့လူတွေကထိတ်လန့်တုန်လှုပ်သွားကဖျို့ဖျဲနဲ့ထွက်ပြေးကုန်ကြလေတယ်။ထိုချိန်မှာထုံမင်းကလည်းတွေ့ဝီငေးမောကြည့်နေရမှပြန်လဲတတိဝင်လာပြီ။ခင်ဗျမှဒဏ်ရာရနေပြီ။ကျောက်အခွင့်ကောင်းယူပြီးခင်ဗျအောင်မတိုက်ချင်ဘူး။ဒါကြောင့်ခင်ဗျဒီနေရာနေထွက်တော့အကောင်းဆုံးပဲ။စုမာဤပခုံးပေါ်မှာစိုက်ဝင်နေတဲ့ဓားပါလေးကိုဆွဲနှုတ်ပြီ။မင်းတို့ကြက်ကြက်တတိထားကြပြီတော့။ချင်းတေရဲတိုက်ကိုအာခံတဲ့လူမှန်သမျှဒီနေ့ဒုက္ခကောင်းကောင်းကြီးတွေ့ရမယ်ဆိုတာမှတ်ထား။အဲလိုဒေါသတကြီးချိန်မောင်းရင်ပခုံးပေါ်မှာတန်ရာကိုလက်ဝါးဖြစ်အောက်ကထိုနေရာမှာပြေးလွှားထွက်ခွာသွားလျော်တယ်ထုံမင်းဟာဆိုရင်အတန်ကြာအောင်ငေးမောတွေ့ဝင်နေပြီးမှဝဲရသူတစ်ချက်ငဲဆောင်ကြည့်လိုက်တယ်မရဏပလူတန်ရှင်ခင်ဗျရှိသေးလားရှိပါတယ်ထုံမင်းကအတန်လာရဘက်ကိုလည်းကလက်နှစ်ဖက်ဆုပ်ပြီးတက်ကူအခုလိုကူညီတာကျေးဇူးတင်ပါတယ်ဗျာမလိုပါဘူးရှင့်ကိုကျွန်မကယ်တင်တာမှမဟုတ်တာဗျာကျုပ်ကိုကယ်တင်တာမဟုတ်ဘူးဆိုရင်ဘာဖြစ်လို့သူတို့ကိုတက်ပြရလဲဗျဒါအရှင်မေးစရာမလိုပါဘူးဒါဆိုရင်ခင်ဗျားမှာဘာရွယ်ချက်ရှိလို့သူတို့ကိုဒုက္ခပေးလိုက်ရတာလဲရှင်တည်မတော်အောင်လို့ပေါ့သူမရဲ့စကားကြောင့်ထုံမင်းမှာဒုတိယအကြိမ်အံ့အားတင်တော်ရပြန်တယ်သူဟာဆိုရင်အတန်ကြာအောင်တူဝီနေပြီးမှစိမ့်ဝင်လူပြောခဲ့တဲ့စကားတစ်ခွန်းကိုရုတ်တရက်ပြန်လဲအမှတ်ရလာမိတယ်ဒါနဲ့ကျုပ်ရဲ့သမီးလေးထုံရင်စုခင်ဗျားစီရောက်နေရလို့တင်းကြတယ်အဲ့ဒါဟုတ်ပါသလားဟုတ်တယ်ခင်ဗျာဘာဖြစ်လို့ကျောက်သမီးလေးကိုဖမ်းတော့ရတာလဲဖမ်းတော့တာမဟုတ်ပါဘူးကလေးကရှင့်ရဲ့ဖခင်မြတ်တာကင်းဝေးနေတဲ့ဘဝမျိုးမှာစိတ်ဆင်းရဲနေရကိုတွေ့ရလို့ကျမတနာပြီးခေါ်တော့တာပါဘလို့ခင်ဗျာဘလို့ပြောလိုက်တာလဲကျမပြောတာရှင်းပါတယ်ရှင့်လို့မြတ်တာတရားခေါင်းပါတဲ့ဖခင်စီမှာနေရတာထက်ဆိုင်ကျမစီမှာနေရတာကလေးတွေပို့ပြီးတော့စိတ်ချမ်းသာစရာကောင်းတယ်လို့ပြောတာပါမဟုတ်ဘူးခင်ဗျာပြောတာမဟုတ်ဘူးကျောက်ဟာကျောက်သမီးလေးကိုတိတ်ချစ်တယ်ခင်ဗျာစီမှာကျောက်သမီးလို့မထားနိုင်ဘူးအခုကျောက်သမီးပဲမှာလေသို့တော်လေမနာနာပလီတန်ရှင်ထမမိတိစကားတမ်းများထွက်မလာတော့ပါပြောဆက်မှာကျောက်သမီးပဲမှာလေမနာနာပလီတန်ရှင်ခမရပဲမှာလေထုံမင်းမှာအမေးစကားသာဟိန်ထွက်လာတယ်မနာနာပလီတန်ရှင်ရဲ့စကားတမ်းမှမူလုံးဝထွက်ပေါ်မလာတော့ပါထုံမင်းဟာဆိုရင်တလခန့်ပြင်းပြင်းထန်ထန်ခီးနှင်လာမိတဲ့အခါနေပြည်တော်ရဲ့မြို့ရုပ်ကိုထင်ရှားစွာတွေ့မြင်ရသည့်နေရာအထိခရီးပေါက်လာခဲ့တယ်။သူဟာဆိုရင်မောဟိုက်နေတော်မြင်ကိုအရှိန်ချောလိုက်တယ်။ဖြည်းဖြည်းမှန်မှန်ခရီးဆက်လိုက်တယ်။မကြပါချေသူအလွန်စီကားသောမင်းလဲမတီစီသို့ရောက်ရှိသွားလျော်တယ်။ထို့ချိန်မှာသူ့ရဲ့မြင်းကြီးမှာအတော်ပင်မောနေပြီဖြစ်တယ်။ဒါကြောင့်လဲသူကလမ်းမကြီးရဲ့ဖေးရှိစားတောက်ဆိုင်တစ်ခုကိုဝင်ကခေတ္တနားကိုစားတောက်လိုက်၍မြင်းကြီးကိုလည်းအစာရေစာကျွေးမွေးပြီးအနာယူစေတယ်။ပြီးမှခရီးဆက်ခဲ့ပြန်တယ်။မြို့သားကြီးကရသည်မင်းလမ်းမကြီးရဲ့အစွန်ဆုံးမှတည်ရှိနေတယ်။ထုံမင်းကဆိုရင်မြို့သားကြီးကရကိုခက်ခက်ခဲခဲမရှာဖွေရပါ။မြို့သားကြီးကျင်းကောက်ဟုမေးလိုက်တဲ့နေ့အာလုံကညွန်ပြနိုင်ခဲ့ကြတယ်။ထုံမင်းမြို့သားကြီးကျင်းကောက်ရဲ့စံအိမ်တော်ရှိသူရောက်ရှိလာပြီလဲဖြစ်တယ်။သူဟာဆိုရင်အဆောင်တွေကိုမြို့သားကြီးကျင်းကောက်နဲ့တွေ့ဆုံလို့ကြောင်းပြောလိုက်တယ်။ထုံမင်းဟာဆိုရင်မြို့သားကြီးနဲ့တွေ့တဲ့နဲ့လူအပ်သောအကူအညီတွေကိုတောင်းလိုက်တယ်။မြို့သားကြီးကလည်းထုံမင်းတောင်းဆိုသည့်အကူအညီများစွာကိုအလွယ်တကူပင်ပေးလိုက်တယ်။သူဟာဆိုရင်တိုက်ခိုက်ရေးကျွမ်းကျင်သည့်မြင်းတီတော်90ကိုမြူစားကြီးကျင်းကောက်ထံမှရရှိသည့်အပြင်ရွှေကြားရဲတိုက်အတွက်လူအပ်သည့်နေရာမှာအတုံးပြူရန်ရှံငွေ340ကိုလည်းထုတ်ပေးလိုက်တယ်။ထုံမင်းကဝမ်းသာလွန်သဖြင့်မြူစားကြီးကိုအချိန်ချင်းကာရဝပြူဥညွတ်ပြီးကျေးဇူးတင်စကားပြောကြားလိုက်တယ်။ကျုပ်ကကျေးဇူးတင်စရာမလိုပါဘူးကွာ။မင်းဖေမြူစားကြီးထုံးကျူကွယ်လွန်သွားပြီးတဲ့နောက်မင်းတို့ခြံရှားနယ်တဝိုက်မှာမင်းမဲစရိုက်တွေပြန်ကျင်သုံးနေရလို့သတင်းတွေကြားသိရပေမဲ့ကျုပ်တို့နေပြီးတော့မှလည်းမန်ချူးတွေရဲ့ရှံကိုရင်ဆိုင်နေရလို့မင်းတို့ရဲ့နေဘက်ကိုခြေဦးမလှည့်နိုင်ခဲ့ဘူး။အခုလိုမင်းကမင်းဖေရဲ့အရိုက်ရာကိုပြန်လည်လက်ခံမယ်ဆိုတော့
ကျုပ်အလွန်ပဲဝမ်းသာမိပါတယ်လူအပ်တဲ့အကူအညီလည်းအစွမ်းကုန်ပေးပါမယ်လို့ကတိပေးပါတယ်ကွာထုံမင်းဟာဆိုရင်မြို့သားကြီးကိုနှုတ်ဆက်ကစံအိမ်မှပြန်လဲထွက်ခွာခဲ့တယ်သူဟာဆိုရင်မြို့သားကြီးစံအိမ်မှပြန်လဲထွက်ခွာလာတဲ့အခါအထူးပင်စိတ်ဓာတ်များတက်ကြွလာလျော်တယ်ရွှေသားရဲတိုက်ကိုလွန်ခဲ့သောနှစ်20ကျော်ကာလတုန်းစီကရွှေသားရဲတိုက်နဲ့တထက်တည်းတူညီအောင်အချောတက်နေကြလိမ့်ပြီနေညာမွေအလုသမားများဘိတုကပညာရှင်များနဲ့ဆွမ်းဆွမ်းတမန်ကြိုးစား၍တည်ဆောက်နေကြတယ်နေပြည်တော်မှာမြင်းတီတော်90လေးရောက်ရှိလာကြပြီလေဖြစ်တယ်။ဒါကြောင့်ရွှေသားရဲတိုက်မှာပြန်လည်တက်ဝင်လှုပ်ရှားလာကြပြီ။တစ်ချိန်တုန်းကပြပုံဖြစ်ခဲ့ရသောရွှေသားရဲတိုက်သည်ယခုအခါအလွန်သားနာခံရသောအဆောက်အဦကြီးတစ်ခုဖြစ်ပုံပေါ်လာပြီလေဖြစ်တယ်။ထုံမင်းဟာဆိုရင်နေညာမလတ်ကြိုးစားအထုတ်ခဲ့မှုကြောင့်ရွှေသားရဲတိုက်ကြီးမှာတူတောင်းလာသောကာလပိုင်းအတွင်းခံညာထေဝါစွာပေါ်ထွက်လာခဲ့ပြီလေဖြစ်တယ်။ထုံမင်းဟာဆိုရင်ရွှေသားရဲတိုက်ကြီးကိုကြည်နေပြီးဝမ်းသာကျေနွမှုပီတိဟောင်းကခန္ဓာကိုယ်တစ်ခုလုံးလွှမ်းခြုံနေလျော်တယ်။ညာလာမိုင်ညာဖြစ်တယ်။လူတစုဟာဆိုရင်တိတ်ဆိတ်စွာဖြင့်ချင်းတေရဲတိုက်စီတို့ခြေတက်လာကြတယ်။ထိုလူစုကစစ်တီတော်အဝတ်အစားများဝတ်ဆင်ထားသောဖန်တုံးဦးဆောင်သည့်လူများဖြစ်တယ်။သူတို့ဟာဆိုရင်မင်းလမ်းမကြီးတိုင်းရဲတိုက်စီတို့ခြေတက်နေကြတယ်။ထိုလူများနဲ့ငားမိုင်ခန့်အကွာမှာ၃ယောက်တတွဲ၅ယောက်တတွဲဖြင့်တော်လန့်အတိုင်းရွေးတိုင်ရဲ့နဘေးသို့ကြွေကပတ်ကမောင်ရိတ်ခု၍သွားနေကြတယ်။အဲ့ဒီလူတွေကထုံမင်းလီဟူနဲ့စစ်တီတော်90လို့ဖြစ်ကြတယ်။ထိုချိန်မှာပင်လူတစ်ယောက်ကလည်းလှည့်မြန်သောခြေလမ်းများဖြင့်ရဲတိုက်တစ်ဖက်ရှိတောင်ကုန်းရှိရာသို့ပြေးတက်သွားကြတယ်။သူကအခြားလူမဟုတ်ပါလေလွင့်ကိုင်းမှာဒုတိယခိုင်းချုပ်ကြီးစင်းလုံပင်ဖြစ်တယ်။သူ့ရဲ့တာဝန်မှာအခြေအနေကိုအကဲခတ်ရန်နဲ့အချက်ပြရန်ပင်ဖြစ်တယ်။ညဟာဆိုရင်တိတ်ဆိတ်နေတယ်။တစ်ချက်တစ်ချက်ဝှေ့ရန်တိုက်ခတ်လာတော့လေဟာဆိုရင်လန်းစန်းလာတယ်။ချင်းတီရဲတိုင်ရဲ့မျော်စင်ပေါ်မှာအဆောင်တယောက်ရှိနေတယ်။အဆောင်ကလည်းအဝေးသူမျော်ကြည့်နေစဉ်လူရိတ်တွေခြိတက်လာနေကြသည်ကိုတွေ့မြင်သွားတယ်။လမ်းမကြီးဘက်မှာလူရိတ်တွေတွေ့ရတယ်ဟေ့။ရေးကြီးတုတ်ပြလေးတန်ဖြင့်အဆောင်ကအော်ဟစ်တတိပေးလိုက်တယ်။ထိုတည်းမှာရွေးတိုင်မှာတာဝန်ရှိသူများထံသို့တဆင်ပြီးတဆင်ရောက်ရှိသွားတယ်။စုမာအီနဲ့ကျူးထင်လုံတို့ကလည်းထိုတည်းကိုရရှိတဲ့အတွက်အိယာမထာကမျော်စင်စီသို့ရောက်ရှိလာတယ်။မျော်စင်ပေါ်မှာလမ်းကြည့်ပြီးဟင်ဒီလူတွေကရွှေချားရဲတိုက်ကလူတွေပဲဖြစ်ရမယ်ပြန်တိုက်ဖို့ပြင်ဆင်ထားစာဟဲ့ရဲတိုက်ထဲရှိတိုင်းသမားတွေအားဆိုရင်လက်နက်ကိုစီဆွဲကအသင်ပြင်ထားလိုက်တယ်။သို့တော်လေခြိတက်လာနေကြသောဖန်တုံးဦးဆောင်သည့်စစ်တီတော်များမှနှီးကွေးစွာဖြင့်ခြိတက်နေသည်ကိုတွေ့မြင်ရသည်။ဒီကောင်တွေနွားများစီးသလားထင်ရလားနှီးလားခြိလားကွာ။စုမာအီကအဲ့လိုပြောလိုက်တော့အားလုံးကလည်းဝါးကနေပွဲကြသွားတယ်။စစ်တီတော်များမှရဲတိုက်ရှိရသူတဖြည်းဖြည်းနှီးကပ်လာပြီလေဖြစ်တယ်။သူတို့ဟာဆိုရင်အလောတကြီးဟန်ဖြင့်မြန်ဆန်ခြင်းမရှိဘဲအီးစီးစွာခြိတက်လာနေကြခြင်းပင်ဖြစ်တယ်။စုမာအီနဲ့ကျူးထင်လုံတို့မျက်မှောင်ကုပ်သွားတယ်။သူတို့ဟာဆိုရင်ထိုစစ်တီတော်များကိုခြေမုံးရန်အသင်ပြင်ထားပြီလေဖြစ်တယ်။ရုတ်တရက်မီးကြီးတစ်ခုကောင်းကင်ဘော်သို့ထောင်တက်သွားတယ်။အဲဒီနောက်ကောင်းကင်တစ်ခုလုံးမီးအောင်စုံများပေါ်ထွက်လာတဲ့အတွက်လင်းထိန်သွားတယ်။မီးပန်းတွေမြင်ရတဲ့နေ့ခြိတက်လာကြသောစစ်တီတော်များဟာဆိုရင်လှည့်မြန်စွာပြေးတက်လာကြပြီးညာတန်ပြီးကအရှိန်ပြင်းစွာဖြင့်ဝင်လာကြတော့တယ်။စုမာအီနဲ့ကျူးထင်လုံတို့ကအရှိန်ပြင်းစွာပြေးဝင်လာကြတဲ့ဖန်တုံးဦးဆောင်သည့်စစ်တီတော်တွေကိုတိုက်ခိုက်ဖို့ဟန်ပြင်စဉ်ရုတ်တရက်ရွေးတိုက်ထဲမှာညာတန်ဘေးတန်တွေစုညံစွာထွက်ပေါ်လာတာကိုကြားလိုက်ရတယ်။ရွှေသားရဲတိုက်ကလူတွေရွေးတိုက်ထဲကိုရောက်နေကြပြီပြို့။လူတယောက်ရဲ့ဟောတန်တိတ်ဆိတ်သောဝင်းကျင်တစ်ခုလုံးကိုပဲ့တင်ထက်သွားစေတယ်။တဆက်ထဲမှာပင်တိုက်ခိုက်တန်တွေကငရဲပွက်တိအလားစုညံစွာထွက်ပေါ်လာတယ်။သူတို့ဟာဆိုရင်မောင်မဲသောညချိန်ဖြစ်တဲ့အတွက်ကြောင့်ရန်သူအင်အားမိများများသည်မြေတိနေရာမှထိုးဖောက်ဝင်ရောက်လာသည်စသည်တို့ကိုမသိရတဲ့အတွက်မြေတို့ခုခံရမှန်းမသိပဲပြေးလွှားရင်ပြားများသွားကြရတယ်။ရုတ်တရက်ရဲတိုက်ရဲ့အဆောက်အဦတစ်ခုမှမီးတောက်လောင်လာသည်ကိုမြင်လိုက်ရတယ်။ဒါပြင်မီးတောက်တွေတစ်ခုပြီးတစ်ခုထပ်မံပြည့်လွင်နေသည်ကိုလည်းမြင်လိုက်ရတယ်။
မကြပါချေ။ချင်းသည့်ရဲတိုက်တစ်ခုလုံးမီးဟုံဟုံတောက်သွားလေတယ်။ဖန်တုံးတို့လူစုကအဆောင်ကင်းမဲ့သောရဲတိုက်တစ်ခါကိုရိုက်ချိုးကဝင်ရောက်လာတယ်။သူတို့ဟာဆိုရင်အသင့်ပါလာတဲ့မီးတုပ်တွေဖြင့်တွေ့မြင်သမျှအဆောက်အဦတွေစီသို့ပြစ်လွတ်ကြရာမကြမီရဲတိုက်ကြီးတစ်ခုလုံးမီးဟုံဟုံတောက်လောင်သွားလေတော့တယ်။အော်ဟစ်တန်တွေမီးလောင်ရင်ပြိုကျနေသောအဆောက်အဦရဲ့အတန်တွေတန်တန်ချင်းထီတန်တွေကပွက်လောရိုက်နေကြတယ်။ချင်းသည့်ရဲတိုင်းမှလူများဟာဆိုရင်ဟိုပြေးဒီပြေးဖြင့်မီးတွေကိုညှိနှက်နေကြတယ်။သို့တော်လည်းမီးတောက်မီးရှံတွေဟာဆိုရင်အရှိန်ကောင်းလွန်သဖြင့်ညှိနှက်မရပဲချင်းသည့်ရဲတိုင်းကြီးတစ်ခုလုံးကိုမီးတွေကဝါးမြူလိုက်လျော်တယ်။တိုက်ပွဲကပြီးဆုံးခဲ့လေပြီ။ချင်းသည့်ရဲတိုင်းမှလူများဟာဆိုရင်ပြေးသူကပြေး၊သေသူကသေ၊ဒဏ်ရာရသူကရဖြင့်အရှုံးကြီးရှုံးသွားခဲ့လေပြီ။ယခုထုံမင်းတို့ရဲ့ရွှေကြားရဲတိုင်းမှာအောင်ပွဲခံလိုက်ပြီလေဖြစ်တယ်။ချင်းသည်ရဲတိုင်းမှာလူများလက်နက်ချကအညံ့ခံလိုက်ကြရပြီ။သို့တော်လေခေါင်းဆောင်ကြီးကျူးထင်လုံးနဲ့စုမအီတို့မှပျောက်ဆုံးနေသည်တီကိုတွေ့မြင်ရတယ်။ထုံမင်းတို့သည်နေရာအနှံ့လိုက်လံရှာဖွေတော့လေလုံးဝမတွေ့ရတော့ချေ။နောက်ဆုံးမှာသူတို့လက်လျှော့ကရွှေကြားရဲတိုင်းစီသို့ပြန်လာခဲ့ကြလေတော့တယ်။ရွှေကြားရဲတိုက်ရဲ့မျောစင်ပေါ်မှာဆိုအလံတွေတလူလူလွင့်နေတယ်။ယခုအခါတရားဥပဒေစိုးမိုးရေးနဲ့ပြည်သူများအေးချမ်းတာယာရဲ့အတွက်ကိုစားပြုထားသည့်ရွှေကြားရဲတိုက်ဟာဆိုရင်မမမမရက်တီနိုင်ခဲ့ပြီလေဖြစ်တယ်။မင်းမဲဝါဒကိုအသုံးပြုကအကြမ်းဖက်အနိုင်ကျင့်ပြီးမတရားခေါင်းပုံဖျက်ခဲ့သည့်ချင်းသေးရဲတိုက်မှာအမြင့်မှလန့်ကပြုတ်ပြက်ခဲ့ရပြီလေဖြစ်တယ်။ယခုအခါချန်ရှားနယ်မှာနေထိုင်ကြသောပြည်သူလူထုဟာဆိုရင်အေးချမ်းသာယာစွာဖြင့်ပီတိကိုယ်စီရှိနေကြလေတော့တယ်။မိဘတွေဟာဆိုရင်ရောင်စုံအယောင်အသွေးစုံလင်စွာဖြင့်ကောင်းကင်ဘော်သို့လှပစွာဖြင့်ဖျားကနေတက်လာတယ်။ဝမ်းတာအာရရီမောတန်တွေဟာဆိုရင်တော်တော်ညံ့နေလေတယ်။ထို့အချိန်မှာအုတ်ကူတစ်ခုရှိမှာထုံမင်းကခေါင်းကောင်ကတီတူရေရွတ်နေတယ်။ဟူလီယန်ရဲ့ငါမင်းပေါ်အထင်လွဲပြီးမတရားဆွဆွဲခဲ့မိတာတွေကိုနောင်တရမဆုံးတော့ပါဘူးကွာအခုတော့ငါမှမရလဲဆုံးတမီးလဲဆုံးရှုံးခဲ့ရပြီလေဟူလီယန်ရေအခုချိန်မှာမင်းသာကြည်နိုင်မြင်နိုင်မယ်ဆိုရင်ရွှေကြားရဲတိုက်ဟာတိုင်းလောကမှာအရင်လိုမမမမပြန်လဲရက်တည်နေပြီဆိုတာကိုတွေ့ရမှာပါနောက်ပြီးဝမ်းသာကျဉ်းနူးနေကြတဲ့ပြည်သူလူထုတွေရဲ့မျက်နှာကိုလေမင်းသာမြင်တွေ့ရမယ်ဆိုရင်ဘလောက်ကျဉ်းနူးနေနိုင်မလဲကွယ်သူတတုတ်တုတ်ပြောဆိုနေစဉ်လူရိတ်တရိတ်ကသူ့ရဲ့ထံကိုတိတ်တဆိတ်ချင်းကန်လာတယ်။ထို့လူကရုတ်တရက်ထုံမင်းရဲ့အနီးသို့ခုံဝင်ကလက်ဝါးဖြင့်နောက်ကျောသို့ပြင်းထန်စွာရိုက်ချလိုက်တယ်။အတန်နဲ့တူထုံမင်းမှာသွေးတွေအန်ထွက်လာပြီးဒူးထောက်ကျသွားတယ်။သူထရက်ဖို့ကြိုးစားတော့လေတရင်တရင်ဖြင့်ပြန်၍လဲကျသွားတယ်။ရုတ်တရက်အော်ဟေးရှီမောတံများနဲ့တူတစ်ပင်အကွယ်မှာလူနှစ်ယောက်ထွက်လာတယ်။စုမအီနဲ့ကျူးထင်လုံတို့ပင်ဖြစ်တယ်။ကဲအခုတော့မင်းဗာများတက်နိုင်သေးလဲ။ကျူးထင်လုံကထုံမင်းကိုအေးဆက်ဆက်မျက်လုံးအဆုံဖြင့်စိုက်ကြည့်ပြီး။ထုံမင်းထုံမင်းမင်းကရဲတိုက်အသက်ကြီးမှာအောင်လံတလူလူလွင့်ပြီးမော်ကျောနေတာကိုထားပြီးမဲ့မင်းအခုတော့တေရတော့မှာပါကွာ။ကဲနောက်ဆုံးအနေနဲ့လူရစုကူတာတောင်းပြီးတော့အဲလိုပြောပြီးထုံမင်းထံတလန်ချင်းရှောက်လာတယ်။ထုံမင်းကလည်းရှိသမျှအင်အားကိုစုစည်းကမတ်တက်ရက်ဖို့ကြိုးစားလိုက်တယ်။တတင်ကအချိန်လေးတွေးမှဖြင့်ရုတ်တရက်သူ့ရဲ့အိမ်မောကြစီသောသွေးချောနေရသူတစုံတစ်ခုကလာရောက်ထိမှန်ကလဲကြသွားလေတယ်ကျူးထင်လောမျက်စိမျက်နှာပြက်သွားပြီဟေးထုံမင်းကိုခဲနဲ့ပေါက်တာဘာတူလဲသူ့ရဲ့အတန်မဆုံးပြီရုတ်တရက်အလွန်တရသောပလူတန်စင်တန်ထွက်ပေါ်လာတယ်ပလူတန်ကိုကြားတဲ့နေစုမာဤမျက်နှာတစ်ခုလုံးဖြူဖက်ဖြူရဖြစ်သွားကခန္ဓာကိုယ်တစ်ခုလုံးတုန်လှုပ်သွားတယ်ဟင်ဒါမရဏပလူတန်မင်းကဘာကိုကြောက်နေရလဲလာစမ်းပါစီမရဏပလီတန်ဆိုတဲ့မိမကောငါကိုယ်တိုင်ဆုံးမပြမယ်ထို့အချိန်မှာပလီတန်စင်ပြောင်းလဲသွားတယ်ဆော့ဆော့ကလိုတာယာမှုမရှိတော့ပဲကြမ်းတမ်းရိုင်းဆိုင်သောတန်စင်ဖြစ်သူကူပြောင်းသွားခြင်းပင်ကျူးတင်လုံတို့ဟာဆိုရင်လက်ထဲမှာစုပ်ကင်ထားသောဓာတ်ရီလွတ်ကျသွားတယ်သူတို့ဟာဆိုရင်ချက်ချင်းပင်နားနှစ်ဖက်ကိုတင်းတင်းကြပ်ကြပ်အောက်ထားလိုက်တယ်ဒို့တိုင်အောင်ကြမ်းတမ်းဆူရှသောပလီတန်စင်မှာတစားထက်တစားဆူးရှားကျဲလောင်လာပြီးကျူးထင်လုံတို့ရဲ့ခန္ဓာကိုယ်မှသွေးတွေစုပွက်လာကရှင်ထဲမှာလဲအော်ဂလီဆန်လာကြတယ်။အဲဒီနောက်သူတို့ဟာဆိုရင်တရင်တရံဖြစ်လာကမြေပြင်ပေါ်သို့တကုန်ကုန်လဲကျသွားကြကုန်လေတယ်။ဝင်းကျင်တစ်ခုလုံးရှိတစ်ပင်တွေ
မြေကြီးများမှာပလွေတံမှထွက်ပေါ်လာသည့်ပြင်းထန်လာသောအသံလိုင်းကြောင့်တုန်ခါနေကြသည်။တခဏကြာတဲ့အခါမှာပလွေတံရပ်တန့်သွားတယ်။ပလွေတံရပ်တန့်သွားသည်နှင့်ကျူးတင်လုံးတို့ရဲ့နားနှာခေါင်းနှင့်ပါးစပ်များမှသူ၏တွေကျဆင်းလာကတိတ်ဆုံသွားကြလေကုန်တယ်။ညာဆိုရင်ပို့၍နှိုင်းဆိုင်လာတယ်။ဝင်းကျင်တစ်ခုလုံးပကတိတိတ်ဆိတ်ငြိမ်သက်နေတယ်။ထို့အချိန်မှာအုတ်ကူအနီးရှိသိပ်ပင်ကြီးတစ်ပင်ရဲ့နောက်ကွယ်မှနေ၍အဖြူရောင်ဝစ်ဆန်ဝစ်ဆန်ထားသောမိန်းကလေးတစ်ယောက်ကအသက်၈နှစ်အရွယ်ရှိသည့်ကလေးငယ်တစ်ယောက်ကိုပွေ့ချီကာရှောက်လန်းလာတယ်။သူမရဲ့လှုပ်ရှားလာပုံမှာဝိညာဉ်တစ်ခုလွင်မျောလာသည်နှင့်တူလာပေတယ်။သူမကမရဏပလီတန်ရှင်ဟုတိုင်းလောကမှာရှန်ရှန်တောက်ကြော်ကြားနေသည့်အမျိုးသမီးပင်ဖြစ်တယ်။သူမဆိုရင်ထုံမင်းရဲ့အနီမှာဒူးထောက်ထိုင်ပြီးလက်တစ်ဖက်မှာကလေးကိုပွေ့ချီထားကကြံလက်တစ်ဖက်ကထုံမင်းရဲ့သွေးကြောတနေရာကိုအသာအရာထောက်လိုက်တယ်။ထုံမင်းမှာတစ်ချက်မြလူးလွန်သွားပြီးပြန်လည်တတိယလာတယ်။တတိယရခြင်းပင်မြေပြင်ပေါ်မှာကြပြကြရထားလိုက်တယ်။ထို့စဉ်ရုတ်တရက်ကျောင်းပြင်မှာဆူးရှားစွာအောင့်တက်လာပြီးခြေလန်းရိုက်သွားတယ်။မရဏပလီတန်ရှင်ကသူ့ကိုကမန်ကတန်ဖေးမှထားလိုက်ရတယ်။ရှေ့မှာတန်ရာရထားတယ်။တိတ်ပြီးတော့လှုပ်လှုပ်ရှားရှားမလုပ်ပါနဲ့哦။သူမရဲ့တန်ဟာဆိုရင်ချိုလွင်တရား၍ဂယုဏအပြည့်ပါနေတယ်။ထုံမင်းမှာယခုမှခန္ဓာကိုယ်ကိုကြိုးစား၍ရပ်တည်နေနိုင်တယ်။သူဟာဆိုရင်မရဏပလီတန်ရှင်ရဲ့လက်ထဲမှာထုံရင်ဆူလေးကိုမြင်သွားတော့ဟင်?သမီးလေးဘာဖြစ်နေရလဲဟင်?သူ့ကိုကျမခဏတိုက်ထားတာပါ။အဲလိုပြောပြီးသွေးကြောတနေရာသို့လက်ဖြစ်ထောက်လိုက်ရာထုံရင်စုမှာလူးလွန်ရင်းနူးလာတယ်။ဟင်?ဖဖေး?ထုံမင်းကိုတွေ့မြင်လိုက်သည်နဲ့ဝမ်းသာအားရအော်ဟိကပြေးဖက်လိုက်တယ်။ထုံမင်းကလည်းကလေးငယ်ကိုယူရစွာစီးကျူထွေးပွေရင်းမရဏပလီတန်ရှင်ကိုလှမ်းကြည့်လိုက်တယ်။ထို့အခါမှာထုံမင်းကမရဏပလီတန်ရှင်ရဲ့ခြေရင်းမှာလဲကျသိဆုံးနေသောစုမာအီတို့ကိုတွေ့မြင်လိုက်ရတယ်။အော်မင်းဟာကျုပ်အတွက်သူတို့ကိုတုတ်တင်ပေးလိုက်တာကိုဒါနဲ့ကျုပ်ဘလို့ဖြစ်သွားလဲမသိဘူးကျုပ်ရဲ့သွေးကြောတစ်စုံတစ်ခုနဲ့ထိပ်ပြီးမေးလဲကျသွားတာဘာမှသတိမရတော့ဘူးဗျာဟုတ်ပါရဲ့ရှင်ရှင့်ကိုသူတို့ကတက်ဖို့ကြိုးစားနေကြလို့ကျမရှင့်ကိုမေးအောင်လုပ်ပြီးမရဏခေါ်တံပလီကိုမှောက်လိုက်တာပါကျုပ်နားလည်ပြီးခင်ဗျပလီတန်ကြောင့်ကျုပ်ရဲ့အတွင်းအားတွေပျက်စီးပြီးတေဆုံးသွားမှာဆိုလို့ကျုပ်ကိုသတိမရအောင်လုပ်လိုက်တာကိုကျုပ်သမီးလေးကိုလည်းအိမ်မောကြအောင်သွေးကြောကိုထပ်ပြီးတော့အိပ်ပြောင်းလွတ်လိုက်တာဖြစ်ရမယ်။ဟုတ်ပါတယ်။ဒါမှလေသမီးလေးကမရဏပလီတန်ဆင်ကိုမကြားနိုင်ပါလေ။ချက်ကိုဖဖြစ်လို့အခုလိုတက်ကတက်ကကဲတင်နေရတာလေဗျာ။ထုံမင်း၊သူမကိုစိတ်စိတ်ကြည့်ပြီးမေးလိုက်တော့မရဏပလီတန်ကသူ့ကိုရှုံးလဲတောက်ပါသောမျက်လုံးအစုံဖြင့်စိုက်ကြည့်ရင်းရှင့်ကိုမသေးသေးချင်းလို့ပေါ့ရှင်။ထုံမင်းရဲ့ရှင်နဲ့တစ်ချက်တုန်ခါသွားမိတယ်။မင်းကဘာတူလဲ။မင်းရဲ့တန်ကသူ့တန်နဲ့တိတ်တူတာပဲ။မရဏပလီတန်ရှင်ပြောလိုက်တယ်။ဘာမှပြန်မပြောပါချင်။ထို့ချိန်မှာထုံရင်စုလေးကရီမောလိုက်ပြီးဖဖေကဘသူ့အတန်နဲ့တူရဲလို့ပြောတာလဲ။သမီးရဲ့မိမေဟူးလျံသူ့ရဲ့စကားမဆုံးမိမှာပင်မိန်းကလေးတစ်ယောက်ရဲ့အတန်ထွက်ပေါ်လာတယ်။ဟုတ်ပါတယ်။သူကဟူးလျံမှာပဲ။စကားအတန်နဲ့တူပေ့ရွယ်ဝင်တစ်ပင်တစ်ပင်ရဲ့နောက်ကွယ်မှာထွက်လာတယ်။ထုံမင်းအံ့ဩစွာဖြင့်မရဏပလီတန်ရှင်ကိုကြည့်လိုက်တယ်။မရဏပရိသတ်ရှင်ကပြုံရင်မျက်နှာပေါ်မှာပါးလွှာသောမျက်နှာအတူကိုခွာချလိုက်တယ်။အဲဒီခါဟူးလျံရဲ့လှပသောမျက်နှာလေးကိုမြင်တွေ့လိုက်ရတယ်။ထုံမင်းရဲ့မျက်လုံးလေးပြူးကျဲသွားရတယ်။ဟင်?မင်းမသိဘူးနော်။ပိယဝင်ကကြားဖြတ်ပြောလိုက်တယ်။ဟုတ်ပါတယ်၊ तू မသိပါဘူး။ရဲရန်ကြီးကိုဝီလောင်ကျွမ်းနေတဲ့ချိန်မှာမကြမ်းမမာဖြစ်နေတဲ့သူ့ကိုကျွန်မဝင်ကင်လိုက်တာလေ။ခင်ဗျဘာတူလဲ။ကျွန်မဟူးလျံရဲ့ညီမဟူဆန်းမှာထုံမင်းကဟူးလျံကိုစိတ်မကောင်းစွာဖြင့်စိုက်ကြည့်ပြီးအကူဟာညီမပေါ့အထင်လွဲပြီးရက်ဆက်ခဲ့တယ်ညီမကတော့အခုအကြိမ်ကြိမ်ကြေခဲ့တယ်ဘာဖြစ်လို့လဲဟင်ဟူးလျံကောင်းကောင်းသွားတယ်ဟူဆန်းကလည်းပြောလိုက်ပြီးဒါများမင်းနေရသလားရှင်သူကရှင့်ကိုချစ်လို့ပေါ့ဟူးလျံမှာရှက်ရွံ့စွာဖြင့်ပို့၍ကောင်းကောင်းသွားတယ်ထုံမင်းကသူမရဲ့ပခုံးနှစ်ဖက်ကိုအသာအရာဆုပ်ကင်လိုက်ပြီးသူပြောတာဟုတ်သလားဟင်ဟူးလျံသူ့ကိုဖြင်းညင်းစွာမော့ကြည့်ပြီးခေါင်းထိုင်ပြလိုက်တယ်။ရာသီဥရုဟာဆိုရင်တာယာလှပနေလေတယ်။ရွှေကြားရဲတိုက်မှာအလန့်ဟာဆိုရင်လေထဲမှာတစ်ဖြက်ဖြက်လူးလွင်နေတယ်။ထုံမင်းကထုံရင်စုလေးကိုဖွေးချီကမျော့စင်ပေါ်မှာအဝေးသို့လန့်ကျင်နေတယ်။သူ့ရဲ့ရှင်ထဲမှာဆိုတစ်ချိန်တစ်ခါမြတ်မခံစားခဲ့ဘူးတော့ပ
PT များကိုခန်းစားနေရတယ်။ဝူလီယန်သည် PT ဖြစ်နေသောထုံမင်းနှင့်သမီးဖြစ်သူကိုကြည့်ကမျက်ဝန်းမှမျက်ရည်ဥကလိများတွဲခုကျဆင်းလာလေတယ်။ဝမ်းသာလွန်၍ကျလာသောမျက်ရည်ဥကလိများပင်ဖြစ်ပေတော့တယ်။ချစ်ခင်ရတဲ့ပရိသတ်ကြီးအခုနားဆင်ကြရတဲ့ဇလံကတော့စာရေးသူဝနအောင်ရေးသားထားတဲ့မရဏပရိသတ်ရှင်ဆိုတဲ့အတိုင်းဝိထုဇလံလေးကိုနားဆင်ကြရတာပဲဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့လေစိတ်ဝင်စားဖွယ်ရာဇလံကောင်းလေးကိုတင်ဆက်ပေးအောင်မှာဖြစ်တာကြောင့်ကျမတို့ရဲ့ channel လေးနဲ့အတူရှိပေးဖို့ဖိတ်ခေါ်လိုက်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။